အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မေးသင်္ကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသင်္ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ရှမ်းဆရာလေးဆရာငယ်ရဲ့2024ခုနှစ်ဇွန်လ6လပိုင်းတွင်တလတာအထူးဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မေးသင်္ကချန်နယ်ကို Subscribe မိနေရလေးဆိုရင် Subscribe လေးနှိပ်ပြီးသွားကြပါအောင်ခင်ဗျာအားလုံးတော့ချစ်မိစေချစ်ဖက်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းမိလိုက်ပါတယ်ကဲဒီဆက်လက်ပြီးတော့ရှမ်းဆရာလေးဆရာငယ်ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာကဲတနေ့ကနေတာသမီးမိတ်ဆွေတွေအားလုံးအဆက်ဆက်အရာရာဘေးပရာတွေဝေးကွာကြပါစေကြောင်းဆရာကဒီကနေ့မေတ္တာပြုထောပနာပြုလိုက်ပါတယ်။2024ခုနှစ်ဂျွန်လ6လပိုင်းတွင်မှာတနေ့ကနေတာသမီးတွေအတွက်ချောင်းရံဆောင်ရံနဲ့ကံကြမ္မာဝတ်စတန်းကိုဆရာတလတာရွတ်ဖတ်ဟောကြားပြုပါခင်ဗျာ။အခုတခါလှည့်ကြလာတာကတနေ့ကနေပေါ့။တနေ့ကနေတာသမီးမိတ်ဆွေများဒီရက်6လပိုင်းတွင်မှာမိတ်ဆွေတို့ရဲ့စိတ်ထဲမှာများမကြမီမှာကံကောင်းမှုတွေဝင်လာမှာမျိုးဖြစ်နေပါတယ်။တို့ရတဲ့လက်ရှိမှာတော့နည်းနည်းခက်ခဲနေတယ်ပေါ့။တို့ရတဲ့နောက်မကြခင်မှာကိုရှိကိုမျက်စိနဲ့မြင်တာကိုပြောရရင်ယန္တနာပုံစိုက်ကိန်းနဲ့စိုက်တယ်လို့ဟိုကံကြမ္မာလှဲပိန်းကြီးကံကြမ္မာယထာကြီးမိတ်ဆွေရှိကိုခုံမောင်းနေပြီမိတ်ဆွေရှိကိုမကြမီမှာရောက်တော့မယ်ဒါကြောင့်မလို့ဘာတော့ပဲခက်ခဲစေကောင်မူလက်တွေမှာစိတ်ကြမကြပဲနဲ့ဂျေယုံဆောင်ရွက်ပါပုံမှန်လုပ်ငန်းတွေကိုလုပ်နေကြတိုင်းနဲ့ဆောင်ရွက်ပါမကြမီမှာကိုရှိကိုကံကောင်းမှုအားသာမှုအစဉ်ပြေမှုတိုးတက်မှုတွေဟာမကြခင်မှာဆနာတို့ကရောက်ရှိလာတော့မယ်ဆိုတဲ့အကြောင်းကိုတော့ဆရာကထပ်လောင်းပြောကြပါစီစကားမဆက်ဒီကတ်ဟာဆရာငယ်အကြိုက်ဆုံးကတ်ဖြစ်ပါတယ်ဒါတော့ကတ်တစ်ထုံလုံးမှာဒီကတ်ကိုဆရာအကြိုက်ဆုံးမှာ we are for jumbo ဟုတ်ပြီတို့ရတွင်မိတ်ဆွေများလက်ရှိမှာတော့အလုံးနဲ့ပတ်သက်ပြီးမဟောမိမှာဂျမ်းမာရင်နဲ့ပတ်သက်လာရင်လီနဲ့ပတ်သက်တဲ့ဂျမ်းမာရီအထူးသဖြင့်ဝါရောနဲ့ပတ်သက်တော့ဂျမ်းမာရီအစာအိမ်တွေ1 byte တွေလီထိုးလီအောင်နာမျိုးလေးတွေ1 shot 1ပြတ်တာမျိုးလေးတွေဘိုက်နဲ့ပတ်သက်ပြီးတော့ခရူးဆိုင်စင်ရင်ပေးဖို့လိုအပ်ပါတယ်ဂျမ်းမာရီနဲ့ပတ်သက်ပြီးတော့အသက်40အထက်မိတ်ဆွေများဂျမ်းမာရီကောင်းစီရင်ရေဒီယာအနေနဲ့ဆွမ်းနာလို့ဓာတ်ကြည်နံပြနံပြပြီးတော့အဲ့ဒီရဂျမ်းမာရီမကောင်းတာလီနဲ့ပတ်သက်တာပြျောက်ကင်းသွားစေရန်အတွက်တော့လီပန်ကလေးတစ်လုံးဖြစ်စီရက်တောင်လေးတွေကိုဖြစ်စီလူတန်းပေးကမ်းတော့ဒါနာလေးပြုလိုက်ပါမိတ်ဆွေတို့အနေနဲ့အဆက်ဆက်ရရအဆင်ပြေသွားပါလိမ့်မယ်ခင်ဗျာဂျမ်းမာရီနဲ့ပတ်သက်ပြီးတဲ့အခါအလုတ်တိုင်းနဲ့ပတ်သက်ရင်လက်ရှိမှာမိမိအနေနဲ့ကိုယ်လက်ရှိလုပ်နေရတဲ့အလုတ်ကိုစိတ်တိုင်းမကြတာမျိုးအမရတာမျိုးလေးတွေဖြစ်ပေါ်နေတယ်ကိုယ့်ရဲ့စိတ်ထဲမှာကိုယ်လုပ်နေတဲ့အလုတ်ကိုထင်ငေါ်နေတာမျိုးလေးတွေကြုံတွေ့နေရတတ်ပါတယ်ထို့သူလက်ရှိမှာအလုတ်နဲ့ပတ်သက်ရင်ကိုယ်တိုင်အမရတာမျိုးလေးတွေဒီချက်ပို့ပြီးအောင်မြင်ရမှာကွာဆိုတဲ့တောက်တစ်ခါခါဆုတ်တပြင်းပြင်းဖြစ်နေပါလေလက်ရှိကံဟာကောင်းလာတော့မှဖြစ်တဲ့အတွက်တော့ရှင်လဲဆွဲဆွဲတာပြားလဲလျှောက်တာလေးလုပ်ပေးပါအဲမစ်ဆွမ်းလာလို့ပေါ့အရေးကြီးတယ်အရန်ကြီးကံအားကထင်းပေါ်နေတဲ့အချိန်မှာတော့ဝုံတိုင်းလုံးငနေငနေပြစ်ပြီးဆုံးဖြတ်တာမျိုးလေးတွေကိုတော့မပြုတ်လို့မဆောင်ရွက်တဲ့ကြောင်းကံရဲ့အကောင်းမှသာလူတော်များများဟာကံညံ့တဲ့အချိန်မှာစူးစမ်းဆွမ်းဆောင်ကြတယ်အမှန်ကကံတက်လာတဲ့အချိန်မှာကံဆိုတာဘလို့လဲဘာလို့လို့ချုံးမွေအစဉ်ပြေနေတဲ့အချိန်မှာလုပ်ငန်းတွေကိုပုံမှုစတင်တင်တယ်နော်ဒါကြောင့်မလို့ကံအားနည်းနေတဲ့အချိန်မှာမဆပါနဲ့နော်ကျေတော့ကံဆိုးသူတို့အရမိုးလိုက်လို့ရွာဆိုတဲ့စကောင်ကြောင်းမှာပဲလေအဲ့တော့ဟိုကံဆွမ်းနာလို့ပေါ့ကံတက်လာတဲ့အချိန်မှာအရင်ကြီးတဲ့ကိစ္စတွေကိုလုပ်ဖို့အရှာနေတာတွေရောတနည်းနည်းတာသမီးမိတ်ဆွေများကိုတတိပေးလို့ပါတယ်။ဒါပြည့်ရက်ကမိတ်ဆွေတို့အနေနဲ့ရွှေပြောက်တာမျိုးလေးတွေပတ်စံပစ္စည်းပြောက်တာမျိုးလေးတွေတခုခုခံရတာမျိုးလေးတွေဖြစ်ရတတ်တယ်။ဂရုစိုက်စင်ကြင်ပေးပါ။ထို့တူမိတ်ဆွေတို့ဒီလအတွင်းမှာလုပ်ငန်းကိန်းငန်းနဲ့ပတ်သက်လို့ရှိရင်ကိုကလုပ်ပြီးတဲ့လောက်ကိုကိုနေရာပေးခြင်းမခံရတာမျိုးအတိအမှတ်ပေးခြင်းမခံရတာမျိုးလေးတွေနည်းနည်းလေးကြုံရတတ်တာမျိုးမိမိရဲ့အထက်လူကြီးကမိမိကိုမိမိရဲ့အကြီးကလုပ်ငန်းရှင်ကမေးလျော့နေရာမျိုးလေးတွေအနေနဲ့ကြုံရတတ်တဲ့အတွက်တော့ဒါလေးတွေကိုတော့ပို့ပြီးတော့စ조사ပြီးတော့အခွင့်ရေးအခွင့်အလမ်းကိုတောင်းဆိုတာကပိုကောင်းပါလိမ့်မယ်ခင်ဗျာ။အလုတ်ရှာနေသူတွေအလုတ်တက်ရရှိဖို့အတွက်ဆိုရင်တရွာမပြောင်းသူကောင်းမဖြစ်ဆိုတဲ့အတိုင်းပဲအဲတနည်းဦးလေးစကားပေါ်စကားပတ်တွေများနေနော်ဟိုတရွာမပြောင်းသူကောင်းမဖြစ်ဆိုတဲ့အတိုင်းလက်ရှိနေရာထက်အလုတ်ရှာနေသူတွေအလုတ်တက်ရရှိနေသူတွေအပြောင်းလဲလေးတွေနေရာတိုင်းချင်းအပြောင်းလဲလေးတွေအလုတ်အပြောင်းလဲလှုပ်ဆောင်လို့လေမိတ်ဆွေများဒီလဟာတကယ်ကိုပြောင်းလဲလှုပ်ဆောင်တင်တော့လတကယ်ကိုပြောင်းလဲယူရင်ဘဝအတွက်အနာဂတ်အတွက်တိုးတက်ခြင်းကောင်းမွန်ခြင်းတွေရရှိမယ်လားဆိုတာကိုဆရာကရေရုံကလက်ခမောက်ခတ်ပြောကြားလိုက်ပါရစေခင်ဗျာဒါအပြင်နိုင်ငံခရီးသွားလုပ်ငန်းတွေအကျိုးပေးပါတယ်။ဘာသာစကားသင်တန်းနဲ့ပတ်သက်တာတွေအကျိုးပေးပါတယ်။လူမျိုးခြားတိုင်းတစ်ပါးနယ်ခြားအကျိုးပေးပါတယ်။ထို့ပြင်ဆက်တူလုပ်ငန်းတွေစာချုပ်လုပ်ငန်းတွေကိုယ့်ရဲ့အုံနောက်တဲ့ညာနဲ့မိမိရဲ့အတွေ့အကြုံလှုပ်ရှင်တဲ့အရာတွေကိုရရဝန်းချိတူဆောင်ရလှုပ်ဆောင်လိုက်ပါအကျိုးပေးပါတယ်။ရင်နဲ့ပတ်သက်တာတွေဝင်လာတတ်ပါတယ်အကျိုးပေးပါတယ်။စားသောက်ကုန်လုပ်ငန်းတွေစမ်းစီစေစားဆက်ပစ္စည်းနဲ့ပတ်သက်တာတွေအကျိုးပေးတဲ့အပြင်ကိုတန်တွတ်တဲ့အဆရှိတဲ့လုပ်ငန်းတွေအိုးအိမ်ချမ်းမြေရောင်းတာဝယ်တာစောက်တာပြောင်းတာရွှေ့တာတွေမြေယာကိစ္စတွေအကျိုးပေးတယ်ခရီးသွားလာမှုကိစ္စတွေစက်တော်ရေးဆိုင်ရာလုပ်ငန်းတွေကွန်ပျူတာစာရေးကိရိယာကြောက်တဲ့အဆရှိတဲ့လုပ်ငန်းတွေအထက်အလိတ်ဒီတီဖနက်ဆိုရှယ်မီဒီယာနဲ့ပတ်သက်တာဘာသာစကားသင်တန်းနဲ့ပတ်သက်တာအဆရှိတဲ့လုပ်ငန်းတွေအလှအကျိုးပေးပါတယ်တို့ရမယ်အလှပရေးရာတွေအလှကုန်ပစ္စည်းတွေဖန်စီပစ္စည်းတွေအနုပညာဆိုင်ရာတုက္ကမဆိုင်ရာတွေမှာတော့အားနည်းစေတဲ့အတွက်အနုပညာရှင်ဗုဒ္ဓဘုရားတမီးများပါ sorry တနည်းမလို့တာတမီးအနုပညာရှင်များပါရင်တော့ဒီလဟာတတိထားတင်တော်လားတတိပြုတင်တော်လားဖြစ်ပါတယ်ဆရာရဲ့ဘလို့တတိထားမှာလဲဆိုတော့အတတ်နိုင်ဆုံးမီဒီယာနဲ့ဝေဝေးနေတာမျိုးသူမဟုတ်အတတ်နိုင်ဆုံးဆန္ဒလို့ပေါ့ဟိုမိမိရဲ့ဟိုအများကိုဖြတ်မဲ့အရာလေးတွေမှာနည်းနည်းလေးအခါလေးမယူတင်တာမျိုးလေးတွေ
ပေါ့ဒီလိုမျိုးလေးတတိထားမယ်ပညာရေးနဲ့ပတ်သက်လာလို့ရှိရင်တော့အ ਨੇ ဆုံးတော့စိတ်ပန်းလူပန်းစိတ်မောလူမဖြစ်ရတာမျိုးလေးတွေစိတ်မပျော်တာမျိုးလေးမိမိတင်နေတာတခြားဝါသနာတခြားဖြစ်ရတတ်ပါတယ်တို့တူပဲဒီလအတွင်းမှာအလှပရေးရနဲ့ပတ်သက်လို့ညံ့ပါတယ်အလှကုန်ပစ္စည်းတွေနဲ့ပတ်သက်ပြီးစတင်လှုပ်ဆောင်တာမျိုးလေးတွေညံ့ပါတယ်အပေါင်းအသင်းလူယုံမလွယ်ပါနဲ့လူယုံတက်တတာမျိုးလူယုံဒုက္ခပြရာမျိုးလေးတွေကြုံရတတ်ပါတယ်ပြီးတဲ့အခါမိတ်ဆွေတို့ဒီလအတွင်းမှာအယောင်းဝယ်နဲ့ပတ်သက်ပြီးတော့ဟိုအခွေစည်းနဲ့ပတ်သက်ပြီးတော့လုံငန်းကိုင်းကနဲ့ပတ်သက်ပြီးအလှကုန်နဲ့ပတ်သက်ပြီးတော့စတင်လှုပ်ဆောင်မှုအတွက်ဆိုရင်တော့မိတ်ဆွေများအနေနဲ့ကိုယ်တိုင်တဦးတည်းတယောက်တည်းလှုပ်ဆောင်တာမျိုးလေးတွေအားနေစီတာပါတယ်အမိခံမလို့ပါနဲ့ဒါအပြင်မိသားစုအိမ်တွင်းရေးကိစ္စလေးတွေပြဿနာတိုက်ခိုက်လေးတွေပေါ်လာရတာတက်တာမျိုးအမွေကိစ္စလေးတွေပြောဆိုရတာမျိုးမိသားစုနဲ့ပတ်သက်ပြီးတော့အိမ်တော်ကြီးမှာတဦးနဲ့တဦးတယောက်နဲ့တယောက်မျက်နှာချင်းဆိုင်ရင်ကိုပြဿနာတိုက်ခိုက်လေးတွေများနေတာမျိုးဖြစ်ရတတ်တဲ့အတွက်တယောက်နဲ့တယောက်တူးနဲ့တူးမျက်နှာချင်းဆိုင်ရင်ကိုအိမ်တော်ဘက်ရဲ့နဲ့ပတ်သက်ရင်နားလည်မှုလွဲတာမျိုးဖြစ်ရတတ်တဲ့အတွက်တော့ဒီ channel လေးတွေကိုတော့ပုံမှန်နားလည်မှုယူတတ်ပါတယ်။ဒါကြောင့်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အိမ်တော်ဘက်နဲ့ပတ်သက်ပြီးတော့မိမိအနေနဲ့နည်းနည်းလေးညှိနှိုင်းတိုင်ပင်ယူပါအတတ်နိုင်ဆုံးမျက်နှာချင်းဆိုင်ရင်ပြဿနာတက်တတာမျိုးဖြစ်တဲ့တဲ့အတွက်မိမိဖြစ်လို့တော့ဆန္ဒလှုပ်လို့တော့အလုပ်တွေကိုမိမိနဲ့အိမ်တော်ဘက်နဲ့ပတ်သက်ပြီးတော့မတိုင်မြင်မတိုင်မြင်နဲ့တိုင်မြင်ရင်လည်းသိချာနားလည်မှုချစ်ချင်နဲ့ဆုံးဖြတ်ဆောင်ရွက်လှုပ်ဆောင်ပေးဖို့လိုအပ်ပါတယ်။အဲပြည့်ရခရွှေဝင်မတော်ပါဘူးဒီကအတွင်းမှာတနင်္ဂနွေတိုင်းမှာရွှေနဲ့ပတ်သက်လို့အားနေစီပါတယ်အများဆိုင်ရာကိစ္စတွေမှာအဖွဲ့အစည်းအသင်းပွဲနဲ့ပတ်သက်လာရင်ကိုယ့်ရဲ့အတွေးခေါ်အကြံစီတွေကိုချပြတာမျိုးအကြံပေးတာမျိုးမလုပ်ဆောင်တာပုံမှုကောင်းမှုအားသာစီပါတယ်ဘာသာရေးဆိုင်ရာကိစ္စတွေအလုံးတန်းဆိုင်ရာကိစ္စတွေမှာကိုယ်ကဦးစီးဦးဆောင်ပြီးတော့စရင်စရာတွေကောက်တာခံတာမျိုးလေးတွေလုပ်ဆောင်တဲ့အခါမှာအထင်လွဲအမြင်လွဲလေးတွေမိသားစုနဲ့ပတ်သက်လို့နားလည်မှုလေးတွေလူမှုရေးကိစ္စအရှုပ်ရှင်းလေးတွေကြုံရတတ်တဲ့အတွက်တော့တတိယဆင့်နေပေးဖို့လိုအပ်ကြောင်းဆရာကကြံပေးလိုပါတယ်ထို့သူမိတ်ဆွေတို့ဒီလအတွင်းမှာရွှေစက်ပစ္စည်းကဖုံဆိုင်ကလေးပျောက်တာမျိုးအစ်တလဲရတာမျိုးတွေကြုံရတတ်ကြောင်းထလောင်းပြောကြားလိုက်ပါစီလူငယ်တွေအချိန်မှာတော့မေတ္တာရေးဆန်တနင်္ဂနွေတာသမီးများအားသာကောင်းမွန်နေပါတယ်မေတ္တာရေးနဲ့ပတ်သက်ရင်အချိန်ရင်းနဲ့ပတ်သက်ရင်အားသာကောင်းမွန်နေတာမျိုးမိမိကိုဟိုကြိုက်တဲ့သူခင်တဲ့သူများတာမျိုးတွေကြုံရတတ်ပါတယ်ထို့သူပဲသမီးကြီးသားများအနေနဲ့ကတော့ငါကအဆက်အသွယ်ပြောင်းနေသူတွေဝေးခွာနေသူတွေပြန်လဲစုံစည်းရတာမျိုးပေါင်းတင်အဲပြန်လဲပြီးတော့ဟိုနားလည်မှုအဆင်မပြေမှုတွေကိုပြန်လဲခေါ်ဝါရှာပြီးတော့အဆင်ပြေအောင်ဆွမ်းဆောင်နိုင်တော့လာဖြစ်တဲ့အပြင်အိမ်နောက်ပြစ်စိတ်ဆက်လက်ထက်မဲ့မိတ်ဆွေများပြုလုပ်လို့ကောင်းသောကာလဖြစ်ကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်ဒါအပြင်မိတ်ဆွေတို့လုပ်ငန်းရာထူးနဲ့ပတ်သက်ပြီးမထင်မဖဲယာထူးလက်ငန်းကိုင်ကနဲ့ပတ်သက်ပြီးအပြောင်းလဲအပြောင်းရွှေ့လေးတွေကြုံရတတ်ပါတယ်ယာထူးတိုးတာမျိုးပြောင်းရတာမျိုးလေးတွေကြုံရတတ်ပါတယ်အလုပ်ပြောင်းလှုပ်ဆောင်လို့တဲ့မိတ်ဆွေများဒီလအတွင်းမှာဆုံးဖြတ်ဆောင်ရွက်လှုပ်ဆောင်တာအကောင်းဆုံးဖြစ်ပါလိမ့်မယ်ထို့တူပဲမိတ်ဆွေတို့ဒီလအတွင်းမှာအပြောင်းရွှေ့ယာထူးလုပ်ငန်းကိုင်ကနဲ့ပတ်သက်ပြီးပြောင်းရွှေ့လှုပ်ဆောင်ကြံတပဆိုရင်ခရီးဝေးဝေးသွားတာမျိုးလေးတွေထွက်တာမျိုးလေးတွေကိုယာထူးတိုးယာထူးတက်ပြီးမှထွက်ဖို့လိုအပ်ကြောင်းနဲ့ခရီးကိုအရင်ထွက်လာရင်ကိုယ့်ရဲ့အပြောင်းရွှေ့ကိစ္စခရီးသွားကိစ္စလေးတွေကြံ့ကြာတက်ကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်အင်္ဂါဒီမှာပြီးသေးပါဦးခင်ဗျာနော်ဒါအပြင်မိတ်ဆွေတို့ဒီလအတော်အတွင်းမှာမိတ်ဆွေတို့အနေနဲ့နိုင်ငံခြားခရီးသွားကိစ္စတွေအားသာကောင်းမှုမှာလည်းချိန်လို့ဆောင်ရွက်ပါတို့ရတွင်ကိုယ်ကိုယ်တိုင်ပြောဆိုဆောင်ရွက်တာမျိုးထပ်တဦးတယောက်ရဲ့အကူအညီနဲ့ပြောဆိုဆောင်ရွက်ပါ passport လုပ်ငန်း visa လုပ်ငန်းတွေအကျိုးပေးပါတယ်နေရာထိုင်ခြင်းနဲ့ပတ်သက်လို့လုပ်ငန်းတွေပတ်သက်လို့ရှိရင်လုပ်နေကြလို့ကိုတို့ချက်လုပ်ဆောင်လို့ကောင်းပါတယ်ထို့ပြင်ခရီးသွားဆိုင်ရာကိစ္စတွေအားသာကောင်းမှုမှာလည်းမြေယာဆိုင်ရာကိစ္စတွေအားသာကောင်းမှုမှာလည်းငဘုကသားသမီးမရရှိတော့မိတ်ဆွေများဒီလအတော်အတွင်းမှာဟိုမိတ်ဆွေတို့အနေနဲ့တာသမီရရှိအောင်ညောင်မင်းကြီးကြီးတပင်မှာတွားပြီးတော့ပွဲလေးထုတ်ပြီးရုပ်ကစုံနာမည်နာမှာတွားတောင်းရင်တာသမီရရှိစေနိုင်ပါလေ။ထို့အပြင်မိတ်ဆွေတို့အနေနဲ့ဟိုဆွေမျိုးသားချင်းတွေထူးထူးခြားခြားအကူအညီတွေရရှိတာမျိုးမမြင်ရတဲ့ပုံကောင်ပဋ္ဌာန်းဆက်တွေရအထောက်အကူအညီတွေရရှိတတ်ပါလေ။အိမ်မက်ကိုတတိထားပါဒီလမှာအိမ်မက်နဲ့ပတ်သက်ပြီးအိမ်မက်စိုးရမှန်ရင်လည်းအစိုးလေးတွေကိုဖြစ်ပေါ်စေတယ်လို့ဖရဲဇီးဒီတိမ်ပရဝန်ကြောင့်အဆရှိတာမျိုးတွေနော်မိမိရဲ့အထက်လူကြီးအကြီးကဲကောင်းသောအိမ်မက်နမိတ်ဆောင်သောအိမ်မက်လေးတွေမှတ်ရင်အစွဲပြူပြီးထီကန်လေးစမ်းတာမျိုးထီထိုးတာမျိုးလုပ်ပါ။ထီထိုးတဲ့အခါမှာတဦးနဲ့တယောက်တည်းထက်ဆက်တူထိုးတာမျိုးပေါင်းစုထိုးတာမျိုးလေးတွေကပို့ပြီးအားသာကောင်းမှုပြီးအကျိုးပေးနိုင်ပါတယ်။အပြောအဆိုမျက်နှာအပွင့်တက်တဲ့ပတ်တိုင်မိသားစုအိမ်တွင်းရလွယ်ရင်ကျန်တာနဲ့ပတ်တိုင်မိမိမျက်နှာပြရင်ကိုကုညီရှင်စိတ်တဲ့အလုပ်လို့ရရှိလာပါလိမ့်မယ်။ငွေကြေးနဲ့ပတ်တိုင်ရင်ဆွေမျိုးသားချင်းတပည့်လက်သားမိသားစုဝင်ဆွေမျိုးမပြည့်တဲ့သူတွေနားမှာအကူအညီရရှိနိုင်ကြောင်းထပ်လောင်းပြောကြားလိုက်ပါစေခင်ဗျာ။ဒီလအပြင်မှာတတိထားရမှာကတနင်္ဂနွေတာသမီးမိတ်ဆွေများတနင်္ဂနွေချင်းဂရုစိုက်ပါ။ထို့အတူဗုဒ္ဓဖူးရောင်တာသမီးတွေနဲ့တွဲဖက်ဆက်တူလုပ်တာမျိုးတွေအားနည်းစေပါတယ်။အနောက်စုစုရက်ကိုခကြီးမထွက်ပါနဲ့။အခက်အခဲလေးတွေကြုံရတတ်ပါတယ်။လူမှုရေးကိစ္စတွေမှာဘာသာရေးကိစ္စတွေမှာအားနေစီတဲ့အတွက်တတိထားပါအပေါင်းအသင်းမိတ်ဆွေဟောင်းတွေကိုအတက်နိုင်လို့တတိထားပါဖုံစက်ပစ္စည်းရင်ပျောက်တက်တဲ့အတွက်တတိထားပါရွှေမဝင်စင်နဲ့ရွှေမဝယ်ပါနဲ့တတိထားစင်ကြေးပေးဖို့လိုအပ်ပါတယ်ထို့အပြင်မိတ်ဆွေတို့အနေနဲ့ဒီလအတော်အတွင်းမှာဆိုလို့ရှိရင်တော့အဲပေါင်းဝင်ချင်းမိမိရဲ့လုပ်ငန်းအတူအလုပ်တူလေးတွေမှာမနာလိုတာမျိုးနားလည်မှုလွဲတာမျိုးပြဿနာအတိုက်ခိုက်လေးတွေပေါ်လာတတ်ပါတယ်ခြေပါလက်ပါမဖြစ်စေဖို့ပဲဆရာကအကြံပေးလိုပါတယ်အဲရှုပ်ပြဿနာတွေမဟုတ်မဟုတ်တဲ့အရင်တွေပေါ်လာရင်လည်းရှင်းမနေပါနဲ့ရှင်းလေရှုပ်လေဖြစ်ရတတ်ကြောင်းထပ်လောင်းပြောကြားလိုပါတယ်အမှုပညာရှင်တွေpublic finger တွေကပို့ပြီးတော့ data စင်တင်တဲ့ဆိုတဲ့လဖြစ်ပါတယ်ထို့အတူတနေ့ကနေကာသမီမိတ်ဆွေများဒီလအတွင်းမှာအဝါရောင်အပန်းရောင်တွေကိုတတိထားဝတ်ဆင်ပေးဖို့လိုအပ်ပါတယ်ဒါအပြင်မိတ်ဆွေတို့အနေနဲ့ဒီလအတွင်းမှာ14ရက်15ရက်16ရက်နေ့တွေမှာတော့အတက်နိုင်ဆုံးအရာရာကိုတတိထားဆင်ကျင်ပြီးအရေးကြီးတဲ့ကိစ္စတွေမဆောင်ရမဆုံးဖြတ်ပါနဲ့ဒါအပြင်မိတ်ဆွေတို့အနေနဲ့ဒီလတော်အတွင်းမှာဆိုလို့ရှိရင်မိတ်ဆွေတို့ရဲ့ငွေကြေးကန်ကောင်းစီရန်အတွက်အဆက်ဆက်ရရာဆင်ပြီးရေရာမပြောခင်မှာအကျိုးပေးတဲ့ကဏ္ဍအခရာတွေအနေနဲ့ခုနှစ်အစ6အစုံနံပါတ်လေးကြီးပုံမူအတာကောင်းမှုစီနိုင်ပါတယ်အကျိုးပေးတဲ့ကဏ္ဍအနေနဲ့ခုနှစ်ကဏ္ဍ6ကဏ္ဍ9ကဏ္ဍတွေဟာမိတ်ဆွေတို့ရဲ့ကံကိုအတာကောင်းမှုတိုးတက်စေနိုင်ပါတယ်ထို့အတူမိတ်ဆွေတို့ဒီလအတော်အတွင်းမှာအကျိုးပေးတဲ့အရာဟာတော့အခြေစွတ်စွတ်အရာဖြစ်ပြီးစန်းတီရာအရာကတော့အခြေတောင်တောက်အရာဖြစ်ပါတယ်အဆက်ဆက်အရာအကျိုးပေးတဲ့အရာအနေနဲ့အနီရောင်ဖြော့ဖြော့လေးတွေတက်သွေးရောင်ဖြစ်မလားအနီရောင်လေးတွေအကျိုးပေးတယ်ထို့ပြင်အစိမ်းရောင်ငွေရောင်လေးတွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်စေပြီးတဲ့အခါစန်းတီသားသမီး
အင်္ဂါသတ္တမိတွေနဲ့ပေါင်းဆက်ဆက်တူလို့ရင်ကံအားကိုရရှိစေနိုင်တော့လာဖြစ်ပါတယ်။ထို့အပြင်မိတ်ဆွေတို့အနေနဲ့အရာရာစင်ပြီးအောင်မြင်တိုးတက်စေပြီးအရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြာရင်ရှင်သီဝရိမထေရမြတ်ကြီးကိုရည်စူးပြီးတော့တောက်တော်ကြီးလျှောက်ခွက်လှူပြီးတော့အရေးကြီးတဲ့ကိစ္စတွေကိုဖခင်ကြောင့်ဆောင်မှာတော့မရှိလည်းရတယ်။ရှင်သီဝရိကိုရည်စူးပြီးတော့တောက်ကြီးအေးအေးလျှောက်ခွက်လှူပြီးတော့မဟုတ်အေးအေးလျှောက်ခွက်လှူပြီးလိုရာကိုပြုမှုဆောင်ရရင်အာသာကောင်းမှပြီးတော့တိုးတက်နိုင်ပါတယ်ခင်ဗျာ။အတိတ်ကြောင့်ဝင်လို့လဲဆရာရဲ့ဓမ္မမိတ်ဆွေများဝိစာဆရဏတမန်တော်ဆိုတော့ပတိကိုတရက်ကိုသုံးပတ်နှုံးနဲ့ခုနှစ်ရက်တိတိအတိတ်ကံဝင်ရင်အခအခဲမှန်များပြပြောက်ကောင်းမှုတိုးတက်လာပါလိမ့်မယ်။အရာရာစင်ပြီးအောင်မြင်တိုးတက်စေရန်ရည်ရမပြောမိမှာ။ဆရာငနာဖိတင်မိခင်ရင်ခွန်ကို3-2-3-4လေးတက်ရှောက် WhatsApp Telegram မှာဖြစ်စီ Viber မှာဖြစ်စီအဆက်ွယ်မင်းများနိုင်ပါလေ။ဆရာ TikTok မှာလည်းပြင်မဟုတ်ပါဘူး။ YouTube Channel ကနေလည်းဧည့်သည်လောက်ခံပါဘူးနော်။တနေ့ဝင်လေသတိမိတ်ဆွေများဒီလအတွင်းမှာအဆက်ဆက်ရရာအစဉ်ပြေစီပြီးနော်ငွေကြေးကံအားကောင်းစေရန်ပြုလုပ်ရမယ်။ရည်ရအနေနဲ့ဆိုရင်တော့မိတ်ဆွေတို့အနေနဲ့မိတ်ဆွေတို့ရဲ့နော်ဟိုကံအားကိုတိုးတက်ကောင်းမွန်စေရန်အတွက်တောက်ရည်လှူဒန်းပေးတာမျိုးအဲမိမိတတ်နိုင်တဲ့သူကတော့တန်နိုင်တပိုင်းလေးဆိုရင်တောက်ရည်ရေချမ်းဆန်လေးလှူဒန်းတာမျိုးဘဝအတွက်အနာကက်အတွက်အေးချမ်းစီဖို့အတွက်လိုအပ်တဲ့နေရာလေးမှာသို့မဟုတ်ဖခင်အကြောင်းဆောင်တိမ်ပရံမှာဘာဘာသာမဆိုပေးကမ်းခြင်းလှူဒန်းခြင်းဟာကောင်းတဲ့အလုပ်ပဲအဲ့တော့တိမ်ပရံဝင်နေမှာတောက်ရည်လေးလှူတာမျိုးအသက်ကြီးရွယ်ဦးမိပါတွေကိုအေးလေးလှူတာမျိုးလှုပ်ဆောင်ပေးပါအဲပြုလုပ်ရမယ့်ရေရာပြုလုပ်နိုင်တဲ့မိတ်ဆွေများကတော့တောက်ရည်ချမ်းဆန်ဘာနဲ့လုံးလုံးပေါ့အုံနေမှာမဟုတ်ဘူးเนาะအဲမိမိတို့နိုင်ရာလေးမှာတောက်ရည်အိုးတောက်ရည်ဂျန်စင်လေးတောက်ရည်နဲ့ငွေဖလားနဲ့ကတော့အေးလေးပေါ့ဒီလိုပုံစံလေးအိုးလေးနဲ့မှလှူပါเนาะဘူးနဲ့မှလှူပါနဲ့အိုးလေးနဲ့တောက်ရည်အိုးဆင်လေးသို့မဟုတ်တောက်ရည်ဂျန်စင်လေးလှူပြီးတော့ဆူတောင်းပေးပါဒါဆိုရင်မိတ်ဆွေတို့အဆက်ဆက်ရရအစီအပြေတိုးတက်စီပြီးကောင်းမွန်လာပါလိမ့်မယ်ဒါမှမဟုတ်ဆရာကြီးကျွန်တော်ဂျေရီယာဆိုရင်တော့ဆွမ်းနာဆရာပြောတဲ့ငွေဖလားသို့မဟုတ်ကျွေးပကံကြာကျွေးပကံလုံးထဲမှာစံက6ကုတ်ကုတ်ထဲပါအလဲမှာ9000တန်တရောက်ကိုကတော့လို့ထိုးပါနေတိုင်းအမွေးတိုင်းထွင်ပြီးဆူတောင်းပါဂျေရီယာပြန်ပြောပြပါမယ်ငွေဖလားတစ်လုံးသို့မဟုတ်ကျွေးပကံများတစ်လုံးထဲမှာစံက6ကုတ်သို့မဟုတ်6ဘူးဘူးထဲပါဒါပြီးတဲ့အခါအလဲမှာ9000နံလေးတရောက်ကိုကတော့လို့ထိုးပါထိုးပြီးတော့အမွေးတိုင်းလေးတစ်တိုင်ထွင်ပြီးတော့မိတ်ဆွေတို့ရဲ့အမြင့်တနေရာရောင်းကုန်ဈေးဆိုင်ဒီမှာထွင်ပါကအဆက်ဆက်အရာရာငွေကြေးကံအားကောင်းစီပြီးအစင်ပြေပြီးပိတ်နေတဲ့လက်တွေပွင့်လန်းလာမယ်ဆိုတဲ့အကြောင်းပြောရင်ဗနေ့မနေ့တာသမီးမိတ်ဆွေများအားလုံးအဆက်ဆက်အရာအောင်မြင်စင်ပြေလို့ယန္နာစင်ကြောက်ဇေတောက်တိုင်းကစားနိုင်လို့6လပိုင်းအတွင်းမှာအဆက်ဆက်အရာအောင်မြင်ခြင်းအလီလီပိုင်ဆိုင်လို့အောင်မြင်မှုအပေါင်းတရာကိုစောင့်ကြပါစေကြောင်းဆရာကမြတ်တာဘုဆူတောင်းပေးရင်ဗနေ့လာတာသမီးမိတ်ဆွေများအားလုံးမိတ်ဆွေတို့ရဲ့စိတ်ထဲမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုစိတ်ဆန္ဒများနေတယ်ဟိုကလည်းဖြစ်ရှင်တဲ့စိတ်တွေဒါလည်းဖြစ်ရှင်တဲ့စိတ်တွေအရာရာကိုစိတ်တိုင်းမကြပဲနဲ့မိမိကိုယ်တိုင်အရာရာကိုကိုကလုံနေရပင်မဲ့လို့ဟိုမိမိရဲ့စိတ်ထဲမှာကိုကိုယ်တိုင်အားမရတာမျိုးစိတ်တိုင်းမကြတာမျိုးဖြစ်ရှင်တဲ့ဆန္ဒတွေညားနေပါတယ်ဒါပေမဲ့မိတ်ဆွေအနေနဲ့ဖြစ်ရှင်တဲ့ဆန္ဒတွေဟာဖြစ်နေတာတပို့ပြီးတော့ဟိုလိုချင်နေတာမျိုးလိုအပ်နေတာမျိုးဟိုချိန်တိုးဆောင်ရွက်နေတာမျိုးတွေဒီလိုပြောတော့လေကံကညံ့နေသလားဆိုရင်ကံအားဖြင့်လေတနည်းအားသာမိမိတ်ဆွေတွေကဒီလာထဲမှာကံအားဖြင့်နှိမ့်ကြညံ့နေတာမျိုးပါမှမတွေ့ရပါဘူးကျမ်းမာရေးနဲ့ပတ်သက်လာရင်အတက်ရှူကြတာမျိုးမောရာမျိုးတွေဖြစ်တတ်ပါတယ်တို့တော့တစ်ချက်ထပ်ပြောပါမယ်ကျမကြီးနဲ့ပတ်သက်လာရင်ဆိုးဆိုးဝါးဝါးတေလောက်เสียကံမျိုးဖြစ်ပေါ်နေเสียမျိုးအရင်ကြီးခံစားเสียမျိုးမရှိပါဘူးတို့ရအတွင်းတတိထားရမှာလော့ကီပညာရက်တွေဖြစ်တဲ့မကောင်းတဲ့အတက်ပညာတွေအတိုက်အခိုက်တွေနဲ့အစာပင်ကျွေးတာမျိုးတွေဥပမာတိုက်ဆွဲတိုက်ဆက်တွေအဆရှိတာမျိုးတွေလက်ပြာလာတယ်တနည်းအားဖြင့်မိတ်ဆွေများတော့မကောင်းတဲ့အတိုက်အခိုက်အတက်ပညာတွေပြူစားခြင်းတိုက်ခိုက်ခြင်းမျိုးတွေကြောင့်တော့ညံ့နိုင်တဲ့အတွက်ဒီအရာလေးတွေကိုတော့တာမှန်ထပ်ပို့ပြီးကိုဟာနကူကလည်းအတွေ့အကြုံရှိတဲ့ပြုစားခံရဘူးတယ်ဆိုရင်တော့တတိထားဆင်ခြင်ပေးဖို့လိုအကြောင်းဆရာကအဲဘာသာတရားဖရာတရားများများကိုလုပ်ဖို့လိုအကြောင်းကိုဆရာကထပ်လောက်ပြောကြလိုက်ပါရစီခင်ဗျာအဲမိတ်ဆွေရကံဟာဒီရက်လအပိုင်းမှာဆိုရင်6လပိုင်းအတွင်းမှာအရာရာကိုချိန်တိုးဆောင်ရလုပ်ပါနှိမ့်ကြသွားနိုင်စရာအောက်ကြသွားနိုင်စရာဘာမှမတွေ့ရပါဘူးမိမိအနေနဲ့လုပ်ငန်းအသစ်ဆက်တင်လှုပ်ဆောင်တာမျိုးတွေရရဝံဝံဆောင်ရွက်လို့ရပါတယ်ထို့ပြင်အများနဲ့ပတ်သက်တာတွေအဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်တာတွေချိန်တိုးဆောင်ရလှုပ်ဆောင်လို့ကောင်းပါတယ်ကျမ်းမာရေးနဲ့ပတ်သက်လာရင်စေဝါကုတတာမျိုးငကူကအစီအမံတဲ့ကိစ္စတွေမှာအစီအပြေအောင်စွမ်းဆောင်ကြိုးစားပြီးဆောင်ရွက်နိုင်တော့ကာလဖြစ်တယ်မိတ်ဆွေတို့ဟာဒီလအပြင်မှာငကူကအပူတော့ကဖြစ်နေတဲ့သူတွေတ냐လာသာသမီးတွေစိတ်ဆက်တဲ့သူတွေပါရင်တော့ဒီလအပြင်မှာဆိုရင်စိတ်အေးချမ်းမှုနဲ့ကိုယ့်အကူအစင်မပြေမှုတွေကိုခဝါချပြီးတော့ peace of one ပေါ့ငြိမ်းချမ်းမှုနဲ့အေးချမ်းမှုတွေချင်ရင်ကောင်းပါပဲဆိုတာမျိုးညဆိုအလိုရှိနေပါတယ်ငကူကမိသားစုနဲ့အစင်မပြေသူတွေတဦးနဲ့တစ်ယောက်နဲ့တစ်ယောက်နားလည်မှုလွဲနေတဲ့မိတ်ဆွေများဒီကာလမှာကိုယ်ကိုယ်တိုင်ကမိသားစုကိုဦးစီးဦးဆောင်ပြီးစိတ်ဆက်နှိမ့်နိုင်လှုပ်ဆောင်နိုင်ရင်အရာရာအစီအပြေအောင်တိုးတက်လာမယ့်လဖြစ်ပါတယ်ခင်ဗျာငွေကြေးနဲ့ပတ်သက်လာလို့ရှိရင်အစီအပြေတဲ့တို့ရအတွင်းငွေကြေးနဲ့ပတ်သက်ရင်အထူးသဖြင့်ဒါသမီးကိစ္စလေးတွေကြောင့်ငွေကုန်ကြေးကြအများကြီးတက်ပါတယ်။နိုင်ငံခြားခရီးသွားကိစ္စလေးတွေကြောင့်လုပ်ငန်းတိုင်ငန်းနဲ့ပတ်သက်ပြီးယင်းဤလှုပ်ဆောင်လာတာမျိုးလေးတွေကြောင့်ငွေကုန်ကြေးကြများတာမျိုးလေးတွေကြောင့်တက်ပါတယ်။နေရာထိုင်ခင် OA ချမ်းမီနဲ့ပတ်သက်တာတွေ OA ချမ်းမီနဲ့ပတ်သက်ပြီးတော့လုပ်ငန်းနဲ့ပတ်သက်ပြီးယင်းဤရတာမျိုးတပည့်ဒါသမီးဆွေမျိုးသားချင်းကိစ္စတွေနဲ့ပတ်သက်လို့ငွေကြေးနဲ့ပတ်သက်တနည်းလားဒါသမီးမိတ်ဆွေတွေကအကုန်ကြအများကြီးတက်တော့လေဆူဆူဝါးဝါးနှိမ့်ကြနေတာမျိုးပြန်မရနိုင်တာမျိုးဆုံးရှုံးနေတာမျိုးတော့ဘာမှမတွေ့ပါဘူး။ယာရုလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့အလုပ်ရှာနေသူတွေအလုပ်တဲ့ရရှိဖို့ထပ်လက်ရှိအလုပ်မှာမြဲအောင်ကြိုးစားတက်ဖို့ကောင်းပါလေဝန်ထမ်းတွေဟာစီမင်းစည်းကမ်းနဲ့လုပ်ရတဲ့မိတ်ဆွေများအပြာရင်ဆိုင်လေးတွေပေါ်တက်ပါတယ်အထက်သူကြီးအရာရှိအရာခံအဆရှိတဲ့ပုဂ္ဂိုလ်များအနေနဲ့ကတော့တပည့်လက်သားတွေကိုအထူးပေးယူဆိုင်ဖို့လိုအပ်ကြောင်းထပ်လောင်းပြောကြားလိုပါတယ်ခင်ဗျအဲစီမင်းစည်းကမ်းအစ်တစ်တွေကြောင့်ကိုဟာအသားမကျတာမျိုးနေရာထိုင်ခင်းနဲ့ပတ်သက်ပြီးတော့ဟိုစိတ်တိုင်းမကျတာမျိုးတပည့်လက်သားနဲ့ပတ်သက်လို့စိတ်မောလူမောစိတ်ပန်းလူပန်းဖြစ်ရတတ်တော်ညာနဲ့လုပ်ငန်းနဲ့ပတ်သက်ရင်တော့အပြာရင်ဆိုင်အတိုက်ခိုက်တွေများတတ်တဲ့အတွက်တနည်းမှာသာသမီးမိတ်ဆွေတွေကဒီလထဲမှာအဲ့ဒီအချက်လေးတွေကိုတတိထားဆင်ခြင်ပေးဖို့လိုအပ်ပါ
ါတယ်အထူးသဖြင့်ဒီလအတွင်းမှာလုပ်ငန်းနဲ့ပတ်သက်ပြီးအလုပ်နဲ့ပတ်သက်ပြီးတော့အသစ်စတင်လှုပ်ဆောင်လို့ရတဲ့မိတ်ဆွေများကိုကိုယ်တိုင်ကိုယ်ပိုင်အလုပ်တွေလှုပ်ဆောင်လို့ရတဲ့မိတ်ဆွေများအကျိုးပေးပါတယ်အထူးသဖြင့်ဘလို့လုပ်ငန်းတွေကိုအကျိုးပေးလဲမပြောမိပါယာဉ်ထုလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးယာဉ်ထုတိုးတာမျိုးထက်တူအတူတန်တာတိုးလာတာကအကောင်းဆုံးဖြစ်ပြီးတော့ယာထုတိုးဖို့ယာထုတက်ဖို့အတွက်ကိုကိုတိုင်းလိုက်လံစူးစမ်းပြီးတော့အဲစူးစမ်းနေတာမျိုးထက်ထိုင်ဆောင်နေတာကောင်းတယ်အဲယာထုတက်မယ်ပြောလေလက်တွေမှာမတက်မတိုးသေးရင်ရခုံမနေနဲ့ဘာလို့လဲဆိုတော့နမိကြီးပြီးတော့တကယ်တမ်းလက်တွေမှာအပြောင်းရွှေ့နေပတ်သက်လို့အားနေနေတာမျိုးတွေတိုးလာတော့လည်းမထင်မှတ်ပဲတိုးရတာမျိုးတွေဒီအဲရုပ်တရက်မထင်မှတ်ပဲသတင်းကောင်းကြီးကြားရတာမျိုးတွေဖြစ်ရတတ်ပါတယ်ထို့တူပဲမိတ်ဆွေတို့ဒီလအတွင်းမှာအိမ်ဆောင်ရေးနဲ့ပတ်သက်ပြီးညံ့ပါတယ်အိမ်ဆောင်ရေးနဲ့ပတ်သက်လာတဲ့အခါကျရင်တနင်္လာသာသမီမိတ်ဆွေတွေဟာအထူးသဖြင့်မိသားစုအိမ်ောင်ကြီးနဲ့ပတ်သက်လာတဲ့အခါမှာစီးပွားရေးကိစ္စတိုင်းမြင်တာမျိုးတွေမှာကိုကဖြစ်ချင်တာကတလန့်အိမ်ောင်ဘက်ကဖြစ်ချင်တာကတခုမျိုးတွေမိသားစုနေရာထိုင်ခဲ့အိမ်အဆရှိတဲ့အိမ်တွင်းရဲ့မိမိတို့မိသားစုအရေးတွေတိုင်းမြင်ညီနိုင်တဲ့အခါမှာကိုကသွားချင်တာကဒီလန့်သူကမြင်နေတာဒီလန့်ဆိုတော့အိမ်ောင်ကြီးနဲ့ပတ်သက်လို့ချင်းကိုစိတ်သူ့စိတ်မှာအားကြိုင်မှုတွေဖြစ်ရတတ်တာမျိုးကလွဲရင်ကျန်တာတော့ပါမှမရှိပါဘူးဝေးကွာနေတော့အိမ်ောင်ဗတ်များအနေနဲ့တုံးနဲ့တူတယောက်နဲ့တယောက်နားလဲမှုလွဲတာမျိုးတပုတ်လေလွဲမှာဟုတ်မှတ်တဲ့တင်းလေးတွေကြာရတတ်ပါတယ်ပြီးတဲ့အခါဆရာဒီနေမပြောတော့ဆနေဟောဆရာကလန်ကြဆရာကတ်နေဟောဆွဲပြီးဟောပြီးလိုက်လို့เนาะတနေ့လာသာသမီမိတ်ဆွေတွေဒီလအပိုင်းမှာအကျိုးပေးတဲ့လုပ်ငန်းများအနေနဲ့ပညာရေးနဲ့ပတ်သက်လာရင်ရှေ့တိုးတင်ယူပါအရာရာကိုမိမိတင်ယူသလောက်ရှေ့ရောက်မဲ့ကာလဖြစ်ပါတယ်အထူးသဖြင့်ခရီးသွားဆိုင်ရာကိစ္စလေးတွေလုပ်ငန်းနဲ့ပတ်သက်တာတွေနောက်ဆက်သွယ်ရေးဆိုင်ရာလုပ်ငန်းတွေအကျိုးပေးပါတယ်တင်ကြားရေးဆိုင်ရာလုပ်ငန်းတွေအကျိုးပေးပါတယ်ဆက်ပစ္စည်းရင်နဲ့ပတ်သက်တဲ့လုပ်ငန်းတွေအကျိုးပေးပါတယ်အပြောဆုံးနဲ့ပတ်သက်တာတွေအကျိုးပေးပါတယ်လက်လွန်ထားတဲ့ငွေကြေးနဲ့ပတ်သက်လာရင်လက်လွန်ထားတဲ့ငွေကြေးတွေကိုရဲရဲဝံ့ဝံ့ပြောဆိုဆောင်ရွက်လုပ်ဆောင်ပါအမှုပညာရှင်များအထူးအားသာကောင်းမွန်ပြီးဒီလအပိုင်းမှာဆိုရင်အထူးသဖြင့်အယောင်ဝယ်ကိစ္စတွေမှာရှေ့တိုးဆောင်ရလောက်ဆောင်လို့ကောင်းပါတယ်ရွှေဝင်တက်ပါတယ်အထယ်လိုက်တွေအဆရှိတာတွေဝင်တက်ပါတယ်အဲဆက်ပစ္စည်းတွေဝင်တက်ပါတယ်ထို့အပြင်မိသားစုနဲ့ပတ်သက်ပြီးတဦးနဲ့တဦးတယောက်နဲ့တယောက်နားလည်မှုလွဲနေတာကိုရှေ့တိုးဆောင်ရလောက်ဆောင်ရကောင်းပါတယ်ဒါအပြင်အဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်လာရင်မိမိတွေးခေါ်ကြံစီရာမျိုးတွေကိုချပြပြီးတော့ရှေ့တိုးဆောင်ရရင်လက်ခံနိုင်စွမ်းအားသာသောလဖြစ်တယ်တို့ရတွင်နိုင်ငံခြားခရီးသွားနဲ့ပတ်သက်တာတွေတတိယဆင်ကျင်ပေးဖို့လိုအပ်ပါတယ်အဲပြပခီးသွားလေးတွေမှာကြံ့ကြာတာမျိုးလေးတွေ passport visa လုပ်ငန်းတွေနဲ့ပတ်သက်လာရင်ကိုကိုယ်တိုင်ဦးစီးဦးဆောင်လုပ်တာမျိုးတွေအားနည်းစေပါတယ်အမှုဖြစ်နေတဲ့သူတွေအိမ်ောင်ရေးကွဲနေတဲ့သူတွေကြောင်ညမုံငေါဆိုတာအပူတော့ကတခုခုနဲ့ဖြစ်နေရင်ကိုနဲ့မှမရင်ကြီးမခင်ရင်အိမ်ခေါ်တင်ထားလို့မကောင်းတော့လားဖြစ်တဲ့အတွက်မိတ်ဆွေတို့အနေနဲ့အမှုဖြစ်နေတဲ့သူတွေကိုအိမ်လေအိမ်မအိမ်ကိုညာအိမ်ညာလေးလက်မခံပါနဲ့တိုးတော့မိသားစုဝင်ကလွဲရင်ပေါ့အရှုကလည်းအမေပါမခေါ်တော့ဘူးအဲ့လိုကြတော့လည်းအဆင်မပြေနေဘူးနော်အဲ့တော့ပြည့်တဲ့အခါအိမ်တော်ကြီးကွဲပြီးစိတ်ဆိုးပြီးဆင်းလာတဲ့သူတွေကိုအိမ်လည်းမခေါ်ပါနဲ့တတိသားစင်ကြီးမှာအပူတော့ကကူရတတ်တော့ကာလာဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ဒီလာတော်အတွင်းမှာဆိုရင်အထူးသဖြင့်တပည့်လက်သားလူယုံမလွယ်ပါနဲ့အဝေးကဆိုရှယ်မီဒီယာအွန်လိုင်းနဲ့ပတ်သက်တာတွေလူယုံမလွယ်ပါနဲ့လိန်ခံရတာမျိုးညာခံရတာမျိုးတွေလူမှုရေးကိစ္စပဋိပက္ခလေးတွေမလိုလားအပ်ပဲဖြစ်ရတာမျိုးတွေကြုံရတတ်တဲ့အတွက်ဒါလေးတွေကိုတော့တတိထားဆင်ကြပါလူငယ်တွေအခြေအနေမှာတော့အင်မတန်ကိုမျက်နှာပွင့်လန်းပြီးအခြေအနေမိတာကြီးကံရောဆန်းရောရှေ့မှာရောက်ချိနေတဲ့အတွက်မိတ်ဆွေတို့အနေနဲ့မိမိချစ်တော်ညံ့တော်သူကိုရရဲဝံ့ဝံ့ပြောဆိုလိုက်ပါရရှိပါလိမ့်မယ်တို့ရအတွင်းအိမ်တော်ပြုဆေးဆက်လက်ထက်မင်္ဂလာပြုလုပ်ဖို့အတွက်ဆိုရင်တော့တတိထားဆင်ကြပါဟိုဘယ်လိုပြောမလဲရည်ရချက်ရှိတိကြံရွယ်ထားတာမျိုးထက်ဟိုဆွေညာနေနဲ့ဟိုနားလည်မှုလေးတွေလွဲရတာမျိုးအဖြတ်အတောက်လေးတွေပေါ်ရတာမျိုးစကားများစရာစိတ်ထင်စရာလေးတွေကြုံရတတ်တဲ့အတွက်မိမိတို့အနေနဲ့ဒီလအတွင်းမှာအိမ်အောင်ပြုတ်တာမျိုးတို့စိတ်ဆက်လက်ထက်တာမျိုးတစ်ခါလေးယူလိုက်တာမျိုးကလုပ်ပါဝါလဲဝင်တော့မယ်နော်အဲ့တော့အဲ့ဒီလိုလေးတနင်္လာသာသမီတွေလုပ်ပါတကယ်ကြီးဟိုအိမ်အောင်နောက်မှပြုတ်မယ်စိတ်ဆက်ထားတာမျိုးဆိုရင်တော့နည်းနည်းလေးတတိထားစရာလေးပေါ့ဒါလေးတွေကိုတတိထားပါပြီးတဲ့အခါဒီလအတွင်းမှာအနက်ရောင်အနီရောင်တတိထားပါအနက်ရောင်အနီရောင်ကမိတ်ဆွေတို့ရဲ့ကံကိုအားနည်းစေပါတယ်တနင်္မလီသာသမီဆန်နေသာသမီတွေဟာမိတ်ဆွေတို့ရဲ့ကံကိုညှက်စေပါတယ်တနင်္လာသာသမီမိတ်ဆွေတွေအနေနဲ့တတိထားဆင်ကျင်ရမယ့်အရက်ကတော့အချိတောင်တောင်အရက်ဖြစ်ပါတယ်။အားနည်းစရာကတော့လအစတရက်နေ့၂ရက်နေ့၃ရက်နေ့နဲ့လအကုန်ဖြစ်တဲ့30 31ရက်နေ့တွေကိုတော့တတိထားဆင်ကျင်ပြုမှုဆောင်ရွက်လုပ်ဆောင်ပေးဖို့လိုအပ်ပါတယ်ခင်ဗျာ။ဒါအပြင်မိတ်ဆွေတို့အနေနဲ့အကျိုးပေးတဲ့အရက်ကတော့မြောက်စုစုရက်ကအကျိုးပေးပါတယ်။စန္တီယာရက်ကတော့တောင်ရက်ဖြစ်ပါတယ်။မိတ်ဆွေတို့ရဲ့ကံကိုအားတက်ကောင်းမွန်စေရအတွက်လူရမှုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြရင်ဟိုမိမိအနေနဲ့ဒါသာပရိယတ်ဒီမှာပြောဆိုဆောင်ရွက်တာမျိုးလက်ခုပ်လက်ဝါးငါးချက်တီးပြီးတော့အောင်မြင်ပါမယ်ဆိုတဲ့အထိပယ်ကိုဆောင်ပြီးတော့ကောင်းတဲ့နမိတ်လေးဆောင်ပြီးကျုံသွားတာမျိုးငါးချိန်ငါးခါအောင်ပြီးအောင်ပြီးအောင်ပြီးဆိုပြီးဟော်ပြီးတော့သွားတာမျိုးဟာမိတ်ဆွေတို့ရဲ့လုပ်ငန်းလုပ်ရာကိစ္စတွေကိုရှင်းမွေးအောင်မြင်သွားပါလိမ့်မယ်အကျိုးပေးတဲ့နေသားအနေနဲ့တောက်ကြသားသမီးဂျာသာပရိသားသမီးတွေနဲ့တွက်ဖက်လို့ရင်တနင်္လာသားသမီးမိတ်ဆွေများကံအားကိုတက်စေပါတယ်အကျိုးပေးတဲ့အကြောင်းကတော့အသားရောင်မိုးပြာရောင်အပန်းရောင်ပါတော့အရာတွေကိုဝတ်ဆင်ပေးပြီးတော့ဆောင်ရွက်ရင်အောင်မြင်နိုင်ပါတယ်အဋိဌံပြုတ်လို့ရဲမိတ်ဆွေများအနေနဲ့ကတော့အဋိဌံပြုတ်ကျင်တပဆိုရင်မဟာတမယတုတ်ကို6ရက်တီတီအဋိဌံဝင်ပြီးတော့လူရာကိုစုတောင်းရင်တင်းလာသာသမီမိတ်ဆွေများအားလုံးအဆက်ဆက်ရရအောင်မြင်သွားပါလိမ့်မယ်။မိတ်ဆွေတို့ရဲ့အိမ်အတွင်းမှာစက်ပစ္စည်းဒီလအတွင်းမှာဝယ်တဲ့အခါမှာမိမိရဲ့မွေးနေ့တို့စနေနေ့နဲ့မွေးနေ့ကိုတတိယဆင်ပြေဖို့လိုအပ်ပါတယ်။ဒါအပြင်မိတ်ဆွေတို့အနေနဲ့ဒီရက်ဟိုကံကိုတက်စေဖို့အတွက်မိတ်ဆွေတို့အနေနဲ့အချိုးပေးတဲ့ကဏ္ဍကိုဆရာပြောချင်ပါတယ်။အချိုးပေးတဲ့ကဏ္ဍအနေနဲ့ကတော့ lucky number 1 lucky number 5 lucky number 6ဖြစ်ပါတယ်။1 5-6 ကဏ္ဍတွေဟာများများပါတော့ကဏ္ဍတွေဟာမိတ်ဆွေတို့ရဲ့ကံကိုအားတာကောင်းမှုပြီးတော့တိုးတက်နိုင်ပါတယ်ထို့အတူလာတိုင်းမှာ2ရက်နေ sorry 22ရက်နေ24ရက်25 26ဟာကံရဲ့အထွတ်အထိပ်ကိုရောက်ရှိနေတော့ကာလဖြစ်ပါတယ်ချဲပြီးကြပါဦးခင်ဗျချဲတူတိုင်းဆရာလို့ရုပ်ရှင်းကြပါစေနော်အဲဒါကြောင့်မိတ်ဆွေတို့အနေနဲ့ဒီရက်ဒီမှာအရေးကြီးတဲ့ကိစ္စတွေကိုပြောဆိုဆောင်ရွက်ပြုမှုရင်ကောင်းပါတယ်မိတ်ဆွေဟောင်းတွေအကျိုးပို့ပေးပြီးတော့
မမြင်မတွေ့ဘူးတော့မိတ်ဆွေတွေကိုတော့ဂယူဆိုင်စင်ညင်ပေးဖို့လိုအပ်ကြောင်းဆရာကပြောကြားလိုပါတယ်။ကြည့်ပါကြံပြီးတော့ယာလူလုပ်ငန်းကိစ္စနဲ့ပတ်သက်ရင်တော့ယာလူတို့တရာမျိုးကိုမျော်လင့်နေတာမျိုးထက်ဆောင်းလိုက်တာအပေါ်ကောင်းပါတယ်။ပြီးပါခီးသွားကိစ္စ Facebook Visa လင်ကွင်းကိစ္စတွေကိုတော့တတိထဆောင်ရွက်ဖို့လိုအပ်ပါတယ်။အဆက်ဆက်ရရအစင်ပြီးအောင်မြင်တိုးတက်စေရန်အတွက်မိတ်ဆွေတို့အနေနဲ့ပြုလုပ်ရမယ့်ရည်ရည်အနေနဲ့အဆက်ဆက်ရရအစင်ပြေစီပြီးအားသာကောင်းမွန်စေရန်မိတ်ဆွေတို့ဒီလအတွက်မှပြုလုပ်ရမယ့်ရည်ရည်အနေနဲ့ငွေကြီးတန်အားကောင်းစေရန်ကျတော့ငွေဖလားတစ်လုံးထဲမှာစံကို၆ပုတ်တိတိပုတ်ထဲပါငွေဖလားလုံးထဲမှာစံကို6ကုတ်ကုတ်ထည့်ပါအလဲမာကတော့မဟုတ်ရင်6ဘူးထည့်ပါအလဲမာက9000နဲ့တရွတ်တော့မဟုတ်5ဖက်ဒေါ်လာ5ဒေါ်လာတော့မဟုတ်9နဲ့ပတ်သက်တဲ့ငွေကြေးတစ်ခုခုဘတ်ပဲဖြစ်ဖြစ်ကျပ်ပဲဖြစ်ဖြစ်ဒေါ်လာပဲဖြစ်ဖြစ်ယွမ်ပဲဖြစ်ဖြစ်ယွမ်ပဲဖြစ်ဖြစ်အဲ့ဒီဟာလေးတစ်ခုကိုမိတ်ဆွေတို့အနေနဲ့ဟိုရှားကကြက်ပေါ့မြန်မာပြည်မှာနေတော့စံ6ငွေဖလားထဲမှာစံ6ဘူးတော့မဟုတ်6ကုတ်ကိုကုတ်တယ်အလဲမာ9000နဲ့တရွတ်ကိုကတော့လို့ထိုးကတော့လို့ထိုးပြီးတဲ့အခါเนาะအဲ့ဒီဟာလေးကိုအမြင့်တနေရာမှာတင်ထားပြီးတော့အမွေးတိုင်းနေတိုင်းထွင်ပြီးတော့ဆူတောင်းလိုက်ပါမိတ်ဆွေတို့ရဲ့ရောင်းကုန်နေဝဲကုန်နေလဲအယောင်းတွေအယောင်းထက်စီပြီးပိတ်နေတဲ့လက်တွေထင့်ကုန်နေတဲ့လုပ်ငန်းတွေမှန်သမျှချောမွေပြီးတဲ့အခါအဆက်ဆက်ရရအဆင်ပြေအောင်မြင်လာပါမယ်ဆိုတဲ့အကြောင်းပြောရင်းနဲ့တနေ့လာတာတမိမိတ်ဆွေတွေအားလုံး၆လာပိုင်းအတွင်းမှာဘေးပြားတွေဝေးကွာလို့အောင်မြင်မှုအပေါင်းတတ်တတ်ဖို့စောင့်ကြပါစေကြောင်းဆရာကမေတ္တာဖို့ဆုတောင်းရင်းနဲ့ကဲအဆက်ဆက်ရရအဆင်ပြေတိုးတက်ကြပါစေခင်ဗျာတနေ့လာတာတမိတွေတို့ဖြစ်ပါလေဒါကငင်သာတမိမိတ်ဆွေများအားလုံး2024ခုနှစ်၆လာပိုင်းအတွင်းမှာအဆက်ဆက်ရရအောင်မြင်မှုအပေါင်းတတ်တတ်ဖို့စောင့်ကြပါစေကြောင်းဆရာကဒီကနေ့မေတ္တာဖို့ထောပနာပြုတာအပ်ပါတယ်ဒီနေ့မှာတော့ဆရာက2024ခုနှစ်6လပိုင်းဒီမှာအင်္ဂါသတ္တမိမိတ်ဆွေများအတွက်တလတာရှောင်းရန်ဆောင်းရန်အတွက်ကံကြမ္မာခေါ်ဆန္ဒကိုဆရာဟောကြားပေးမှာဖြစ်ပါတယ်။အင်္ဂါသတ္တမိတွေဒီလအတွင်းမှာမိတ်ဆွေတို့အနေနဲ့မိတ်ဆွေတို့ရဲ့စိတ်ထဲမှာမိမိအနေနဲ့လက်ရှိမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုဆုံးဖြတ်ချက်ရရတာခက်ခဲနေတဲ့ကာလမျိုးဆုံးဖြတ်ချက်ရရန်အတွက်တခုခုကိုလုံရင်ကောင်းမလားမလုံရင်ကောင်းမလားဆိုတာမျိုးဒွန်တွဲချင်တွဲနေတဲ့ကာလဖြစ်ပါတယ်။ဒါကြောင့်မလို့မိတ်ဆွေတို့အနေနဲ့ဟိုအရာရာကိုဆုံးဖြတ်တဲ့အခါကျရင်စိတ်ထဲမှာစက္ကနဲ့ပေါ်လာတာမျိုးဝုံနဲ့ပေါ်တိုင်းနဲ့ဆုံးဖြတ်တာမျိုးတွေအလင်းစလိုလှုပ်ဆောင်တာမျိုးတွေမလှုပ်ဆောင်ပဲကိုကိုယ်တိုင်အတွေးခေါ်နေဘူးတဦးတည်းတယောက်တည်းမဆုံးဖြတ်ပဲနဲ့မိမိရဲ့အိမ်အောင်ဖက်မိသားစုနဲ့တိုင်းမြင်လှုပ်ဆောင်တာကသာပုံမကောင်းမှုပြီးတဲ့အခါမိတ်ဆွေတို့အနေနဲ့အနာဂတ်အတွက်ဆောင်ရွက်တဲ့ကိစ္စတွေဒီမှာတော့လူအင်စံနာဆုံးဖြတ်ချက်တွေကိုတော့တဦးတည်းတယောက်တည်းထက်တေချာတွေးခေါ်စဉ်းစားပြီးဆောင်ရွက်တာအကောင်းဆုံးဖြစ်ပါလိမ့်မယ်ခင်ဗျာဒါပြင်မိတ်ဆွေတို့အနေနဲ့အင်္ဂါသတ္တမိတ်ဆွေများဒီလအတွင်းမှာကျမ်းမာရေးနဲ့ပတ်သက်လို့ကျမ်းမာရေးဗီယူဆိုင်ဖို့လိုအပ်ပါတယ်အထူးသဖြင့်ကျမ်းမာရေးနဲ့ပတ်သက်လာရင်ဒီလထဲမှာဆိုလို့ရှိရင်အင်္ဂါသတ္တမိတွေအနေနဲ့လရဲ့အစာမှာကျမ်းမာရေးနဲ့ပတ်သက်တဲ့အစာရည်နဲ့ပတ်သက်တာမျိုးလေးတွေတတိယပါငါကအစာရည်အချိန်ကရှိတဲ့သူတွေအပူအဆက်တွေတွေးတွေးတက်အချိန်ကရှိတဲ့မိတ်ဆွေများကျမ်းမာရေးနဲ့ပတ်သက်ရင်ဒီလဟာတမန်လတည်ထပ်ဖို့မဟုတ်ဗီယူဆိုင်တင်တော့လဖြစ်တဲ့အတွက်အင်္ဂါသတ္တမိတ်ဆွေများဒီလထဲမှာကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါအာရောကျင့်ပရမန္တာပဲဆိုတဲ့အတိုင်းချမ်းသာခြင်းတွေငွေရှိခြင်းတွေယာဉ်တက်ခြင်းတွေအတားထားကျမ်းမာမှာတာဒီကအရာရာကိုဆွမ်းဆောင်နိုင်ရဲ့အတွက်တော့ကျမ်းမာကြီးကောင်းအောင်ဆွမ်းဆောင်ပြီးဖို့လိုအပ်ကြောင်းဆရာကထပ်လောင်းပြောကြားလိုက်ပြသည်ခင်ဗျာ။ဒါအပြင်မိတ်ဆွေတို့အနေနဲ့မိတ်ဆွေတို့ရဲ့ကံဟာလက်ရှိမှာဘာကိုလှုပ်လှုပ်အင်္ဂါသတ္တမိတွေကအစမှာအခက်အခဲအကြက်တဲလေးတွေနဲ့ရုန်းကန်ရတတ်တဲ့အတွက်ကြောင့်မလို့တော့ဒီလအပြင်မှာအစမှာတော့အခက်အခဲလေးတွေကိုဇွဲရှိရှိဇွဲတန်တန်နဲ့သူများထက်တော့ဇွဲအားပုံမှုဖင်မြဲပြီးတော့သူများထက်ကြီးမားတဲ့အနာဂတ်တကူတော့ပုံမှုပြီးတော့အားတုံခွန်ဆိုင်အစအစတင်လှုပ်ဆောင်ရင်းအားတုံခွန်ဆိုင်ရဲ့စိတ်ကိုလှုပ်ဆောင်ဖို့လိုအပ်ပါတယ်။ဒါအပြင်အထူးသဖြင့်မိတ်ဆွေတို့ဒီလထဲမှာငွေကြေးနဲ့ပတ်သက်ရင်ငွေလုံးကနေရင်းကနေဝင်လာတာမျိုးလေးတွေကြုံရတတ်ပါတယ်။ခီပောက်တာမျိုးတားရွှေကိုထမ်းလာတယ်လို့ပြောခင်ဗျားတို့ပြောတယ်ရတနာပုံစိုက်ကိင်းရဲ့စိုက်တယ်လို့အဲငွေကြေးနဲ့ပတ်သက်ရင်မထင်မှဖင်းနဲ့မျှော်လင့်ထားပဲနဲ့ပုံကိုကောင်းနေရဲ့အကူကြီးဆောင်မမှုမိမိအတိတ်ရဲ့ရေဇက်ကံကြောင့်ငွေကြေးနဲ့ပတ်သက်ရင်ခီပောက်တယ်လို့အဲဒီနေရာမှာတခုပြောချင်တယ်ခီပောက်နိုင်သလားခီပောက်ကိန်းရှိတယ်ဆိုတာဟာခီထိုးတယ်လို့ငွေဝင်တာကိုခီပောက်ကိန်းရှိတာလည်းဖြစ်ပါတယ်။တချို့ဟာခီထိုးမှခီပောက်တယ်ထင်ကြတာခီပောက်တကယ်တော့ပဲငွေကြေးဟာလုံငယ်ရင်းကနေဘဝအတွက်တစ်စီချိုးပြောင်းနေသွားတော့ငွေဝင်ခြင်းကိုလည်းခီပောက်တယ်လို့ဖြစ်ပါတယ်။ဘယ်နည်းပညာသဘောအရာပြောရရင်ဆရာဥပမာပြရရင်မဟာဘုတ်သဘောအဲမဟာဘုတ်ဆိုတော့မဟုတ်ပါလားဟုတ်လားမဟာဘုတ်သဘောနဲ့ပြရရင်ကျအော် sorry ဖယားစနကဟောကိန်းဒူလိုက်ကြည့်ကြမယ်ရင်းကြည့်ကြမယ်တင်တယ်။အွန်လန်တူစစ်သူကြီးပွဲဆိုတဲ့နေရာမှာဖယားစနကဟောကိန်းကဲတော့နီးနာနေဥပမာပြရင်ဆရာတို့ဟိုတီထွက်ပြက်ကြောက်ထင်းနှန်းဆုံးကိုရောက်နေပေါ့။နော်ထင်းနှန်းကိုရောက်မယ်။အဲ့တော့ဆရာတို့စနကမင်းသားဟာတင်မောနဲ့ကုန်ပြင်းနဲ့ဆောက်တယ်တိဆောက်တယ်သွားတယ်ထွက်တယ်တင်မောပြတ်တယ်ဂျီထဲမှာကူတယ်ကူတဲ့အခါမနိမေခလာနတ်သမီးကကဲတယ်ကဲပြီးတဲ့အခါဆရာတို့ကြောက်ဖြာပုံကိုရှာတယ်ကြောက်ဖြာဖြာပုံကိုရှာတာကိုကြောက်ဖြာပုံကိုချတင်ထားတဲ့အခါမှာဟောရှင်မင်းကမရှိတော့ဘူးထင်းနှန်းစိုးစားမယ်သူအဲ့ဒီအခါမှာသူကဖုတ်သွင်းရထားချလိုက်တဲ့အခါမိမိကြောက်ဖြာပုံကိုရှာတော့အဲ့ဒီမှာဆရာအချင်းပြောပြတာနော်ဖရာရဲ့စနကဟောကိန်းရဲ့အတိတ်ပဲလေအချင်းချတဲ့အခါမှာအဲ့ဒီရဲ့စနကမင်းသားဟာဟောရှင်မင်းဖြစ်ထင်းနှန်းစိုးစားရတယ်တော့တော့နကူကတာမန်ကုန်တဲ့ဘဝအခုတော့ချင်ပရင်ကဲ့သို့ထိနှံဆူဆန်ရတဲ့ဘဝလိုတိုင်းတလညုံမြုံရရည်ဖြစ်တော့ဘဝအခုပြောင်းလဲသွားတာကိုလည်းထိပောက်တယ်ကဖြစ်တဲ့အတွက်အဲမိတ်ဆွေတို့အနေနဲ့ဘလောက်ပဲခက်ခဲကြက်တဲစီကောင်မိတ်ဆွေတို့အနေနဲ့ငွေကြေးကအဆက်ဆက်ရအစမပြေမှုတွေကိုလုံငယ်ရင်းကနေဝင်လာနိုင်တဲ့ကံရှိပါတယ်။ဒါကြောင့်ဒီကံကြီးကကြံ့ကြံ့သွားအောင်လို့စနေသတ္တမိမိတ်ဆွေတွေဟာ sorry အင်္ဂါသတ္တမိမိတ်ဆွေတွေကဒီလာထဲမှာအရာရာကိုကံကောင်းအောင်စိတ်ကောင်းလေးမွေးပါစေတနာကောင်းလေးမွေးပါဘာသာတရားပုံမှုစူးစမ်းအားထုတ်ပါပေးကမ်းခြင်းအမြတ်ဝေခြင်းမေတ္တာပို့ခြင်းများစွာလုပ်ရင်အဲ့ဒီကံဟာငကူကထအရှိန်မကြပဲပုံမှုရောက်ရှိလာမယ်။ရောက်ရှိလာတဲ့အခါမှာလည်းအေးချမ်းခြင်းကောင်းခြင်းအဖျားဖျားနဲ့ပြည့်စုံစေပါရစေခင်ဗျာနော်။အဲ့ကြောင့်မလို့စနေသတ္တမိမိတ်ဆွေဘာသာကစနေဆိုရင်အင်္ဂါသတ္တမိမိတ်ဆွေတွေ
ဟိုဒီလအပြင်မှာကျမ်းမာရေးနဲ့ပတ်သက်လို့တော့ဂယုစိုက်ပေးဖို့လိုအပ်ပါတယ်เนาะအဲအဲ့ဒီလိုတရားကြီးချလိုက်လို့မှာကျမ်းမာရေးမကောင်းအချိုးကြီးဆိုဘယ်လိုမှရှင်းမြင်တော့မှာတော့เนาะအဲ့တော့မကောင်းဒါကြောင့်မလို့ကျမ်းမာရေးနဲ့ပတ်သက်လို့ဂယုစိုက်ဆင်ခြင်ပေးဖို့လိုအပ်ပါတယ်ထို့အပြင်မိတ်ဆွေတို့ဒီလထဲမှာအထူးသဖြင့်မိတ်ဆွေတို့အနေနဲ့စက်တူလုပ်ငန်းတွေအချိုးမပေးပါဘူးစာချုပ်စာတမ်းကိစ္စလေးတွေနဲ့လုပ်ဆောင်တဲ့အခါမှာတတိကြပါเนาะစာချုပ်တူလေးစာချုပ်လိမ့်နာမျိုးလေးတွေကျောင်းတက်တဲ့အတွက်ဂယုစိုက်ပါညီကောင်မတော်မနဲ့ပတ်သက်ပြီးတော့ပေါ့အဆွေမျိုးသားချင်းနဲ့ပတ်သက်ရင်ဒီလဟာညံ့ပါတယ်ညံ့တာလေးတွေဥစွာပြောပါမယ်เนาะခရီးသွားကိစ္စလေးတွေကိုဂယုစိုက်ဆင်ခြင်ပေးပါမရှိမဖဲနဲ့ခရီးသွားကိစ္စလေးတွေကြောင့်ငွေကုန်ကြေးကျများရတာမျိုးလေးတွေကြုံရတတ်ပါတယ်တို့ရအတွက်မိတ်ဆွေတို့အနေနဲ့ဒီလတော့ဒီမှာဆက်တူကိစ္စတွေအားနေပါတယ်စားတော့ကုန်ကိစ္စတွေအားနေစီပါတယ်ရွှေရည်နဲ့ပတ်သက်တာတွေစိတ်နဲ့ပတ်သက်တာတွေဆက်ပစ္စည်းနဲ့ပတ်သက်တာတွေဝယ်တဲ့အခါမှာကိုကိုယ်တိုင်ကိုယ်နှမီနဲ့ခံပြီးဦးစီးဦးဆောင်ပြီးတော့ဝယ်တာမျိုးလေးတွေကိုယ့်အမိတက်ပြီးဝယ်တာမျိုးလေးတွေအားနေစီပါတယ်ဆက်ပစ္စည်းကိစ္စလေးတွေအားနေစီပါတယ်ဆက်ပစ္စည်းရင်နဲ့ပတ်သက်လို့မောင်းနေတဲ့အခါမှာဂယုစိုက်မောင်းနေမှာတတိထားပါဒါလေးရင်အန်ရည်နဲ့ပတ်သက်လို့အထီးခိုင်ရှားနာလေးတွေကြုံရတတ်ပါတယ်ရွှေနဲ့ပတ်သက်လို့လက်လာပါကိုတုံလေးသွားစီတတ်တော့ကာလဖြစ်ပါတယ်ထို့သူဆက်တူလုပ်ငန်းလေးတွေရှင်မျိုးသားချင်းနဲ့ပတ်သက်ရင်အိမ်မလာရလို့ဆိုင်းဖို့တတ်ထားတဲ့တော့ကာလဖြစ်တယ်။ငွေကြေးနဲ့ပတ်သက်ရင်ဘလောက်ပဲအခက်ခဲစီကောင်လို့အဲ့ဒီအခက်အခဲတွေကိုပြင်ပြောက်အောင်ကောင်းမွန်သောကံအထောက်အကူအထောက်ပံ့လေးတွေအေကံမှုချမလဲရရှိစေမယ်လာဖြစ်ပါတယ်။ယာဉ်လုပ်ငန်းကိန်းကနဲ့ပတ်သက်ရင်ယာဉ်တိုးရတာမျိုးလေးတွေနေရာဆိုင်ငယ်နဲ့ပတ်သက်ပြီးအပြောင်းလဲအပြောင်းရွှေ့လေးတွေကြုံရတက်ပြီးတော့ကံကထိုနေရာကနေပြောင်းသွားတဲ့ကံကထိုနေရာကနေပြီးတော့လက်ရှိပြောင်းလိုက်မှာအပြောင်းလဲကံကြမ္မာညံ့နေရာကနေကောင်းလာတာမျိုးလေးတွေကြုံရတက်ပါတယ်။နိုင်ငံခြားခီးသွားလို့ရမိတ်ဆွေများပတ်ဖို့ဗီဇာလုပ်ငန်းလုပ်တဲ့မိတ်ဆွေများအနေနဲ့အရင်ကြီးမျှော်လင့်မထားဖို့တော့လိုအပ်ပါတယ်မိတ်ဆွေတို့အနေနဲ့ဟိုမသွားရဘူးမဟုတ်ဘူးသွားရမယ်တို့တော့လက်တွေ့မှာသွားရဖို့အတွက်ဟိုဥပမာပေါ့ဆောင်းဝဲဆရာကြီးဆရာကြီးလာတယ်ဆောင်းဝဲလည်းအောင်ပြီနိုင်ငံခြားသွားဖို့တော့လည်း okay ready ဖြစ်ပြီဒါပေမဲ့ဆရာခိုကခေါ်မလာသေးဘူးဆိုတာမျိုးလေးတွေပေါ့အဲ့ဒီလိုမျိုးတွေတော့နည်းနည်းလေးဖြစ်ရတတ်တဲ့အတွက်ချက်ချောမွေ့မွေ့ဖြစ်သွားအောင်အဲ့လိုနိုင်ငံခြားခရီးသွားကိစ္စပတ်စပို့ဗီဇာလုပ်ငန်းကိစ္စရာထူးလုပ်ငန်းကိစ္စတွေမှာတိုးမယ်လို့ပြောပြီးသွားရမယ်လို့ပြောပြီးကြံ့ကြံ့နေတဲ့မိတ်ဆွေများချောမွေ့သွားစေရအတွက်ဆိုရင်တော့မိမိအနေနဲ့ကျမ်းကိုခဏလေးလူပြီးဆူတောင်းတာမျိုးပဲ။အိုလေးတွေခြေထောက်မတန်းဒုမတန်တဲ့သူတွေကိုတောင်းဝေးတောင်းဝေးလေးတစ်ချောင်းလူပြီးဆူတောင်းတာမျိုးလောက်ဆောင်ပေးရင်မိတ်ဆွေရဲ့ကံဟာတိုးတက်ခြင်းကောင်းမွန်ခြင်းအားသာခြင်းတွေကိုရရှိစေမှာမလွဲဧကံအတေချာပဲဖြစ်ပါတယ်။ဒါကြောင့်အဲ့လိုလေးလုပ်ပြီးဖို့လိုအပ်ပါတယ်။ဒါအပြင်မိတ်ဆွေတို့ဒီလာထဲမှာဆိုရင်အချိုးပေးတဲ့လုပ်ငန်းတွေအနေနဲ့ OA Champion မြေယာနဲ့ပတ်သက်တာတွေအချိုးပေးပါတယ်။ဒါအပြင်မိသားစုနဲ့ပတ်သက်တာတွေအဖွဲ့အစည်းနဲ့ပတ်သက်တာတွေအချိုးပေးတယ်။ပညာရေးနဲ့ပတ်သက်လို့လည်းအားသာကောင်းမွန်ပြီးတော့တိုးတက်နေပါတယ်ခင်ဗျာ။ဒါအပြင်ငွေကြေးနဲ့ပတ်သက်တာတွေကွန်ပျူတာစာရေးကိရိယာလုပ်ငန်းတွေအထက်အလိုက်ထိထိဖနက်ဆိုရှယ်မီဒီယာနဲ့ပတ်သက်တာတွေအားသာကောင်းမွန်စေပါတယ်။ဒါအပြင်မိတ်ဆွေတို့အနေနဲ့ဒီလထဲမှာဆိုလို့ရှိရင်ကိုပိုင်လုပ်ငန်းလှုပ်ဆောင်လို့တဲ့မိတ်ဆွေများအကျိုးပေးပါတယ်အလုပ်ချာနေသူတွေအလုပ်တွေရရှိနိုင်ပါတယ်ရာထူးလုပ်ငန်းကိစ္စနဲ့ပတ်သက်ရင်အထက်လူကြီးအကြီးကဲတွေအကူအညီအမားစားမှုကိုရရှိတတ်ပါတယ်တို့ရအတွက်အခြေရင်းနဲ့ပတ်သက်လာရင်မိမိရဲ့ထူးဆန်းပတ်အမှန်ပေါ်လာတတ်တော်လာလည်းဖြစ်ပါတယ်အိမ်ဆောင်ပြုစိတ်ဆက်မင်္ဂလာပြုလုပ်လို့တဲ့တမီးကြီးသားများကတော့ဘာမှတုံ့ဆိုင်တွေ့ဝေမနေပါနဲ့အင်္ကာအင်္ကာချင်းကလွှဲရင်ကျန်တဲ့မိတ်ဆွေများအိမ်ဆောင်ပြုချင်းစိတ်ဆက်ခြင်းအတွက်အဲနှစ်လွာကောင်းကတည်းကဆိုသလိုပဲအိမ်ဆောင်ပြုချင်းစိတ်ဆက်ခြင်းအတွက်တိုင်မင်စနီနော့ဆောင်ရလှုပ်ဆောင်တာဟာလေအားသာကောင်းမှုတွေအကျိုးပေးပါတယ်အိမ်ဆောင်ရေးနဲ့ပတ်သက်လို့ငကူကအဆက်အသွယ်ပြတ်နေသူတွေဝေးကွာနေသူတွေအဆက်အသွယ်ပြတ်လေရရှိတာမျိုးလေးတွေကြုံရတတ်ပါတယ်ငကူက ADRF ဖြစ်နေတော့အိမ်ဆောင်ရှင်မိတ်ဆွေများဝေးကွာနေတော့အိမ်ဆောင်ရှင်မိတ်ဆွေများပြန်လေပေါင်းစည်းနှင်းမြရတတ်တော့ကာလဖြစ်ပါတယ်တာသမီမရရှိသူတွေတာသမီရရှိတတ်တော့ကာလဖြစ်တဲ့အတွက်တာသမီလိုချင်ရင်တာသမီရရှိဖို့အတွက်ဖခင်မှာပွဲထိုးပြီးဆူတောင်းတာမျိုးနိစ္စရာရုပ်ကစိုးနာမည်ကြီးကိုညောင်မင်းမှာရှိတဲ့ရုပ်ကစိုးနာမည်ကိုပွဲထိုးပြီးနားလေတကြွနဲ့လူချင်းမိပါတွေနဲ့တာသမီတောင်းတာမျိုးတွေရရှိနိုင်ပါတယ်ဆရာတိတလားကာလီမန်ဖရလာအဲ့ဒီမှာဖရမာလည်းတောင်းရင်ရတယ်လို့ဆရာတိရတယ်တို့တူပဲအဲဟိုဆရာတို့ကတော့အချိန်မပေးနိုင်ဘူးလုံးမပေးနိုင်ဘူးပေါ့ဟိုဆရာတို့ဂိုင်းဆရာတွေရွှင်ကျော်တို့တူရွှင်ကျော်ဂိုင်းဆရာတွေနားမှာသူတို့ကလုတ်ပေးတယ်ဆိုရင်တော့ဆရာကသူလက်တက်ပြီမဲ့တော့နားမှာပွဲထိုးပြီးဆူတောင်းရင်လည်းတာသမီရရှိနိုင်ပါတယ်ခင်ဗျာဒါကြောင့်ဒီလိုဟာနီးတွေဟာတာသမီရရှိနိုင်သောနီးတွေဖြစ်ပါတယ်ခင်ဗျာအဲ့ဒါပြင်ဒေါ်လာကိုရှည်တန်းတင်ပြီးလှုပ်ဆောင်တာမျိုးလေးတွေကိုဒီလကမှာသူပြူးဆိုင်ပါအင်္ဂါအင်္ဂါချင်းတွဲလုပ်တာညံ့ပါတယ်ပေါ်တဖူတာသမီးတွေနဲ့ပေါင်းဆက်ဆက်တူလုပ်တာမျိုးလေးညံ့ပါတယ်ခင်ဗျာနော်အချုံနောက်ကိစ္စလေးတွေဖြစ်ရတာမျိုးလေးတွေအချုံချင်းကိစ္စလေးတွေဖြစ်ရတာမျိုးလေးတွေကိုကစေတနာနဲ့ပြောပေမဲ့ဝေဒနာဖြစ်တာမျိုးတွေဖြစ်ရတတ်တယ်အဲ့ဒါစေတနာမပူတင်တော့လာဖြစ်ပါတယ်စိတ်ထဲမှာစက္ကနဲပေါ်လာတာမျိုးလေးကိုတက္ကနဲလှုပ်ဆောင်တာမျိုးလေးတွေအမားအယွန်းအမားလေးတွေဖြစ်ရတတ်တယ်ဘာတော့ဒီလကမှာအဲ့ဒီအချက်လေးတွေကိုဘယ်ယူဆိုင်စင်ခြင်းပေးဖို့လိုအကြောင်းဆရာကထားလောင်းပြောကြလိုပါတယ်အမျိုးသမီးကိစ္စအင်္ဂါကြီးကိစ္စမှာအင်္ဂါသားသမီးမိတ်ဆွေများချီလွန်လက်လွန်ချီပွေလက်ပွေနကူကအချုံချင်းရှိတဲ့မိတ်ဆွေများခင်ယူဆိုင်ပါဒါမှမဟုတ်မပွေတဲ့သူတော်မျိုးဆိုင်ပါအိမ်တော်ကြီးနဲ့ပတ်သက်ပြီးနားလည်မှုလွဲတာမျိုးရိုးစွတ်ခံရတာမျိုးဆွဆွဲခံရတာမျိုးအမျိုးသမီးကိစ္စအရှုံရှင်းလေးတွေပေါ်လာတာမျိုးလေးတွေကြုံရတတ်တဲ့အတွက်တော့မထင်မှန်ရအရှုံအောင်လေးတွေဖြစ်ရတာမျိုးလေးတွေကြုံရတတ်တဲ့အတွက်ကြောင့်မလို့တော့အဲကိုကအနေထိုင်အနေတည်တတ်မှုတင်ရဖို့ကြိုးစားဖို့လိုအကြောင်းဆရာကအကြံပေးလိုပါတယ်ခင်ဗျာဒါအပြင်မိတ်ဆွေတို့အနေနဲ့ဒီလအတွင်းမှာစာရနောက်တာစကားပို့ပြောတာမျိုးလေးတွေကိုအင်္ဂါတွေကယူဆိုင်ဆင်ခြင်းပေးပါကိုကစေတနာနဲ့ပြောပေမဲ့ဝေဒနာတွေဖြစ်ရတတ်ပါတယ်ဟုတ်ပါတယ်အင်္ဂါချင်းချင်းကညံ့တာပါထို့အတူမိတ်ဆွေတို့ဒီလအတော်တည်းမှာဆက်ပစ္စည်းတွေခဏခဏပြတ်တာမျိုးတွေဖြစ်ရတာမျိုးတွေဖြစ်ရတတ်တာမျိုးတွေကြုံရတတ်ပါတယ်မိတ်ဆွေတို့အနေနဲ့ရိုးရလက်ပတ်ဆက်ပေးပါရိုးရနှက်တို့အိမ်တွင်းတို့လက်ပတ်ဆက်ပေးတာမျိုးတွေလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်ဒီလအတွင်းမှာတတိထားရမယ့်အယောင်အနေနဲ့ဆိုရင်ကြက်သွေးရောင်အသားရောင်အဝါရောင်ဖြစ်ပါတယ်တတိထားဆင်ခြင်ပေးရမယ့်နေသားအနေနဲ့အင်္ဂါချင်းတွဲလုပ်တာမျိုးညံ့တယ်လို့ဗုဒ္ဓဘာသာသမီးတွေနဲ့တိုင်ပင်လုပ်တာမျိုးလေးတွေညံ့ပါတယ်ဒါအပြင်မိတ်ဆွေတို့အနေနဲ့မြောက်ဆူဆူရက်ဟာမိတ်ဆွေတို့ရဲ့ကံကိုအားနည်းစေပါလိမ့်မယ်ခင်ဗျာဒါကြောင့်မြောက်ဆူဆူရက်ကိုခင်ထွက်ရင်တတိထားဆင်ခြင်ပေးပါဒါအပြင်မိတ်ဆွေတို့အနေနဲ့စက်တူလုပ်ငန်းတွေပေါင်းစုလုပ်တာမျိုးလေးတွေတော့မယုံမလွယ်ပါနဲ့တတိထားဆင်ခြင်ပေးပါ
ကလေးမြန်အောင်အဆောင်မမရအောင်နော်အဆောင်မဆောင်နဲ့ဆရာပြောတဲ့အတိုင်းဤတိုင်းပဲလုပ်ပါဒါဆိုရပါလိမ့်မယ်နော်ထို့ပြင်မိတ်ဆွေတို့ဒီလအတော်အတွင်းမှာတနင်္လာသာသမီမိတ်ဆွေများတနင်္ဂနွေသာသမီမိတ်ဆွေများနဲ့ပေါင်းစုဆက်တူလုပ်တာမျိုးအကြံဉာဏ်ရရှိတဲ့ယူတာမျိုးကောင်းပါတယ်ဟိုအချိုးပေးတဲ့အရာကတော့အခြေစွတ်စွတ်ရဖြစ်ပြီးဇန်တီယာရကတော့အနောက်ရဖြစ်ပါတယ်အချိုးပေးတဲ့အရာဟာခဲရောင်အပန်းရောင်မိုးပြရောင်အနီရောင်ညာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမှုပြီးအချိုးပေးစေပါရခင်ဗျအထို့တူပဲမိတ်ဆွေအင်္ဂါသာသမီများလူငယ်များအရှိရေးမှာအားသာကောင်းမှုပြီးတော့ပူဇော်ပတ်တွေပေါ်တာမျိုးတွေဖြစ်ရတတ်ပါတယ်မထင်မှတ်ပဲရည်စားလဲရအိမ်တော်လဲကြဆုပ်ကောလက်ကောတပါတယ်ဝင်လာရတတ်တော့လာလဲဖြစ်ပါတယ်ထို့ပြင်အဆက်ဆက်ရရအစဉ်ပြေအောင်မြင်စေရန်အဋိဌံပြုလို့လို့တပါဆိုရင်မိတ်ဆွေများမေတ္တာတုံနဲ့မင်္ဂလာတုံကိုညံ့များလေးရွတ်ဆိုပြီးပါဒါဆိုရင်လက်လာပါပွင့်ပြီးအစဉ်ပြေအောင်မြင်တိုးတက်လာပါလိမ့်မယ်အဆက်ဆက်ရရအခါအခဲဝေကြီးနဲ့ပတ်သက်လို့ကံအဖြစ်နဲနေကြမျိုးအခါအခဲလေးတွေအကြက်တဲလေးတွေရင်ဆိုင်ရတဲ့မိတ်ဆွေများဘာကိုလှုပ်လှုပ်အခါအခဲလေးတွေအစဉ်မပြေဘူးလို့ခဏခဏပြောတဲ့မိတ်ဆွေများပါလို့ရှိရင်မိတ်ဆွေရဲ့မွေးနေ့မှာငါလွတ်တာမျိုးငါဝယ်ပြီးတော့ငါလွတ်တာမျိုးငါဟုတ်ပထမတော့ခိုးစားကြွေးတာမျိုးတတ္တဝါလေးတွေကိုဘေးမဲ့ပေးတဲ့အလုပ်ကိုလုပ်ပါဒါဆိုရင်မိတ်ဆွေတို့အနေနဲ့ဒီလအတွင်းမှာအဆင်မပြေမှုတွေအားအဆင်ပြေခြင်းတိုးတက်ခြင်းတွေကောင်းမွန်ခြင်းတွေရရှိလာမယ်လဖြစ်ကြောင်းဆရာကပြောဆိုလိုပါတယ်ဒါအပြင်မိတ်ဆွေတို့ဒီလအတွင်းမှာထီကန်ဆန်းလို့တပါဆိုရင်တက္ကနံနှစ်ကနံငါးကနံဟာမိတ်ဆွေတို့ရဲ့ကံကိုအားတာပြီးတော့အကျိုးပေးစေနိုင်ပါတယ်ခင်ဗျထို့အပြင်ဆယ်ပြည့်ရာပြည့်ထောင်ပြည့်ကနံလေးတွေ30 20 30 40ဆိုတဲ့ဆယ်ပြည့်တရား200 300ဆိုတာမျိုးလေးတွေဆယ်ပြည့်ရာပြည့်ထောင်ပြည့်ကနံလေးတွေဟာမိတ်ဆွေတို့ဒီလအတွင်းမှာအကျိုးပေးအားတာကောင်းမွန်စေပြီးတော့ကံကောင်းစေပါတယ်ထို့အပြင်မိတ်ဆွေတို့အနေနဲ့ဒီလအတော်အတွင်းမှာမိတ်ဆွေတို့အနေနဲ့ဒီလအတော်အတွင်းမှာအဆက်ဆက်ရရအစဉ်ပြေအောင်မြင်တိုးတက်စေရန်အတွက်လိုက်ရွက်ဒီပါဆိုအဆက်ဆက်ရရအစဉ်ပြေစေရန်အောင်မြင်တိုးတက်စေရန်အတွက်ပြုလုပ်ရမယ့်ရည်ရည်အနေနဲ့ဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့ဒီလအတော်အတွင်းမှာဆိုရင်အရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်ပြောဆိုရတဲ့အခါမှာเนาะအရေးကြီးတဲ့ကိစ္စတွေကိုပြောဆိုဆောင်ရွက်ပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြောင့်ရှိရင်အဆက်ဆက်ရရအစဉ်ပြေအောင်မြင်တိုးတက်စေရန်အတွက်မိမိတို့ရဲ့လိုရာကိစ္စအရေးကြီးတဲ့ကိစ္စတွေကိုဆောင်ရွက်တဲ့အခါမှာနော်အဆက်ဆက်ရရအစဉ်ပြေအောင်မြင်တိုးတက်စေရန်အတွက်တနင်္ဂနွေနံ့အညွန့်လေးတွေဖြစ်တဲ့ဩဇာရွက်တို့အုံညွန့်တို့ဆောင်သွားပြီးတော့လိုရာကိုပြုမှုဆောင်ရွက်ရအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေမလွဲမသွေရရှိပါလိမ့်မယ်ဆိုတဲ့အကြောင်းဆရာကထားလောင်းပြောလိုပါတယ်။အများနဲ့ပတ်သက်ပြီးအဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်တာအမှုပညာဆိုရှယ်မီဒီယာနဲ့ပတ်သက်ပြီးလှုပ်ဆောင်တဲ့မိတ်ဆွေများ online shop ရောင်းတာမျိုးအယောင်းဝင်နဲ့ပတ်သက်လို့မိမိဈေးဆိုင်ရောင်းတာမျိုးလှုပ်ဆောင်တဲ့မိတ်ဆွေများအနေနဲ့ကတော့မိမိအနေနဲ့မိမိရဲ့လုပ်ငန်းကိစ္စအလုပ်ကိစ္စမဆက်တင်ပြီးမိမိရဲ့လက်ကောဟာနှစ်ဖက်ကိုအမွေးနဲ့တားလေးစွဖြန်းပြောဆိုပြီးတော့လှုပ်ဆောင်ရင်အတိုက်ခိုက်ခြင်းပြီးအဆက်ဆက်ရရအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေနိုင်ရောလာဖြစ်ပါတယ်။ဒီလအတွင်းမှာအဆက်ဆက်ရရအစဉ်ပြေပြီးအောင်မြင်တိုးတက်စေရန်အင်္ဂါသာသမီမိတ်ဆွေများပြုလုပ်ရမယ်ရေရာမပြောမိပါအင်္ဂါသာသမီမိတ်ဆွေများဆက်ဆက်ရရအစဉ်ပြေအောင်မြင်စေပြီးတိုးတက်စေရန်အတွက်ပြုလုပ်ရမယ်ရေရာအနေနဲ့ဆိုရင်မပြောမိပါကျမ်းမာရေးအတွက်ရေရာလေးတစ်ခုလောက်ပေးပါရစေခင်ဗျာအင်္ဂါသာသမီမိတ်ဆွေများကျမ်းမာရေးညံ့နေတယ်ဆိုတဲ့မိတ်ဆွေများမိတ်ဆွေရဲ့ရှင်တဲ့လက်တဲ့ဇပင်နဲ့နဲ့ပတ်စလို့တပုံတပုံအဝိကတစုံစံက၃ခုမိမိအနေနဲ့မိမိရမွေးနေ့မှာကျမ်းမာရေးညံ့နေအင်္ဂါသာသမီမွေးနေ့မှာအင်္ဂါဆိုတော့အနောက်ဆူဆူရက်ကို၃နိုင်တော့ပါညနေ၃နိုင်တော့ပါအနောက်ဆူဆူရက်မှာစွန့်ပစ်လိုက်ပါဒါဆိုရင်မိတ်ဆွေတို့ကျမ်းမာရေးဟာတာမန်ပေါ့ကလေးတွေခမဲလုံးနေတယ်လို့ပေါ့ယာဒီအခုပြောင်းကြောင်ဖြစ်စီစေဝါမတူတဲ့ကျမ်းမာရောင်အ ਨੇ ဆုံးယူပြတယ်လို့50ရာခန့်လုံးပြောက်ပြသွားပါလိမ့်မယ်အဲဒီကျမ်းမာမကပိတ်နေတဲ့လက်တွေအဝင်းမတော်လာမျိုးစက်ပစ္စည်းချွေးလူအဝင်းမတော်လာမျိုးတစ်ခုခုဂျိုကခိုက်နေရင်တော့စိုးလောက်တဲ့ကံတေလောက်တဲ့ကံခိုက်နေရင်တော့မတည်ပဲကျမ်းမာတို့ညံ့နေတယ်အခုအဲ့ဒီဆရာပြောတဲ့ရေရောင်လောက်လိုက်မချွေးစင်အဲအဲ့ဒီအကြေရောင်လောက်လိုက်လို့ရှိရင်စိုးလို့တဲ့ဘောကဗျာလူတယောက်ကတစ်နှစ်ထဲနဲ့နှစ်ခါမတည်နိုင်လို့မွေးပြီးသွားရင်အဲ့တော့ထို့တူပဲသွားပြင်းမသွားဘူးသွားပြင်းပြန်ပြီးရင်သွားဆိုရယ်အသွားအပြန်အလျာအလျာအထအောက်အဖြူအမဲအစဉ်ပြတောင်မြောက်ဆိုတဲ့ဘောဘောင်းပြီးတော့ပန်းဆိုတဲ့ဘောထိရတော့မိတ်ဆွေတို့နေအကောင့်ကြီးရအစိုးအမှားပြီးအမှန်ရှိတဲ့အတွက်ကိုကအရင်ဆုံးဆွန့်လိုက်တဲ့ဘောထွက်သွားပြီးတိတ်သွားပြီးဆိုတဲ့ဘောဖြစ်တဲ့အတွက်အဲ့ဒီသူဟာမတည်ဘူးကောင်းလာတယ်အသက်ကံကျဲတယ်ဒါကိုဆရာအများကြီးပေးထားတယ်ဘူမိရတယ်ကလည်းပေးထားတယ်အဲ့ဒီရတရားလေးလောက်လိုက်အင်္ဂါသာသမီမိတ်ဆွေတွေကမိတ်ဆွေအင်္ဂါမမဟုတ်ဘူးနော်အခြားနေသားလို့ဆိုရင်လည်းလုပ်လို့ရတယ်တို့ရပြင်စံကုတ်တဲ့အခါမှာစံလေးဆို9ကုတ်ပေါ့တောက်ကြဆို6ကုတ်ပေါ့ကြာသာပြီးဆို9ကုတ်ပေါ့ဒီလိုမျိုးကုတ်ပြီးတော့ဆွန့်လိုက်ပါတို့တော့ဘူမိရနေတယ်ရောကွာတာပေါ့မိတ်ဆွေရဲ့ဘူမိရကိုတိထားဖို့လိုတယ်။တပါးရဲ့စကားနဲ့ဆောင်နေတဲ့ပြောလိုက်ပြစီ။အဲတနင်္ဂနွေသားသမီးကြီးဆိုရင်တနင်္ဂနွေဂျိုချီရအရှင်မြောက်တောင်ကနေကြီး၄ခုမြောက်တော့အရတောင်ဆူဆူရဟာဘူမိရပဲ။ဘူမိဆိုတာတိတ်တယ်ဝတ်မှတ်ထားလိုက်တုတ်တန်တင်ရန်ရှိတော့အရဖြစ်တယ်။အဲလူတယောက်မွေးဖွားလာရင်တော့ဘေးရင်တော့အရတက်ခနစ်ပြောပြမယ်။လူတယောက်မွေးဖွားလာရင်တော့ဥပမာပေါ့တောက်ကြသားသမီးကမွေးဖွားလာတယ်ဆိုရင်တောက်ကြနဲ့အချိုးမပေးဘူး။ဘတ်တော်မှအချိုးမပေးဘူး။မိမိနေနဲ့ဘယ်ရက်တော့အရှိတောင်တောင်ရက်ပေါ့။ဘာလို့လဲ။တောက်ကြတနင်္ဂနွေတနင်္လာအင်္ဂါဆိုတဲ့၄ခုမြောက်တော့အရဖြစ်တဲ့အတွက်ကြောင့်မလို့နော်။အချိုးပေးဒါကြောင့်မလို့ဘူမိရက်ကိုတရားစင်ကျင်ပြီးလို့လူကကြောက်ဆရာကပြောကြလိုပါတယ်ခင်ဗျာ။ဒါပြည့်ရက်ကအဆက်ဆက်ရအစင်ပြီးအောင်မြင်တိုးတက်စေရန်ပြုလုပ်ရမယ်ရေရာအနေနဲ့ဆိုရင်တော့မိတ်ဆွေအနေနဲ့မိတ်ဆွေအနေနဲ့အဆက်ဆက်ရငွေကြေးကံကောင်းစေပြီးတိုးတက်စေရန်အတွက်ပြုလုပ်ရမယ်ရေရာအနေနဲ့ချွေးပကံပြားတက်ချက်တယ်မှာလက်ဖက်ကကိုဘုံဘုံအလဲမှာတောက်ရီကတက်ခွက်တက်အလဲမှာစမီထွန်းမိမိအိမ်ကမြတ်စွာဘုရားမှာဖြစ်စီမိမိတို့ဂျုံကြီးတက်ဝင်ရဘာသာတရားမှာပူဇော်ပြီးတော့ဆုတောင်းလိုက်ပါကဘလောက်ပဲအခက်အခဲမှန်တယ်များအခက်အခဲရှိနေမှာလို့ပါအခက်အခဲမှန်တယ်များဟာပျောက်ကင်းကောင်းမှုတိုးတက်ပြီးတော့အစီအလာမယ်ဆိုတဲ့ကြောင့်ဆရာကပြောရင်းနဲ့အင်္ဂါသာသမီမိတ်ဆွေအားလုံး2024ဇွန်လအပင်မှာအဆက်ဆက်ရအောင်မြင်လို့ယတနာစိန်ကြောက်စေတောက်ပိုင်းကစားနိုင်ပြီးအောင်မြင်မှုအပေါင်းတရကိုစောင်းပါဘဒခုရောက်သာသမီတွေအတွက်2024 6လပိုင်းအတွင်းမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာလက်ရှိမှာသုံးဖြတ်ချက်ချရတာနှစ်ခုဖြစ်နေတာမျိုးသုံးဖြတ်ချက်နှစ်ဖက်ချရတာမျိုးတွေဖြစ်ပေါ်နေပါတယ်ဒါကြောင့်မိတ်ဆွေတို့အနေနဲ့ဘဒခုရောက်သာသမီမိတ်ဆွေများ
ဘုဒ္ဓရာဟုမိတ်ဆွေများဒါလေးတွေကိုဘယ်ယူဆိုင်ဆင်ပြေဖို့လိုအပ်ပါလဲဆုံးဖြတ်ချက်နှစ်ခုကြားရတာမျိုးဆုံးဖြတ်ချက်နှစ်ခုဖြစ်နေတာမျိုးလေးတွေကြောင့်မိတ်ဆွေတို့အနေနဲ့လက်ရှိမှာမိတ်ဆွေတို့ရာဒီလအတွင်းမှာဆိုရင်အရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုရှားတဲ့အခါမှာတစ်ခုခုကိုတရားစဉ်းစားဆုံးဖြတ်ပြီးတော့ရှားပါဒါကြောင့်မလို့မိတ်ဆွေတို့အနေနဲ့ဒီကာလအတော်တွေမှာဆိုခြင်းဟိုဒါလေးတွေကိုဘယ်ယူဆိုင်ဆင်ပြေဖို့လိုအပ်ပါလဲဘုဒ္ဓဘုရားသားသမီးမိတ်ဆွေများအနေနဲ့ဟိုအဲ့ဒီဒီအချက်လေးတွေဟာမိတ်ဆွေတို့အနေနဲ့အရာရာကိုတွေးဝေနေတာမျိုးတုံဆိုင်နေတာမျိုးလေးတွေတတိထားဆင်ကျင်ပေးဖို့လိုအပ်ပါတယ်။ဒါအပြင်မိတ်ဆွေတို့အနေနဲ့ဒီလအတော်အတွင်းမှာဆိုလို့ရှိရင်တော့အရာရာကိုလရဲ့အစမှာပဲဖြစ်ဖြစ်စိတ်မောလူမဘာကိုလှုပ်လို့စတဲ့လို့လို့စိတ်ပန်းလူပွားစိတ်မောလူမဖြစ်ရတာမျိုးလေးတွေကြုံရတတ်တဲ့အတွက်မိတ်ဆွေတို့အနေနဲ့ဒီအချက်လေးတွေကိုတော့ဘယ်ယူဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်ခင်ဗျာ။ဒါအပြင်ဘုဒ္ဓဘုရားသားသမီးမိတ်ဆွေများအနေနဲ့ဟိုဟိုဘယ်လိုပြောမလဲရှင်းပြနေတယ်ဟိုမိမိရဲ့ဆုံးဖြတ်ချက်တွေကိုရှာတဲ့အခါမှာတေချာတကူတည်းကိုပိုင်ပိုင်နိုင်နိုင်ဆုံးဖြတ်ပြီးတော့မှလုံတဲ့တဲ့အရာကိုဆွတ်ဆွတ်ဆဲဆဲလုပ်ပါလင်းနန်းနှခွာမနှင်းပါနဲ့အလုံးနှစ်ခုမဆိုင်ပါနဲ့အဲကန့်လန့်ဖြစ်တာမျိုးချားနေလို့ဒီတာမျိုးလေးတွေဖြစ်ရတာမျိုးတွေမလုပ်ပါနဲ့ဟိုဘက်လည်းမရဒီဘက်လည်းမရဖြစ်ရတာမျိုးမိစားတစ်ပတ်ချင်းမဟုတ်တစ်ပတ်ဖြစ်ရတဲ့အတွက်တတိယဆင်ကျင်ပေးဖို့လိုအပ်ပါတယ်ဒါအပြင်နောက်တစ်ခုအနေနဲ့ဟိုဆန္ဒလို့ကျမ်းမာရေးနဲ့ပတ်သက်လာလို့ရှိရင်ဥကောင်းနဲ့ပတ်သက်တာမျိုးလေးတွေလေနဲ့ပတ်သက်တာမျိုးလေးတွေကြိုက်ခဲတာမျိုးနာကျင်တာမျိုးဖုံးကျင်မှုတွေကြိုက်ခဲတာမျိုးကြုံရတတ်ပါတယ်ဒါကြောင့်ဒါလေးတွေကိုဘယ်ယူဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါလဲ။ဒါအပြင်မိတ်ဆွေတို့အလုပ်ငန်းနဲ့ပတ်သက်ရင်အလုပ်ပြိုင်၊ယာတုပြိုင်၊လုပ်ငန်းပြိုင်လေးတွေပေါ်လာတာမျိုးလေးတွေဖြစ်ရတတ်ပါလေ။ဒါကြောင့်မလို့ဘာကမှဂရုမဆိုင်နဲ့ကိုယ့်အလုပ်ကိုကိုယ်လုပ်ပါ။ဟိုအပြိုင်ဆိုင်လေးတွေအလုပ်ပြိုင်လေးတွေလုပ်ငန်းပြိုင်လေးတွေဖြစ်ရတာမျိုးလေးတွေကြုံရတတ်တယ်။လုပ်ငန်းနဲ့ပတ်သက်လို့မိမိနေတဲ့အပြိုင်ဆိုင်အတိုက်ခိုက်လေးတွေဟိုလုပ်ငန်းပြိုင်လေးတွေကိုဇွဲရှိရှိနဲ့ရဲရဲဝံ့ဝံ့စွန့်စင်စားလုပ်ဆောင်ပါ။လုပ်ငန်းနဲ့ပတ်သက်ရင်လုပ်ငန်းတူလေးတွေပေါ်လာတာမျိုးလေးတွေလုပ်ငန်းပြိုင်လေးတွေပေါ်လာတာမျိုးလေးကြုံရတာမျိုးမိမိရဲ့လုပ်ငန်းကိန်းကနေရာဆိုင်ကနေပတ်သက်ရင်မကောင်းတဲ့အတိုက်အခိုက်အင်းလို့လော်ဂီပညာရက်တွေလို့စုံလို့အတိုက်အခိုက်လေးတွေကြုံရတာမျိုးလေးကြုံရတတ်ပါလေ။ထို့ပြင်ဟိုထို့ပြင်မိတ်ဆွေတို့အနေနဲ့ငွေကြေးနဲ့ပတ်သက်လို့ရှိရင်လုပ်ငန်းတစ်ချောင်းယင်းဒီကိစ္စမျိုးလေးကြောင့်အလုပ်နဲ့ပတ်သက်ပြီးတော့ယင်းဒီရတာမျိုးလေးတွေကြောင့်မိသားစုအိမ်အတွင်းလုပ်ငန်းအတွင်းငွေကြေးတွေစုဝေးထည့်ရတာမျိုးလေးတွေကြောင့်ငွေကုန်ကြေးကျများရတာမျိုးငွေကြေးနဲ့ပတ်သက်လို့လက်ထဲမကျန်တာမျိုးလေးတွေကြုံရတတ်ပါလေ။ထို့အတူပဲအိမ်တော်ဘက်နဲ့ပတ်သက်လို့အိမ်သားနဲ့ပတ်သက်လို့ငွေကြေးအကုန်ကျများရတာမျိုးလေးတွေအပြိုင်ဆိုင်လေးတွေဖြစ်ရတတ်ပါလေ။မိမိအိမ်တော်ကြီးမှဆိုရင်လည်းအိမ်တော်ဘက်ကဒီဟာကိုကဒါဆိုပြီးတော့အပြိုင်ဆိုင်လေးတွေမင်းကြပြိုင်နှစ်ချောင်းကိုပြိုင်နေတယ်လို့မျိုးအိမ်တော်ကြီးမှအတိုက်အငွေကြီးအပြိုင်ဆိုင်လုပ်ငန်းအပြိုင်ဆိုင်လေးတုံးနဲ့တူတယောက်နဲ့တယောက်ညှိနေနိုင်လို့ဆောင်မလို့အပ်တယ်မဟုတ်ရင်အပြိုင်ဆိုင်လေးတွေဖြစ်ပြီးအခါခဲလေးတွေကြုံရတတ်တဲ့အတွက်ဒါလေးတွေကိုဒီကယူဆိုင်ဆင်ကျင်ပေးဖို့လိုအပ်ကြောင်းဆရာကထပ်လောင်းပြောကြားလိုက်ပြရစီခင်ဗျာဒါအပြင်လူယုံမလွယ်ပါနဲ့ငွေကြီးနဲ့ပတ်သက်ရင်ငွေရှိရငါးတာမျိုးလေးတွေမလုပ်ပါနဲ့လက်လွန်ထားတဲ့ငွေကြီးတွေကိုတောင်းတဲ့အခါတော့မိတ်ဆွေတူတအားရောက်ရအကူညီနဲ့ရအောင်တောင်းပါကိုကိုတိုင်းတောင်းတာမျိုးလေးတွေအားနာတာမျိုးလေးတွေမကောင်းတဲ့အတိုက်ခိုက်အတက်ပညာနဲ့ပြူစားတိုက်ခိုက်ခြင်းမျိုးတွေကြုံရတတ်ပြီးဘာလို့လဲအစင်မပြေညံ့နေတဲ့မိတ်ဆွေများလုပ်ငန်းအတွက်အလုပ်အတွင်းမှာနဘောကအစီအပြေပေးမယ်လက်ရှိမှာအခက်ခဲပေါ်နေတာဒါတိကြတဲ့မကောင်းတဲ့အတိုက်ခိုက်ပညာရက်တင်နေပြူစားခြင်းတိုက်ခိုက်ခြင်းဒါရေရအတိုက်ခိုက်တယ်လက်ပိတ်အောင်နီလန်ဖြင့်တိုက်ခိုက်ထားတော့အတက်ပညာအတိုက်ခိုက်တက်အင်းအဆရှိတာတွေနဲ့ပိတ်ပြန်ဟန်တာတက်တဲ့အတွက်တော့ဒါလေးတွေကိုခယူဆိုင်ပြီးတော့တတိထဆင်ကျင်ဖို့လိုအပ်ကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်အရာရာကိုလှုပ်ဆောင်တဲ့အခါမှာကိုတအုပ်တဲ့တယောက်တည်းဦးစည်းဦးဆောင်လှုပ်တာမျိုးထက်ဆက်တူလှုပ်တာမျိုးတွေအကျိုးပေးပါတယ်ပေါင်းစုလှုပ်တာမျိုးတွေအကျိုးပေးပါတယ်တအုပ်တဲ့တယောက်တည်းလှုပ်ဆောင်တာမျိုးလေးတွေအားနည်းစီပါတယ်ထို့ပြင်အိမ်တော်ကြီးနဲ့ပတ်သက်လို့ချင်းရင်တယောက်နဲ့တယောက်တအုပ်နဲ့တအုပ်စိတ်ဆိုးတာမျိုးအပြိုင်ဆိုင်ဖြစ်တာမျိုးလေးတွေကြောင့်တော့အိမ်တော်ကြီးကန့်ဟာအားနည်းတာမျိုးငွေကြေးကန့်ပေါ်မှာများစွာမူတည်နေပါတယ်လုပ်ငန်းဆင်ပြေပြီးငွေကြေးဝင်နေအိမ်တော်ကြီးမှာတာယာမှုရှိပြီးငွေကြေးနဲ့ပတ်သက်လို့အစီအမပြေတက်ခိုက်မှုလေးတွေခက်ခဲလာရင်အိမ်တော်ဘက်နဲ့ပတ်သက်ပြီးတယောက်နဲ့တယောက်အရှိတင်ပြီးတော့မီးဟိုအမိုက်ကစာပြတ်တာမီးလောင်ဆိုတဲ့လိုမျိုးတအုပ်နဲ့တအုပ်တယောက်နဲ့တယောက်မမြင်မကြည့်တာမျိုးလေးတွေအခက်အခဲပေါ်မှာအိမ်တော်ကြီးပေါ်လာစုပြုံတက်တဲ့အတွက်တော့ဒါလေးတွေကယူဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်အမွေကိစ္စတွေအမှုကိစ္စတွေခယူဆိုင်ဆင်ကျင်တရားပြပါအာမခန္ဓာမျိုးတွေမလုပ်ပါနဲ့ငါကအိမ်တော်ဘက်မသိအောင်တအုပ်တယောက်မသိအောင်အာမခန္ဓာတဲ့ကိစ္စလေးတွေရှိလို့ရှိရင်လည်းဒါကြတဲ့ဖွင့်ပြောတိုင်မှာမဟုတ်ဘူးကနောက်မှပေါ်လာရင်ပြဿနာတိုက်ခိုက်လေးတွေပေါ်လာတာမျိုးလေးတွေနားလည်မှုလွဲရတာမျိုးလေးတွေမလိုလားအပြည့်ပြဿနာတွေကြီးသွားတာမျိုးတွေကြုံရတတ်တဲ့အတွက်အရာရာကိုအိမ်တော်ဘက်နဲ့ပုံမှန်နဲ့တိုင်ပင်ပြောဆိုလှုပ်ဆောင်တာကပုံမကောင်းမှပါလေဆွေမျိုးသားချင်းတွေရဲ့အကူအညီထောက်ပံ့နေနေဝေးမှရှိတဲ့တပည့်လက်သားတွေရဲ့အကူအညီထောက်ပံ့နေရရှိတတ်ပါလေငါကသာသမီနဲ့ပတ်သက်လို့စိတ်မကောင်းစရာတွေပြောလို့ဆိုလို့မကောင်းလိုက်ဒါတွေကြုံနေအောင်လက်ရှိဒီလဟာအစဉ်ပြေခြင်းတွေတိုးတက်ခြင်းတွေရရှိပါလိမ့်မယ်။ပညာရေးနဲ့ပတ်သက်ရင်ထိတ်ကိုအထွတ်အထိပ်ကိုရောက်ရှိနေသောထင်ပေါ်နေသောကာလဖြစ်တဲ့အတွက်မိမိတင်ယူထားသောပညာရက်ကိုတင်ယူလေ့လာနေခြင်းထက်လက်ရှိမှာတော့မိမိတင်ယူပြီးသားတက်မြောက်ပြီးသားပညာရက်ကိုလက်တွေ့ကျကျအသုံးချအကောင့်တွေပေါ်လာအကျိုးပေးပါလေ။အထက်အလိတ်လုပ်ငန်းတွေအကျိုးပေးပါလေ။စားတောက်ပုံလုပ်ငန်းတွေအကျိုးပေးပါလေ။ထို့အတူဆက်တူလုပ်ငန်းတွေအကျိုးပေးပါလေ။ရင်းဆက်ပစ္စည်းဝင်တတ်ပါလေ။ထို့ပြင်နောက်တစ်ခုအနေနဲ့အများနဲ့ပတ်သက်တာတွေအခွင့်အရေးနဲ့ပတ်သက်တာတွေအကျိုးပေးပါလေ။ OA ချန်ပီယံစောက်တာတွေအကျိုးပေးပါလေ။ယာရုလုပ်ငန်းကိန်းကနဲ့ပတ်သက်ရင်ယာရုလုပ်ငန်းကိန်းကတိုးတက်နိုင်ပါလေခင်ဗျာယာတုလုပ်ငန်းကိန်းကနေပတ်သက်ပြီးတော့မထင်မဖက်ယာတုတိုးခြင်းယာတုတက်ရှင်နေရာပြောင်းလဲအပြောင်းရွှေ့လေးတွေကြုံရတတ်ပါတယ်ကောင်းမှပါတယ်ထီကန်ဆန်းလို့ကောင်းပါတယ်ထီပေါက်နိုင်တာမျိုးထီပေါက်တယ်လို့ပထမဆက်ပုဂ္ဂိုလ်ကောင်းနေရအခုကြီးစောင့်ချောက်ဝိစာရရဲ့အခုကြီးထောက်ပံ့အကောင်နေရရှိတတ်တဲ့အတွက်မေတ္တာတရားများပို့တာမျိုးမေတ္တာများပို့တာမျိုးဘာသာတရားမိမိတို့အမြဝေတာမျိုးများများလှုပ်ဆောင်ပေးဖို့လိုအပ်ကြောင်းထပ်လောင်းပြောကြားလိုပါတယ်အဖွဲ့အစည်းအတွင်းကနေပတ်သက်တာတွေဘာသာရေးဆိုင်ရာကိစ္စတွေအလှူအဒန်းကိစ္စတွေမှာဦးစီးဦးဆောင်ပြီးရှေ့ကဆောင်ရလှုပ်ဆောင်ကောင်းပါတယ်အဲစက်တူလုပ်ငန်းတွေစားတောက်ကုန်လုပ်ငန်းတွေစမ်းစီစေးစားနဲ့ပတ်သက်တာကိုပိုင်လုပ်ငန်းတွေတိုးချဲ့လှုပ်ဆောင်တာမျိုးတွေအကျိုးပေးတဲ့အပြင်မိတ်ဆွေအပေါင်းအသင်းအတက်တွေရအကူအညီကိုရရှိတတ်တယ်လို့မိတ်ဆွေဟောင်းတွေရအကူအညီကိုလည်းရရှိတတ်တယ်။ငါကစတင်လှုပ်ဆောင်မြန်တွေးဝေတုံဆိုင်မနေပါနဲ့လက်တွေ့ကြကြလှုပ်ဆောင်ပြီးတော့ချစ်တို့ဆောင်ကလှုပ်ဆောင်ပါလက်ထဲမှာငွေကြေးထက်
လုပ်ငန်းတော့ကိစ္စကိုလှုပ်ဆောင်ပြီးခေါ်တာဟာပုံမကောင်းမှပါလေတို့ရတွင်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အခက်အခဲဖြစ်နေတဲ့သူတွေညာညာနေလက်မခံပါနဲ့အိမ်တော်ကြီးအဆင်မပြေတဲ့သူတွေကိုညာညာနေလက်မခံပါနဲ့အမှုကိစ္စဖြစ်နေသူတွေကိုညာညာနေပို့တူရောက်တာလည်းလက်မခံပါနဲ့ငွေချင်းနဲ့ပတ်သက်လို့အခက်အခဲအကြံတဲ့လေးတွေပေါ်ရတတ်ပါတယ်အဆင်မပြေမှုအိမ်တော်မှုဒုက္ခတွေကြောင့်ကိုဟာအပူကြီးကူးစက်တတ်ပါတယ်မိမိအိမ်အတွင်းမှာပြက်ကလေးအဟောင်းနေပြက်ကလေးဒိတ်ကုံနေတဲ့နှစ်ကုံနေတဲ့အတုံးမရတော့ပြီးသားပြက်ကလေးအဆုပ်အဟောင်းနေရှိရင်စွန့်ပေးဖို့လိုအပ်ပါတယ်မိမိအိမ်ဖျားမှာတောက်ရည်လေးကွာနေစဉ်ဆက်ပေးဖို့ sorry နေစဉ်လှူပေးဖို့လိုအပ်ပါတယ်ဒါအပြင်ဟိုအထက်လူကြီးအကြီးအကဲတွေရဲ့နည်းနည်းလေးဖျားပေးမှုလေးတွေစိတ်ပန်းလူပန်းဖြစ်တာမျိုးလေးတွေနည်းနည်းလေးဟိုအမြင်မကြည်တာမျိုးလေးတွေကြောင့်နေရထိုင်ရတာအခက်အခဲလေးတွေကြောင့်တက်ပြီးတဲ့အခါလူငယ်တွေရှိမှတော့အားနေပါတယ်မေတ္တာကြီးနဲ့ပတ်သက်လို့ရှိရင်နားလည်မှုလိုရတာမျိုးယာယီပူဇာပတ်တွေပေါ်တာမျိုးကြောင့်တက်ပါတယ်သမီးသားများအနေနဲ့ကတော့အိုဂျင်တာအိုဂျင်တီကြိုးဂျင်တာကြိုးဂျင်ကြီးဆိုလို့သမီးသားမီးအိမ်ောင်ကြီးနဲ့ပတ်တိုင်တော့အတော်လေးကိုဟိုမိမိအဲ့အချစ်သူတမီးသားကရပောက်ပြန်တာမျိုးသူမဟုတ်လို့ရှိရင်ဟိုဆနလို့ပေါ့ဟိုအနေအိတာမျိုးအဆက်အသွယ်ပြတ်တာမျိုးလေးတွေကြောင့်ဖြစ်ရတတ်တဲ့အတွက်တော့တမီးသားကြီးမှာတော့မိမိရဲ့ဖူးစာဘက်ကိုခရူးဆိုင်ဆင်ခြင်ပေးဖို့တတိထားပေးဖို့နဲ့ပြောတိုင်းမပြောဘူးပြတ်မထားဘူးလို့အကြောင်းအဲ့လိုပဲပြောချင်ပါတယ်အဆက်အသွယ်ပြတ်နေသူတွေငကောကစိတ်ဆိုးစိတ်ကောက်ဖြစ်နေသူတွေပြန်လဲတဲ့မှရတတ်ပါတယ်ဝေးကွာနေသူတွေပြန်လဲစုံစည်းရတာမျိုးပေါင်းဆက်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်ဒါအပြင်ဒီလအတွင်းမှာဘုတ်တခုရောက်တာတမီးနိုင်ငံရခီးသွားနဲ့ပတ်သက်တာတွေတကယ်ကိုသွားရမယ်ကံမျိုးတွေဘုတ်တခုရောက်တာတမီးနိုင်ငံရခီးသွားနဲ့ပတ်သက်လို့သွားရမယ်ကံအထောက်ပံ့နေအခြားသောနေသားတွေအတွက်ပိုရှိနေတဲ့အတွက်ပြည်ပခရီးသွားကိစ္စတွေနိုင်ငံခြားခရီးသွားကိစ္စတွေ Facebook ဗီဇာလုပ်ငန်းနဲ့ပတ်သက်တာတွေချစ်တို့ဆောင်ရပါအခွင့်အလမ်းကောင်းတွေများစွာရရှိပြီးတိုးတက်နိုင်ပါတယ်ဘာသာစကားသင်တန်းနဲ့ပတ်သက်တာတွေချစ်တို့အားသာကောင်းမှုပါလေဆိုတဲ့အကြောင်းပြောကြားလိုပါတယ်အနည်းဆုံးအဲ့နိုင်ငံခြားခရီးသွားတွေခရီးဝေးတွေလှုပ်ဆောင်သွားမယ်မိတ်ဆွေများခရီးဝေးဝေးကိုဥစွာမတွားရသေးခင်မှာမထွက်သွားထားပါနဲ့တွားရမယ့်ကံဟာလက်ရှိမှာတိတိရောက်ရှိလာမယ့်ကာလဖြစ်ပါတယ်ဒါအပြင်မိတ်ဆွေတို့အနေနဲ့ဒီကာလအတော်အတွင်းမှာမိတ်ဆွေတို့ဒီကလာတော်တွေမှာဆိုရင်ရင်ဆက်ပစ္စည်းတွေဝင်တာမျိုးလေးတွေအဲလက်ဆောင်ပစ္စည်းတွေရရှိတာမျိုးတွေဖုံးအစ်စ်ဝင်တာမျိုးလေးတွေကြုံရတတ်ပါတယ်။ဒါကြောင့်ဒါလေးတွေကအားသာကောင်းမှာပါတယ်။ထို့အပြင်လူကြီးမိဘဆရာသမားတွေနဲ့အတက်နိုင်ဆုံးနှုတ်ဤမြင်းခုံချင်းများကိုအတက်နိုင်ဆုံးမလုဆောင်ပါနဲ့ကံအားနည်းစီပါတယ်ခင်ဗျာ။အိမ်တော်ကြီးမှာဆိုအိမ်တော်ဘက်ရဲ့စိတ်တော့ခအနေနဲ့ပြီးမှုအိမ်တော်ဘက်ရဲ့နားလည်မှုလွယ်မှုအပြိုင်ဆိုင်လေးတွေကြုံရတတ်ကြောင်းထပ်လောင်းပြောကြားလိုပါတယ်။ထို့အပြင်ဆရာမိတ်ဆွေမိဘများဒီရက်လာတော်တွေမှာဆိုအဆိုရှယ်မီဒီယာနဲ့ပတ်သက်ပြီးတော့လူမှုရေးကိစ္စပဋိပက္ခလေးတွေအဖြစ်များရတာမျိုးလေးတွေကိုကိုအားနည်းတဲ့ချက်တွေကိုချိန်ချောက်တာမျိုးဖြစ်ခဲ့ပြီးသားကိစ္စတွေကိုပြန်လဲပေါ်ပြီးတော့ဂျိုးဆွဆွဆွဲတာမျိုးဖြစ်ရတာမျိုးတွေကြုံရတတ်တဲ့အတွက်တော့ online social media နဲ့ပတ်သက်လို့တော့မလိုလားပဲနဲ့ထင်ပေါ်မှုကြော်စောမှုဖြစ်အောင်မတုံ့ချ။ဘာနဲ့လို့ပဲဆရာကအကြံပေးချင်ပါတယ်။မိတ်ဆွေတို့ဒီလအတော်အတွင်းမှာယာရုလက်ငန်းကိုင်းနဲ့ပတ်သက်ပြီးယာရုတိုးချဲ့တာမျိုးကြံစီတာမျိုးတွေကောင်းပါတယ်။ဒီလအတွင်းမှာ12ရက်အထိတော့အတက်နိုင်ဆုံးရေးကြည့်တဲ့ကိစ္စတွေကိုမဆုံးဖြတ်ရပဲနဲ့12ရက်ကျော်မှသာကိစ္စမိတ်ဆွေတို့ရဲ့ကံဟာတိုးတက်ပြီးတော့အာရယာတာလုံကောင်းမှုတိုးတက်နိုင်ပါတယ်ခင်ဗျာ။ဒါအပြင်မိတ်ဆွေတို့ဒီလအတော်အတွင်းမှာတောင်ဆူဆူရက်ကိုခရီးမထွက်ပါနဲ့ကံအားနည်းစေပါတယ်။ဒါအပြင်အနောက်မြောက်တောင်ရောက်ကိုခင်မထွက်ပါနဲ့ကံရအားနေစီပါလေဒါအပြင်ဗုဒ္ဓဖူးဗုဒ္ဓဖူးချင်းချောင်းမှာရာဟုရာဟုချင်းချောင်းမှာဒါအပြင်ဗုဒ္ဓဖူးတာသမီတနင်္ဂနွေတာသမီတွေနဲ့ပေါင်းဆက်ဆက်တူမလုပ်ပါနဲ့ခင်ဗျာနောက်ချက်အနေနဲ့ငွေကြီးနဲ့ပတ်တိုင်ရှိတာငါးတာမျိုးစတာနောက်တာမျိုးအခက်အခဲဖြစ်စီတဲ့နမိတ်တွေကိုမဆောင်ပါနဲ့ငွေကြီးကနဲ့ပတ်တိုင်အခက်အခဲဖြစ်နေတဲ့နမိတ်တွေကိုမဆောင်ပါနဲ့နှုတ်ကနဲ့ငွေကြီးကိုညင်းညူပြောဆိုတာမျိုးမလုပ်ဆောင်ဘူးလို့ရတဲ့နှုတ်ကအတိတ်နမိတ်ကောင်းအောင်50%ဝင်လာတော့မှာပဲပေါ့ဒီလိုမျိုးကောင်းတဲ့ခက်ခဲလိုက်တာကြက်တဲလိုက်တာဆိုတာမျိုးဒီမညင်းညူပါနဲ့အတိတ်စကားနောက်တရားပါတတ်ပါလေမိတ်ဆွေတို့အနေနဲ့ပြီးတဲ့အခါအလူတန်းကိစ္စတွေမှာကိုကလက်တွေ့ကြမလူနိုင်သေးပဲနဲ့နှုတ်ဤဂတိပေးခြင်းမျိုးတွေလှူပါမယ်လို့ဂတိကဝတ်ခံတာမျိုးတွေကိုမလုပ်ပါနဲ့အခက်အခဲတွေပေါ်ပြီးအပြက်တွေကြုံရတတ်ပါလေ။ဒါအပြင်ဖျားဆင်းလူတိတ်ပရောင်အဆရှိနေတဲ့နေရာတွေမှာတန်ရှင်းစင်ကြအောင်လုပ်တာမျိုးကြီးဂျမ်းလဲပြီးတာမျိုးတပတ်စီလဲတာမျိုးဟာမိတ်ဆွေတို့ရဲ့ကံကိုအများကြီးတိုးတက်ကောင်းမွန်စေပြီးအားသာကောင်းမွန်နိုင်ပါလေခင်ဗျာ။ထို့အပြင်မိတ်ဆွေတို့အနေနဲ့အကျိုးပေးစေတော့ကဏ္ဍအခရာတွေအနေနဲ့အကျိုးပေးတဲ့ကဏ္ဍအနေနဲ့ခုနှစ်ကဏ္ဍ၆ကဏ္ဍနှစ်ကဏ္ဍဟာမိတ်ဆွေတို့အနေနဲ့အကျိုးပေးအားသာကောင်းမွန်စေနိုင်ပါလေ။ဒါအပြင်အကျိုးပေးစေတဲ့အကြောင်းဆိုလို့ရှိရင်တော့အနီရောင်အစိမ်းရောင်မိုးပြရောင်ဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်စေပါတယ်။ဆန္ဒသားသမီးအင်္ဂါသားသမီးတွေနဲ့တွဲဖက်လုပ်တာဟာကံတရားရဲ့အထောက်အကူကိုရရှိတတ်ပါတယ်။အနောက်တောင်တောင်အရက်အနောက်ဆူဆူရက်တွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်စေပြီးအားသာကောင်းမွန်စေပါတယ်။အရေးကြီးတဲ့ကိစ္စတွေကိုပြောဆိုပြီးမှဆောင်ရွက်တဲ့အခါမိတ်ဆွေတို့အနေနဲ့အဆက်ဆက်ရရအစီအစဉ်ရလက်ခုပ်လက်ဝါးတီးပြီးတော့သွားပါ။တို့မဟုတ်ရင်လက်ခုပ်လက်ဝါးတီးပြီးတော့အောင်းမြင်ပြီးအောင်းပြီးဆိုပြီးတော့လိုရာမှုကိုပြောဆိုပြီးတော့အာယုံနဲ့နမိတ်လေးယူပြီးတော့အစီအစဉ်တော့လဲဆိုတော့နမိတ်လေးယူပြီးသွားပါ။သွားတဲ့အခါမှာတဦးတည်းတစ်ယောက်တည်းထက်ဆနတနေရတဲ့ကိုတိုက်ရိုက်သွားတာတနေရရကိုလမ်းကြုံဝင်လိုက်တာမျိုးသူမဟုတ်တနေချင်းတဦးတယောက်နဲ့2ယောက်ဆိုရင်တော့လမ်းကြုံဝင်စရာမလိုဘူးပေါ့နော်အဲသွားတာမျိုးလောက်ဆောင်ပြီးပါတဦးတယောက်ထဲကတိုက်ရိုက်သွားရင်ထင်တော့ကြံကြစီပါတယ်ဒါအပြင်အရေးကြီးတဲ့ကိစ္စတွေကိုပြောဆိုဆောင်ရွက်တဲ့အခါဖယားမှာမြတ်စွာဘုရားမှာကြံရည်လေးလှူပြီးပြောဆိုဆောင်ရွက်ရင်အောင်မြင်နိုင်ပါတယ်မိတ်ဆွေတို့အနေနဲ့အတိတ်ကဝင်ကျင်တပါဆိုရင်ဆရာရဲ့မိတ်ဆွေများအဲဆနလိုပေါ့ဘုတ်တော်ဘဂဝါဆိုတော့ဗတိကို12ရက်တိတိအဲ့ဒါကြံပြုပြီးစိတ်ပေးပါဒါဆိုရင်မိမိတို့ရဲ့လိုရာမှုတွေဟာပေါင်းမြောက်အောင်မြင်တိုးတက်နိုင်ပါတယ်ခင်ဗျာအဆက်ဆက်ရရအစဉ်ပြီးအောင်မြင်တိုးတက်ဇေယံအတွက်နော်ဟိုပြုတ်လောက်ရမယ်ရေရအောင်မပြောမိဆရာငနာပေးတယ်မြင်ချင်းရင်ခွန်ကို3939416 WhatsApp Telegram မှာဖြစ်စီဖိုက်ပါမှာဖြစ်စီမင်းများနိုင်ပါတယ်မိတ်ဆွေတို့ဒီလအတွက်မှာဆက်ဆက်ရရအစီအစဉ်ပြီးငွေကြေးကအားကောင်းစီရန်အတွက်ဘုတ်တခုရောက်တာတမီးပြုတ်လောက်ရမယ်ရေရအနေနဲ့ဆိုရင်တော့ငွေဖလားတစ်လုံးထဲမှာစံကို6ကုတ်ကုတ်ထည့်ပါတော့မဟုတ်ရင်စံ6ဘူးထည့်ပါ6ဘူးထည့်ပြီးတဲ့အခါ9000လေးတစ်ယောက်ကိုကြော့လို့ထူပါ
မွေးဖလားတက်ကလုံးထဲမှာဆန်6ဖူးသို့မဟုတ်6ဖူးပုတ်ခဲ့ပါ9000တန်လေးတိရောက်ကိုကတော့လို့ထူပါအမွေးတိုင်းတိုင်ထွင်းပြီးတော့မိတ်ဆွေတို့ရဲ့ဈေးဆိုင်သို့မဟုတ်အမြင့်တနေရာမှာထွင်းပါလက်ပွင့်ပါတယ်အကောင်းကျိုးတွေကိုပေးစီပါတယ်မိမိလိုရာလေးကိုအာယုံလေးပြုပြီးနေ့စဉ်အမွေးတိုင်းတစ်တိုင်းထွင်းပြီးတော့ဆူတောင်းပါတည်သွားရင်ဆရာရဲ့ဆိုင်ဖွင့်လာတာမလို့ဒါလေးထွင်းလို့ရလားဆိုရင်ဆက်ထွင်းလို့ရပါတယ်တနာလုံးလုံးလောက်ထားလို့ရပါတယ်ဆိုရင်အကြောင်းဆရာပြောရင်းနဲ့ကဲဒါကတော့ဗုဒ္ဓဖူးရအောင်တာသမီမိတ်ဆွေတွေအတွက်ဆရာကရှောက်လာပိုင်းအတွက်ရှောင်းရံဆောင်ရံနဲ့ကံကြမ္မာကောဆလန်ကိုဆရာဟောခဲ့တာဖြစ်ပါတယ်ဗုဒ္ဓဖူးရအောင်တာသမီတွေအားလုံး2024ခုနှစ်ဇွန်လအတွင်းမှာအဆက်ဆက်ရရအစဉ်ပြီးအောင်မြင်တိုးတက်လို့ရတနာစိန်ကြောက်ဇေတောက်တိုင်းခစားနိုင်လို့အောင်မြင်မှုအပေါင်းတရာဖို့ဆောင်ကြပါစီကြောင့်ဆရာကမြတ်တာဖို့ဆုတောင်းပေးလိုက်ပါတယ်ဗုဒ္ဓဖူးအောင်တာသမီတွေအားလုံးဘေးပြာလေးဝေးကွာကြ။သာဝတိတသမီးမိတ်ဆွေများအားလုံးအဆက်ဆက်ရရဘေးပြာလေးဝေးကွာလို့အောင်မြင်မှုအပေါင်းတရာဖို့ဆောင်ကြပါစီကြောင့်ဆရာကဆုမကောင်းတောင်းလိုက်ပါတယ်ခင်ဗျာ။ဇာနာဝိတသမီးမိတ်ဆွေများ2024ခုနှစ်ဇွန်လ6လပိုင်းကမှမိတ်ဆွေတို့ဘယ်ယာရီယာတတိထဆင်ကျင်ပြီးဘယ်ယာရီအကျိုးပေးအားသာကောင်းမွန်စေမလဲဆိုတာကိုဆရာကဟောကြားပေးမှာဖြစ်ပါတယ်။ကံကြမ္မာဟောသနာဖြစ်ပါတယ်။ကံကြမ္မာကိုဆရာအတိတ်ပဲဖွင့်ရစေခင်ဗျာ။ကံဆိုတာဆရာတို့ဟောမဲ့ကံဟာပြုတ်ပြင်ပြောင်းလဲလို့မရပဲဖြစ်တည်နေတဲ့မိတ်ဆွေတို့ရဲ့ကံအထူးသဖြင့်ပေါ့ဆရာတို့ရှင်းနေတာကံပဲလေပြောင်းမှမရဘူးဥပမာပေါ့ယောက်ျားဖြစ်ရတဲ့ကံမိန်းမဖြစ်ရတဲ့ကံထို့တူပဲအကိုကဘယ်လိုပဲမဆိုတော့ချမ်းသာခြင်းတွေပြည့်စုံခြင်းတွေအပူတော့ကတွေပဲလို့ကျွန်တော်ဖြစ်ရှင်ပေမဲ့ဆရာတို့ဟိုတို့တော့ဒီကံပေါ်မှာဖြစ်တည်လာတဲ့အပေါ်မှာမိတ်ဆွေတို့အနေနဲ့ဘယ်ယာတွေကိုဆင်ကျင်တင့်တယ်လဲဘယ်ယာတွေကိုတတိထားရမလဲဘယ်ယာတွေကအားနည်းစီပြီးဘယ်ယာတွေကအားသာစီမလဲဆိုတဲ့အရာမျိုးပေါ့တာဆရာတို့ကလမ်းညွှန်ပြတာဖြစ်တဲ့အတွက်မိတ်ဆွေတို့သိထားဖို့ဟာဘေးကျင်စရာခမရတို့ရဲ့ဘဝကိုအုံပွားဟတ်ချတော့နဲ့မပြောင်းလဲနိုင်ကြောင်းအကြံပေးလိုက်ပါရစေခမရ။ကံရဆရာရဲ့တစ်ခဏတစ်ခုရဆရာရဲ့ဟောတဲ့ပညာတွက်ကိန်းအရာမိတ်ဆွေတို့ဘဝအတွက်မိတ်ဆွေတို့ရဲ့အလုပ်တစ်ခုမှာအထောက်အကူလေးဖြစ်စေရန်အတွက်ဒါရည်ရွယ်တာပါ။တိထားဖို့ဆရာပြောတာပါ။ဘေးကျင်စရာဆိုတာခမရတို့ကိုဘဝကိုပြောင်းလဲသွားအောင်ဟတ်ချတော့နဲ့မရနိုင်ပါဘူး။ဆိုလိုချင်တာကဗျာဟိုအခုအစင်မပြေတော့ငွေရေပုံလိုက်ရောက်လာအောင်ရေရာရှည်လို့ရကောင်းရပါမယ်။အဲအဲ့ဒီလိုပြောချင်တာပါနော်။တို့တော့ရမလားဆိုရင်တော့ဘေးရင်ဆရာတော်ဘေးရင်ဟောမှာတမင်စားတာနော်အဲတရားလေးကိုလည်းတိကာလို့လို့ရတယ်နော်အဲ့ဒါလေးကိုဆရာကအကြံကြံအချိန်ချင်းမှားနေတာအကြံဉာဏ်ပေးနေတဲ့ချင်းဟာဆရာရဲ့မိတ်ဆွေတွေကိုလူချင်းချင်းလက်ပတ်ရှင်ကနေကင်းရှင်းအောင်လို့ဖြစ်ပါတယ်ကဲကောင်းပြီဆိုတော့ဇာတိသားသမီးမိတ်ဆွေများ2024 6လပိုင်းအတွင်းမှာဆိုရင်မိတ်ဆွေတို့ရဲ့လက်ရှိကံရခရီးသွားခြင်းစိတ်ခရီးထွက်ခြင်းစိတ်ပေါ်နေတာမျိုးလက်ရှိနေရာအလုပ်ကနေတနေရာရာကိုရုံးထွက်သွားခြင်းစိတ်လက်ရှိနေရာကနေပြီးတော့တနေရာရာတစ်ခုခုကိုသွားခြင်းနေတဲ့စိတ်မျိုးဖြစ်နေပြီးလက်ရှိနေရာကနေမပြောတာမျိုးဖြစ်နေတတ်ပါလေ။ဒါကြောင့်မိတ်ဆွေတို့အနေနဲ့ခရီးသွားခြင်းစိတ်လက်ရှိကနေပြီးတော့အဝေးကိုသွားခြင်းစိတ်ဖက်ခြင်းစိတ်ရှိလို့ရှိရင်မိတ်ဆွေတို့အနေနဲ့ရဲဝံသွားပါရဲဝံလှုပ်ဆောင်လို့ကောင်းသောကာလစိတ်ထဲမှာမွန်ကျက်နေသောကာလဖြစ်ပါလေ။တို့ရပင်မိတ်ဆွေအနေနဲ့လက်ရှိမှာဟိုမိမိအနေနဲ့ကံရလက်ရှိမှာအားနည်းနေရတဲ့အကြောင်းရင်းကတော့စိတ်မပြောင်းမချွင်ဖြစ်နေရတာတော့လရဲ့အစမှာ6ရက်နေလောက်ပထမတစ်ပတ်မှာတော့နည်းနည်းလေးအခါခဲလေးတွေအကြအတဲလေးတွေကြုံရတတ်ပါလေ။အထူးသဖြင့်ငွေကြီးနဲ့ပတ်သက်လို့ငွေကြီးအကုန်ကြအများရတာမျိုးလက်ငွေထားတဲ့ငွေကြီးတွေတောင်းကခတ်တာမျိုးဆွေမျိုးသားချင်းကိစ္စညီကောင်မောင်မကိစ္စလေးတွေကြောင်းငွေကုန်ကြီးကြအများရတာမျိုးတွေကြုံရတတ်ပါလေ။ဇာတာပိတာမီမိတ်ဆွေများဒီလအပြင်မှာကံရဆိုရင်ပထမတစ်ပတ်နေမှသာကြုံမှသာမိတ်ဆွေတို့ရဲ့ကံဟာယူပြစ်တယ်လို့ကောင်းမှုလို့တော့အစမှာအခါခဲလေးတွေကြုံရတော့လေဇာတာပိတာမီဟာ6လပိုင်းအဲဆရာအနေနဲ့တိတိကျကျပေါ်ပြရရရင်အဲဇာတာပိတာမီကဇွန်လ6ရက်ကြော်မှအရာရာကိုကံရအပ်တာပြီးတော့တိုးတက်ပြီးတော့ကောင်းမွန်လာမယ်ဆိုတာအမျိုးကိုချက်စီပါလေထို့အတူမိတ်ဆွေတို့အနေနဲ့ဒီလရဲ့အစမှာအပြင်လရဲ့အဆုံးတက်လာလေးတွေဖြစ်တဲ့အဆုံးတက်လာလေးတွေဖြစ်တဲ့28 28 29 30အဆရှိတဲ့အဆုံးတက်ပတ်လေးကိုတော့ဂရုစိုက်ဖို့လိုတယ်ကဲရှုံကုန်ပြောရရင်ပထမ6ရက်လကုန်6ရက်အားလုံးညနေအတွက်တတိယဆင်ကျင်ပေးဖို့လိုအပ်ကြောင်းဆရာကတက်လောင်းပြောကြားလိုက်ပါရစေကျမရင်းနဲ့ပတ်သက်လာရင်အထူးသဖြင့်ရာတီအပူပြောင်းကာလာလေးတွေကြောင့်အကျော်အစင်းမြင့်နဲ့ပတ်သက်တာလေးခြေတော်ဒူးနဲ့ပတ်သက်တာလေးခါနာတာမျိုးလေးတွေကြောင့်တက်တယ်ဆရာမတက်ရဟောနေရလားဆရာညောင်းလို့မတက်ရဟောနေတာပါနော်ခုနှစ်ချက်လေးတောင်းထားပါလေခင်ဗျားတို့နာနော်အဲဆိုတော့ကျမိုင်းနဲ့ပတ်သက်လာရင်အဲ့ဒီလိုလေးကြုံရတတ်ပါလေအစင်းမြင့်ကြိုက်တာမျိုးဒူးစက်ခါနဲ့ပတ်သက်တာမျိုးအကျော်နဲ့ပတ်သက်တာမျိုးလေးတွေဖြစ်ရတာမျိုးလေးတွေကြုံရတတ်ပါလေထို့အတူငွေကြီးနဲ့ပတ်သက်လာရင်ညီကောင်မောင်မကိစ္စလေးတွေကြောင့်ငွေကြီးကုန်ကြများရတတ်ပါလေအားနာတဲ့ကိစ္စလေးတွေကြောင့်ငွေကုန်ကြီးကြများရတတ်ပါလေဇေဒနာတွေဝေဒနာဖြစ်ရတတ်ပါလေစိတ်ထဲမှာစကနေပေါ်လာတာမျိုးတွေအလင်းစလုံးဆုံးဖြတ်တာမျိုးလေးတွေအမှန်တရားအားနည်းစီပါလေတတိထားစီအဆက်ချက်လေးတွေကိုဆရာဥစွာပြောပြရစီခင်ဗျာရင်ဆက်ပစ္စည်းနဲ့ပတ်သက်တာမျိုးလေးတွေဒီပတ်ဟာအားနည်းစီပါလေဝယ်တာမျိုးလေးတွေအားနည်းစီပါလေငွေကြီးနဲ့ပတ်သက်ပြီးဆက်တူလုပ်တာမျိုးအစုရှယ်ယာမျိုးလေးတွေဟာမိတ်ဆွေတို့အနေနဲ့အားနည်းစီကြောင့်ဆရာကထလောင်းပြောလိုက်ပြရစီအဲထို့အတူပဲဒီကလာတော်အတွင်းမှာမိတ်ဆွေတို့အနေနဲ့စေတနာကြီးမကူပါနဲ့ကိုယ့်ရဲ့စေတနာကကိုယ့်ကိုဥပတ်ပေးစေတဲ့အတွက်ကြောင့်မလို့စေတနာလွန်လာမှဝေဒနာလေးတွေဖြစ်ရတာမျိုးအထင်မြင်လွဲခံရတာမျိုးလေးတွေကြုံရတတ်ပါလေထို့အတူဂျာတုံဂျာမဝင်ကောင်းမှုဝေကြီးတဲ့ပတ်သက်လို့ဂျာကံချင်းပြတာမျိုးသူတစ်ပါးကိုအာမခံပြီးတဲ့ကိစ္စလေးတွေမှာဘယူဆိုင်ဆင်နေပြီးပါပတ်စံပစ္စည်းပျောက်တာမျိုးဆက်ပစ္စည်းဖုံးဆိုင်ကယ်ရင်အစားရှိတာမျိုးလေးတွေအပြောက်ချလေးတွေများရတတ်တဲ့အတွက်တော့တတိထားဆင်ကျင်ပေးဖို့လိုအပ်ပါတယ်ခင်ဗျာဒါအပြင်မိတ်ဆွေတို့အနေနဲ့ဒီလအတွင်းမှာဆွေမျိုးများအိမ်မလာရလို့စိုင်းပုတ်တာတတ်ထားလိုက်ပါဆွေမျိုးသားချင်းညီကောင်မတွေအကြောင်းဝေကြီးကုန်ကြလေးတွေငငယ်များရတတ်ပါလေကိုကြောင့်မဟုတ်ပဲသူတို့မကိစ္စလေးတွေကြောင့်ဝေကြီးကုန်တာလွင်ကျန်တာဘာမှဆူဆူဝါဝါမရှိပါဘူးလုပ်ငန်းနဲ့ပတ်သက်ရင်စက်တူတွေစားတောက်ကုန်လုပ်ငန်းတွေရင်းနဲ့ပတ်သက်ပြီးစတင်တာတွေဝေကြီးရှိရတယ်ငားရတယ်အစုရှယ်ရတယ်ဒါလေးတွေကိုပဲပြီးစိုက်ပြရမှာပါကျန်တာကတော့ပေါင်းနေပေါ့ဒါဆိုဆက်ပြောလိုက်ရအောင်လူငယ်တွေရှိရင်မှာတော့မိမိအနေနဲ့မိမိချစ်သောမြန်လို့သောသူကိုဖွင့်ပြောတာအားနည်းစီတယ်လားဖြစ်တဲ့အတွက်ကြာကြာမိသားမိတ်ဆွေများမိမိချစ်တဲ့မြန်လို့တဲ့သူတွေကို
အတင်းမြင်လွဲခံရတဲ့အတွက်တော့ကြားခံနေတဲ့ခုပေါ့အောင်ွယ်တော်လေးရှာပါနော်ဥပမာဘယ်ဆိုရှယ်မီဒီယာပလက်ဖောင်းကနေပြီးတော့ကြားခံထားပြီးတော့ပြောတာမျိုးအဲဒါမျိုးတွေလောက်ပါတိုက်ရိုက်မျက်နှာရှင်းစာမျိုးပြောနေပါရိုက်ခံထားတယ်နော်အဲ့တော့ကြာစာပိသားမိတ်ဆွေများအပြောဆိုနေပတ်သက်လာတဲ့အခါရှင်းနေပတ်သက်လို့ pro sport လုပ်မယ်ဆိုရင်တော့ညဏ်ညဏ်လေးနဲ့များပြီးလောက်ဖို့လိုအကြဆရာကတလောက်ပြောလို့ပါတယ်တမီးသားများအနေနဲ့ကတော့လေးတိုက်တန်းယူနေတကယ်လို့ဖြစ်ရတတ်ပါတယ်တယောက်နဲ့တယောက်တူနဲ့တူစကလုံးအပြိုင်ဆိုင်လေးတယောက်ကလကပြောလို့ဒါမျိုးတယောက်ကလည်းဆန္ဒကိုအနာယူခြင်းစိတ်တမီးသားပါတာပေးကြအရာဖြစ်ပါလိမ့်မယ်အတုံးနဲ့တူစိတ်ဆိုးတဲ့ခဏလေးတိုက်တန်းယူတာမျိုးလေးတွေစိတ်ကောက်လိုက်အဲရံဖြစ်လိုက်ဆိုတဲ့အရာမျိုးလေးတွေဖြစ်ရတတ်တော့များတယ်ဆူဆူဝါးဝါးတော့ဘာမှမရှိပါဘူးတို့ရအတွင်းမိတ်ဆွေတို့အနေနဲ့ဆန္ဒကိုအထူးသဖြင့်မိမိတို့ရဲ့အိမ်အောင်ဘက်တမီးသားများအနေနဲ့အိမ်အောင်ပြုခြင်းစိတ်ဆက်ခြင်းလက်ချက်ချင်းမင်္ဂလာပြုလုပ်ခြင်းတော့နှစ်လောက်ပေါင်းတည့်ရဆိုရင်အတိုင်းပြုလုပ်မယ်ဆိုရင်တော့ကောင်းပါလေဆိုရဲအကြောင်းဆရာကထပ်လောင်းပြောကြလို့ပါတယ်လုပ်ငန်းအလုပ်တက်ရှာနေသူတွေလုပ်ငန်းရှာနေသူတွေအလုပ်တက်ရရှိနိုင်တယ်လို့ကိုယ်ပိုင်လုပ်ငန်းနဲ့ပတ်သက်ပြီးလှုပ်ဆောင်နေတဲ့မိတ်ဆွေများတအုပ်နဲ့တယောက်တည်းတစ်ခုတည်းလှုပ်ဆောင်ရင်အားသာပြီးတော့ကောင်းမွန်စေနိုင်ကြောင်းဆရာကထပ်လောင်းပြောကြလို့ပါတယ်ဒါအပြင်အယောင်းဝယ်ကိစ္စတွေအလားပါရေးရည်ငလာကုန်လုပ်ငန်းတွေအကျိုးပေးစေပါတယ်ပညာရေးနဲ့ပတ်သက်ရင်သင်ယူတလောက်ချစ်တတ်ပြီးတော့ဇဘူဒီပါသူမတူအောင်ခွန်ကားတော့ဘဝတော်နာကပ်ပဲရှိမှန်းချက်အတွက်အထောက်အပံ့ဖြစ်စီတော့ပညာမျိုးကိုသင်ယူလေ့လာရတတ်တဲ့အတွက်တော့ဘယ်ပညာရက်ကိုမဆိုတင်ယူလေ့လာတာဟာကောင်းမွန်ကြောင်းအောင်မြင်နိုင်ကြောင်းနဲ့ပေါက်ရောက်နိုင်ကြောင်းဆရာကကြံပြီးခေါ်လိုက်ပါတယ်။ထို့သူအမှုပညာနဲ့ပတ်သက်တဲ့အရာတွေအားသာပါတယ်။ပညာနဲ့ပတ်သက်တဲ့အရာတွေအားသာတယ်။ပေါက်ဆက်ဟောရရင်အစိုးအကအရေးအထူးတစ်ခုမှတပင်အမှုပညာတွေအဖွဲ့အစည်းအတင်းအဖွဲ့အစုနဲ့ပတ်သက်တဲ့လုပ်တဲ့အရာတွေမှာအများနဲ့ပတ်သက်ပြီးထင်ပေါ်မှုကြော်စုံမှုနဲ့ပတ်သက်တဲ့လှုပ်ဆောင်တဲ့အရာတွေမှာအမှုပညာအစိုးအကအရေးအထူးပကြီးပမှုဘေးနေဘေးရဆန့်ကြအဆရှိရတယ် online social media နဲ့ပတ်သက်တာတွေလူအများနဲ့စုဝေးပေါင်းစုလုပ်ရတဲ့အလုပ်တွေမှာဒီကာလဟာကြစားပိသားသမီးတွေအားသာကောင်းမွန်နေတဲ့အတွက်ကြောင့်မလို့မိတ်ဆွေတို့အနေနဲ့ဒီလဟာအရာရာကိုပညာရေးနဲ့ပတ်သက်လို့ပဲဖြစ်ဖြစ်အပွဲစီအသင်းကွန်းနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ထင်ပေါ်မှုကြော်စောမှုတွေရှိတယ်ပေါ့ဆရာရဲ့အမှုပညာဆိုတာဘယ်လိုအရာမျိုးလဲဆိုတော့ဟောစီဥပမာပေါ့တရှင်းတဲ့ပုဂ္ဂိုလ်ကိုကထုတ်ချင်တယ်ဟိုပါ anti bill လေးရရှင်တာမျိုးဥပမာပေါ့တရှင်းကို public လက်ထဲကိုရှာပြလို့နေဆိုဒီလိုလာမျိုးတွေဟာပို့ပြီးတော့အားသာကောင်းမွန်ပြီးတော့သူများနဲ့မတူပဲထောက်ကနာရှိကျူးခြင်းကိုရရှိပြီးအခက်အခဲမရှိစေကြောင်းဥပမာ online shop online social media နဲ့ပတ်သက်ပြီးတော့ live လွှင့်ရောက်စေရောက်မယ် online နဲ့ပတ်သက်ပြီးဆက်ဆက်ပြီးပေးလေးထောင်ပြီးလှုပ်ဆောင်မယ်ဆိုရင်ဒီလာထဲမှာကောင်းမွန်နိုင်တယ်ကိုဆရာကပြောချင်တာဖြစ်ပါတယ်ခင်ဗျာဒါအပြင်မိတ်ဆွေတို့အနေနဲ့ဒီကာလအတော်အတွင်းမှာညီကိုမာမအိနဲ့ပတ်သက်ပြီးတော့စိတ်ပန်းလူပန်းဖြစ်ရတာမျိုးလေးနားလည်မှုလွဲတာမျိုးလေးကြုံရတတ်ပါတယ်စာချုပ်ကိစ္စဆနာလူပေါ့ဟိုဆက်ပစ္စည်းကိစ္စခရီးသွားကိစ္စလေးတွေကြောင့်မထင်မှတ်ဘဲငွေပုံကြည့်ကြများရတတ်ပါတယ်။ရင်းဆက်ပစ္စည်းတွေခဏခဏအပြတ်အချာလေးတွေများရတာမျိုးဖြစ်ရတတ်တဲ့အတွက်ရိုးရာပြတာမျိုးနှက်ပြတာမျိုးတို့မဟုတ်ပရည့်ရည်မန်းလေးတွေနဲ့တရုတ်ကမုန်းလေးတွေနဲ့စေးကြောတန့်စင်ပြီးရမျိုးတွေလိုအပ်ပါတယ်။ငွေကြေးနဲ့ပတ်သက်ရင်မကြွားပါနဲ့၊ချိတာကိုမော်မကြွားပါနဲ့။ငွေကြေးနဲ့ပတ်သက်လို့ကြွားမိရင်အဲ့ဒီငွေဟာပုံကျတတ်တာမျိုးတွေဖြစ်ရတတ်ပါတယ်။ငွေကြေးနဲ့ပတ်သက်ရင်တူတူတိတ်တိတ်လှုပ်ဆောင်တာကအကောင်းဆုံးဖြစ်ပါလိမ့်မယ်။ခရီးနိုင်ငံခြားခရီးသွားနဲ့ပတ်သက်တာတွေ passport visa လုပ်ငန်းနဲ့ပတ်သက်တာတွေလှုပ်ဆောင်တဲ့အခါယာရုတို့ယာရုတက်နဲ့ပတ်သက်ပြီးလှုပ်ဆောင်တဲ့အခါမှာဥစားပထမအမိထွက်ပြီးတော့ကြံ့ကြာတတ်တဲ့အတွက်ကြောင့်မလို့ယာရုလုပ်ငန်းကိုင်းကယာရုတို့နဲ့ပတ်သက်တာတွေနိုင်ငံခြားခရီးသွားနဲ့ပတ်သက်တာတွေကိုတော့အရန်ကြီးလှုပ်တော့လှုပ်ပါအရန်ကြီးမျောလင့်ပြီးတော့မျောလင့်အားတန်ရင်စိတ်ပြန်မှန်းတတ်တဲ့အတွက်ကြောင့်မလို့မိတ်ဆွေတို့အနေနဲ့ဟိုခရီးသွားဂျုံကနိုင်ငံခြားပြည်ပခရီးသွားဂျုံကတော့နည်းနည်းလေးတစ်ခါထက်တော့ပို့ပြီးတော့ဂျုံကန်စူးစမ်းရတတ်တဲ့အတွက်တော့တစ်ခါထက်တော့ဂျုံကန်ရတတ်တဲ့အတွက်တော့ဟိုမိတ်ဆွေတို့နေဒီရှာလေးတွေကိုဘယ်ယူဆိုင်ဆင်ခြင်ပြီးတော့အရန်ကြီးမျောလင်းမထားဖို့နဲ့အရန်မတော်ဘူးပြောတာမဟုတ်လားအရန်ကြီးမျောလင်းမထားဘဲနဲ့ဟိုမရလေကွာဆိုတဲ့စိတ်နှက်ပါလေထားတက်ဖို့တော့လူကကြောက်ဆရာကတလောင်းပြောကြလိုက်ပါစီလုပ်ငန်းရလူနဲ့ပတ်သက်ပြီးတိုးချဲ့လှုပ်ဆောင်တာမျိုးလေးတွေအကျိုးပေးပါလေအထက်လူကြီးအကြီးအကဲတွေရဲ့အကူအညီကိုရရှိတတ်ပါလေဒါပေမဲ့လက်သားသားသမီးတွေရဲ့အထောက်အကူအထောက်ပံ့တွေရရှိတတ်ပါလေဘာသာရှားလူမျိုးရှားအကျိုးပေးပါလေထို့တူမိတ်ဆွေတို့အနေနဲ့ချွေဝင်တတ်ပါလေအကျိုးပေးပါလေအထယ်လေးမြေယာအိုးအိမ်ချမ်းမြေအဆရှိတာလေးဝင်တတ်ပါလေလုပ်ငန်းရလူနဲ့ပတ်သက်လို့လေတိုးတက်နိုင်တာမျိုးထက်ဆင့်ပိုင်ဆိုင်တာမျိုးလေးတွေကြုံရတတ်ပါလေထို့တူပဲမိတ်ဆွေတို့ဒီကာလအတော်အတွင်းမှာဆလာကွာဆရာပြောချင်တယ်ကွာငွေကြီးနဲ့ပတ်တိုင်ရှိတာငါးတာလေးတွေကိုတော့ဂိူးဆိုင်ပါကျန်တာအားလုံးကိုတော့ကောင်းမွန်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်လာရင်တော့ငွေကတယောက်နဲ့တယောက်ဒုနဲ့ဒုနားလည်မှုဒွဲမားနေတဲ့အိမ်တော်ပတ်တည်နေတာဒုနဲ့ဒုတယောက်နဲ့တယောက်အဆင်ပြေအောင်ကြိုးစားဆွမ်းဆောင်ပြီးတော့ရရှိနိုင်ပါတယ်အဝေးကွာနေတဲ့အိမ်တော်ပတ်များအနေနဲ့ကတော့တယောက်နဲ့တယောက်ဒုနဲ့ဒုတန်လျာစိတ်တွေကိုတော့အတက်နိုင်လို့ရှော့ပေးဖို့လိုအပ်ပါတယ်တာသမီရရှိတာမျိုးတာသမီထုံးကားတာမျိုးတွေဂျုံရတက်တော့ကာလာဖြစ်ပြီးတော့မိတ်ဆွေတို့ဒီကာလအတော်အတွင်းမှာလက်ဆောင်ပစ္စည်းကြီးကြီးမားမားရရှိတာမျိုးလေးတွေအထောက်ခံရတာမျိုးတွေဂျုံရတက်တယ်လို့မထင်မဖဲဖျားစီတီတွေဖျားစင်တွေဖျားပုံတို့ဘာသာရေးဆိုင်ရာလက်ဆောင်ပစ္စည်းတွေခရယာစင်လူတော်တွေမဲပေါက်တာမျိုးကြွလာတာမျိုးတွေဂျုံတက်တဲ့အခါဂျုံကတက်ပါလေတော့မဟုတ်ခရယာစင်လူတိမ်ပရဝန်ကြောင့်ဖုန်ကြီးအဆရှိတာမျိုးကိုအိမ်မှာဆွဲမတ်ပြီးဆိုရင်ကောင်းမွန်တော့ကံကိုရရှိလာတော့မှဖြစ်တဲ့အတွက်ဘာသာရေးများပို့လုပ်ပေးပါမိမိအိမ်ကမျက်စွာဖရားကြောင်းဆောင်မှာတရုတ်ကမုန်းနဲ့တန်ရှင်အမွေးနဲ့တားလေးတန်ရှင်ပြီးတော့တတိကိုမျိုးဂျေကိုကွက်ဆက်ပြီးတော့ကံရရရထောက်ကံကိုရရှိနိုင်ပါလေထီကန်စမ်းလို့စမ်းစေလိုပါတယ်အကယ်၍ကျေးဇူးတင်ပါတယ်မခိုင်စပယ်ဘူးခင်ဗျာနော်အကယ်၍အဆဆရရအောင်မြင်စင်ပြေစီရအတွက်တိထားရမယ့်အရာဟာတော့အခြေဆူဆူအရာဟာမိတ်ဆွေရဲ့စံကံအားနဲ့ထင်ပေါ်စေနိုင်ပါတယ်ထို့သူငွေကြီးဆိုင်ရာကိစ္စအနေနဲ့လှုပ်ဆောင်တဲ့အခါအခြေဆူဆူရကိုဖိထွက်ပြီးမလုပ်ပါနဲ့ညံ့ပါတယ်ထို့အပြင်အင်္ဂါသားသမီးတောက်ကြသားသမီးတွေနဲ့တွဲဖက်ဆက်တူပေါက်ဆက်လုပ်တာမျိုးတွေအားနဲ့စီပါတယ်မိတ်ဆွေတို့ဒီကာလအတော်အတွင်းမှာဒီလအတွင်းမှာချောင်းရမယ့်အရာအနေနဲ့ဆိုရင်တော့ခဲရောင်အစင်းရောင်ကြက်သွေးရောင်ကိုအတက်နိုင်တော့တိထားဆင်ပြေဖို့လိုအပ်ပါတယ်ဒါအပြင်အကျိုးပေးတဲ့အရာကတော့အပြာရောင်အဝါရောင်အနီရောင်အကျိုးပေးပါတယ်ထို့တူမိတ်ဆွေတို့ဒီလအတော်အတွင်းမှာဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့အကျိုးပေးတဲ့နေသားအနေနဲ့ကြာစာပရိကျန်တွဲလောက်တာမျိုးဖြစ်စီ
တနေ့ကနေ့တမီးနေပေါင်းစုဆက်တလို့ကမျိုးဖြစ်စီအချိုးပေးအားသာစီပြီးအချိုးပေးစီတဲ့အရဟာအနောက်ရက်ဖြစ်ပါတယ်ကြာကြာလေးကြုံရှိရစန်းတီယာရက်ကတော့အနောက်တောင်တောက်အရက်ဖြစ်ပါတယ်ခင်ဗျာအရာရာစီပြီးအောင်မြတ်တုတ်တဆေးရန်အတွက်အချိုးပေးအားသာစီတဲ့ကဏ္ဍအခရာလေးနေနေဆိုငါအစတဲ့အဆုံးအချိုးပေးကန်ဆန်းတာမျိုးငါကဏ္ဍတက်ကဏ္ဍရှစ်ကဏ္ဍလေးဟာမိတ်ဆွေတို့ရဲ့ကံကိုအားသာကောင်းမှုပြီးတုတ်တနိုင်ပါတယ်အရေးကြီးတဲ့ကိစ္စလေးဆောင်ရွက်ပြုမှုပြောဆိုတဲ့အခါမှာမိမိရဲ့လုပ်ငန်းကိစ္စပြောဆိုကိုအိမ်ကမထွက်မီမှာတောက်ရည်အေးအေးလေးတစ်ခွက်ကိုတောက်ပြီးတော့လူရောင်ကိုပြောဆိုဆောင်ရွက်ရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေနိုင်ပါတယ်။မိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေအယောင်းတော်အဝယ်ဖတ်စီဖို့အတွက်ပြီးတော့အမယ်ရေရံမပြောခင်ရေရံကနေပြင်မရှိရင်ခွန်ကို3932 4000ဝတ် Telegram မှာဖြစ်စီ Viber မှာဖြစ်စီဆက်သွယ်မိမိနိုင်ပါတယ်။790290416ပါ Viber နံပါတ်နောက်တစ်ခုရှိပါသေးတယ်96350505ဖြစ်ပါတယ်။ဂျန်နာဗီတာသမီးမိတ်ဆွေများမိမိတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေအယောင်းတော်အယောင်းဖတ်စီဖို့အတွက်နှင်းစီပန်းအဖြူရောင်းနှစ်ပွင့်ကိုလက်ထဲမှာပေးပါလည်းစုကိုင်းပြီးတော့မိမိတို့ရဲ့ရောင်းကုန်ဝယ်ကုန်တွေကိုထိတွေ့ရိုက်ပုတ်ပြီးတော့ရောင်းလိုက်ပါဒါဆိုရင်အယောင်းတော်အဝယ်ပတ်သွားပါလိမ့်မယ်ငွေကြေးကံကောင်းစီပြီးအဆက်ဆက်ရရအောင်မြင်တိုးတက်စေရန်ပြုလုပ်ရမယ်ရေရရလေးခုကိုစရာပေါ်ပြပေးချင်ပါတယ်ငွေကြေးစင်ပြေပြီးအဆက်ဆက်ရရအောင်မြင်စေရန်အတွက်ပြုလုပ်ရမယ်ရေရရကတော့မိတ်ဆွေတို့အနေနဲ့မိမိအနေနဲ့မိမိတို့ရဲ့ဟိုအိမ်မှာဖြစ်စီဆိုင်မှာဖြစ်စီအမြင့်တနေရာမှာလောက်ရပါမယ်ဘုရားကျောင်းဆောင်မလုပ်ခိုင်းတာမဟုတ်ပါဘူးငွေကြေးအစင်ပြေစေရန်အတွက်မိမိအနေနဲ့လက်လာပါပွင့်လန်းစီရံတို့အဆက်ဆက်ရရစီပီစီရံတို့အပွင့်တက်မှာဆောနာစီရပြောတယ်ဂျာလာဘေးလင်းကလက်လာပါနဝေးဆိုအလကားပြောခဲ့တာမဟုတ်စီရပြောစီရရှိလို့ပြောခဲ့တာငွေကြေးအစင်ပြေပါစီလို့ရေးချင်ရေးမရေးချင်လာပန်လို့ခေါ်တဲ့စကားလုံးရေးရပါမယ်လာအင်ရှာလာပါကုန်းတိတိတိပန်လာပန်လို့ရအောင်ပြန်ကြည့်ရမယ်နော်ဒီလိုရပါမယ်လာပန်လာက၄ပန်က၅လာပန်လင်းကနောက်တစ်ခါလင်းကဆရာပြောခဲ့တဲ့နဝေးတန်းတို့လာပန်လို့ရေးပါဆရာပြောပါမှရေးပါရေးပြီးတဲ့အခါမှာဆရာတို့လစ်ပိုပလင်းတစ်လုံးပေါ်မှာဖျောင်းနိုင်အစိမ်းရောင်လေးတင်ထွင်းလိုက်ပါနေတိုင်းထွင်းမှာနေတိုင်းလက်ပွင့်ပါလေငွေကြေးအစီအပြေလာရင်ဆရာတို့ကပြောစားနော်ဟုတ်ပြီဆရာပြည့်တဲ့နေရာလေးကိုမိတ်ဆွေတို့လူတိုင်းနေရာတိုင်းမှာလုပ်လို့ရတယ်ဆရာပြန်ပြောပြပါမယ်ဒီနေရာမှာဘေးလေးဆရာမမဟုတ်ဘူးဘာလို့မဆိုညံလေးလွာတုံးလို့ရတယ်နော်လာပန်လို့ရေးပါဆာရွက်ပေါ်မှာလာပန်လို့ရေးပြီးတဲ့အခါလစ်ပိုပလင်းပေါ်မှာလာပန်က၄၅လစ်ပိုကတော့၄၅မလားဖျောင်းနိုင်တဲ့တိုင်းတင်ထွင်းမှာဖျောင်းက၅လေးပြလားဆရာတို့ကကင်းရိုက်ရတယ်နော်ဘေးကြီးရရှာရင်တချို့ဟိုကမတိလို့နဲ့ဆရာဘုန်းသူတရှင်ပြတာလာပန်ရေးပါဆာရွက်ပေါ်မှာလေပိုရေးပါလေပိုရေးပြီးတဲ့အခါမှာဖျောင်းနိုင်အစိမ်းရောင်ဒီဇိုင်းတင်ထွင်းမှာအစိမ်းဆိုတာကျတော့အနောက်တိုင်းမှာဆိုရင်အစိမ်းကိုမန်နီကာလာလို့ခေါ်တယ်မန်နီကာလာဆိုငွေကြေးကံကောင်းစီတဲ့ငွေဝင်စီတဲ့ပတ်စံကိုငွေပေါ်ပူစားပြုတဲ့အကြောင်းဖြစ်တယ်အဲဆရာဝတ်ထားတဲ့အကြောင်းပေါ့အဲ့တော့အဲတက်တက်ဆန်ဆန်နော်အဲ့တော့ငွေကြေးကံနဲ့ပတ်သက်ပြီးတော့အဲ့လိုလုပ်ပေးလိုက်ပါအစိမ်းရောင်ထင်နိုင်တာပါကဲဆရာကြီးလေပိုပလင်းတော့ဘာမှမသိလို့မရှိဘူးဆရာကြီးကျွန်မနေတဲ့အရက်ကဖိပမှာနိုင်ငံသားမှာလေပိုမရှိဘူးဆရာကြီးလို့ပြောဆရာရှိတာပေါ့ဒါဆိုဆရာဖန်ပလင်းလေးတစ်လုံးလေပိုလောက်ရှိတဲ့ဟာပေါ်တော့ပဲရအောင်ဖန်ပလင်းလေးတစ်လုံးဆိုင်ရလေးမှာဖန်ပလင်းလေးတစ်လုံးပေါ်မှာလစ်ပိုလို့ရည်လိုက်ပါဗျ။အဲလစ်ပိုပလင်းဖြစ်သွားရောနော်။ဆိုတော့လစ်ပိုလို့ရည်လိုက်တွေ့လား။အဲ့တော့ရရရဆိုတာအချို့ကလည်းဆရာဘယ်ရှင်ထွင်းရမှာလဲမဟုတ်ဘူး။နေတိုင်းထွင်းလို့ရတယ်နော်။ဆရာဒီနေ့ထိုင်မဟုတ်ဘူးလေ။ဆရာထိုင်ရောပါလေ။ညောင်းလို့ပါနော်။ခဏနေထိုင်တော့မှာပါ။အဲဆိုတော့ဘလို့နေလဲဆရာရှော့ပြီးတာနော်။ကဲဆိုတော့အဆက်ဆက်ရရကြာသာပလီတာသမီးတွေအားလုံးအစီအပြေအောင်မြင်တိုးတက်ကြပါစေလို့ဆရာကပြောကြားရင်းနဲ့။ကဲကြာသာပလီတာသမီးမိတ်ဆွေများအားလုံးဒီရက်6လပိုင်းတွင်မှာအောင်မြင်မှုတွေဟာမိတ်ဆွေတို့အတွက်ဖြစ်တဲ့အတွက်မိတ်ဆွေတို့အားလုံးဆက်ဆက်ရရအောင်မြင်တိုးတက်လို့ယရနာစိန်ချောက်ဇက်2024ခုနှစ်ဇွန်လအတွင်းမှာတောက်ကြသားသမီးတွေရဲ့တလတာရောင်ရံဆောင်ရံနဲ့ကံကြမ္မာဖွဲ့စည်းတမ်းကိုဆရာကရွတ်ဖန်ခေါ်ကြပြီးမှဖြစ်ပါတယ်ခင်ဗျာတောက်ကြသားသမီးမိတ်ဆွေတွေဒီလအတွင်းမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုဖြစ်ရှင်တဲ့စံထားခတာအာကြီးနေပြီးတော့ဖြစ်လို့တဲ့စိတ်တွေအနှဲငယ်လေးအာနေနေပါတယ်လက်တွေ့မှာတော့စံထားတော့များနေတယ်ဘာကိုလုံးဝမှမသိဘူးစိတ်ကူးနဲ့စံထားနေတာဖြစ်နေတဲ့အတွက်အရာရာကိုဆုံးဖြတ်ဆောင်ရွက်ပါဒါကိုလည်းလှုပ်ရှင်နေတာမျိုးဟိုကိုလည်းဖြစ်ရှင်နေတာမျိုးဒီကိုလည်းလှုပ်ရှင်နေတာမျိုးအတွေးလွန်ပြားများနေတယ်အတွေးတွေကိုနည်းနည်းချော့ပြီးတော့လက်တွေ့ကြကြဘာကိုလုံးတင်တယ်လဲဆိုတာကိုစဉ်းစားတွေးခေါ်ပြီးတော့ဆောင်ရတာကပို့ပြီးတော့တောက်ကြတာသမီးတွေကောင်းပြီးတဲ့အခါမိတ်ဆွေတို့အနေနဲ့အတွေးတွေနဲ့များပြီးတော့ဟိုဆွမ်းလာတို့ကဖြစ်ကျင်တာဘာမှလုံးဝမှမသိဘူးဘယ်ရဆာမှမသိဖြစ်တတ်တဲ့အတွက်မိတ်ဆွေတို့ကဒီလအတွင်းမှာအတွေးတွေကိုချော့ပြီးတော့ဘာကိုလုံးတင်တယ်လဲဆိုတဲ့အရာကိုလက်တွေ့ကြကြခေါင်းထဲမှာပို့ပြီးတင်တော်တာလေးကိုဆောင်ရလိုက်ပါလွန်တွဲရှင်တွဲရွေးချယ်နေတာထက်ခက်မြန်မြန်သာဘာကိုဖြစ်ဖြစ်လုံးဆောင်လိုက်ပါကပုံမကောင်းမှုအာသာနိုင်ပါလေထို့သူကျမရင်းနဲ့ပတ်သက်လာတဲ့အခါမှာဦးကောင်းနဲ့ပတ်သက်တာမျိုးမျက်စိအာယုံကြောနဲ့ပတ်သက်တာမျိုးလေးတွေမှာအနေနဲ့အားနဲ့တက်တဲ့အတွက်အတိအကျစဉ်းကျင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်ဦးကောင်းကြီးကြိုက်တာမျိုးမူတာမျိုးဝေတာမျိုးလေးတွေဖြစ်တာမျိုးလေးတွေဖြစ်တတ်ပါတယ်တို့တူပဲအတွေးလွန်တာမျိုးလေးတွေကြောင့်စိတ်ပန်းလူပန်းစိတ်မောလူမောပြီးတော့ကိုယ့်ရဲ့အတွေးကကိုယ့်ရဲ့အပ်တက် confident ပျောက်စေတတ်တဲ့အတွက်တောက်ကြတာသမီးမိတ်ဆွေများဟာအတွေးတွေကိုနည်းနည်းရှော့ပေးပါလို့ဆရာကအကြံပေးခြင်းပါတယ်ပညာရေးနဲ့ပတ်သက်လာရင်အနေငယ်လေးစိတ်လောတာမျိုးလေးတွေနည်းနည်းလေးတာမှန်ထက်တော့ရုန်းကန်ရတာမျိုးလေးတွေဖြစ်ရတတ်တဲ့အတွက်ကြောင့်မလို့အရန်ကြီးလောဘမကြီးပါနဲ့စိတ်လေးနည်းနည်းလေးရှော့ပြီးပုံမှန်လေးအတိုင်းပဲသွားပါအဲကံအားအရာနည်းနည်းလေးအားနည်းနေတော့ကာလဖြစ်ပါလေခင်ဗျာတို့အပြင်မိတ်ဆွေတို့အနေနဲ့ဒီလဟာအရာရာထင်ပေါ်ခြင်းကြော်စောခြင်းကောင်းခြင်းကြုံရတတ်ပါတယ်အထူးသဖြင့်ထင်ပေါ်တဲ့အခါမှာလူငွေရေးကိစ္စလေးတွေကြောင့်ထင်ပေါ်တာမကောင်းပါဘူးငွေကြေးနဲ့ပတ်သက်ရင်အထင်ကြီးခံရတာမျိုးဆရာပြောနေကြတာကကိုယ့်လက်ထဲမှာရှိတာငွေတစ်သောင်းဘာဝင်ချင်မှမြင်တာတသိန်းဒီလိုမျိုးတွေကြောင့်လူထင်ကြီးခံရတာမျိုးကြုံရတတ်ပါတယ်တို့ရအတွင်းထင်ပေါ်ခြင်းအားသာကောင်းမွန်တဲ့အတွက်တောက်ကြတာသမီးမိတ်ဆွေများ
อนุปัญญาชินไม่สวยงามนี่แหละอสูรก็อายิอติปะจิบะหุเบเนเมดะสั่นจั่นตะยุสอนอนุปัญญาออนไลน์โซเชียลมีเดียเทมปอหมู่จ่อซ้อมหมู่เนี่ยลุเตไม่สวยงามก็ดีละหาไม่สวยเลยอขุนยันแลเนอขุนยันยีဖြစ်တယ်အတွက်ဘာကုန်းကတုံဆိုင်မနေပဲနဲ့တချင်းဖြန့်ဆရာရှင်ဖြန့်လိုက်တရုပ်ဆောင်ဆရာရှင်လာဒီလိုမျိုးကอนุปัญญาဆိုင်ရာတစ်ခုမှသဘင်နဲ့ဆိုင်တဲ့အရာဒီမှာအာတာကောင်းမှုရှိလို့ဆောင်ရရင်ကောင်းချင်းအဖျားပြားနဲ့တိုးတက်ပြီးတာမန်ရှင်ကာလထက်တော့ဒီလာဟာတိုးတက်အောင်မြင်ခြင်းလူကြည့်ခြင်းထင်ပေါ်ခြင်းတွေအကျုံဝတ်တော်ကာလဖြစ်ပါတယ်ခင်ဗျာထို့ပြင်မိတ်ဆွေတို့အနေနဲ့เนาะထို့ပြင်မိတ်ဆွေတို့အနေနဲ့ဒီလအတော်အတွင်းမှာဆိုလို့ရှိရင်ငွေကြေးနဲ့ပတ်သက်ရင်ငွေကြေးကံအားကောင်းပါတယ်မိတ်ဆွေတို့ရဲ့မမြင်ရသောပဋ္ဌာန်းဆက်ပုဂ္ဂိုလ်ဆက်တွေရဲ့အကူအညီနဲ့ပတ်သက်ပြီးတော့အထောက်အပံ့ရတာမျိုးတွေရရှိတတ်ပါတယ်ထီကံစမ်းလို့ကောင်းသောကာလဖြစ်ပါတယ်ထို့ပြင်ငွေကြေးနဲ့ပတ်သက်ရင်ဘယ်လောက်ပဲခက်ခဲခက်ခဲအဆင်ပြေသွားမဲ့ကာလလက်လွန်ထားတဲ့ငွေကြေးနဲ့ပတ်သက်ရင်ပြန်လဲတောင်းဆိုပါပြန်လဲရရှိနိုင်ပါတယ်ဒါပြင်အထယ်လိတ်လုပ်ငန်းတွေတိတိဖနာလုပ်ငန်းတွေအဆရှိတဲ့အရာမျိုးတွေ online social media နဲ့ပတ်သက်တာတွေအနုပညာသဘင်တုပ်မှုအဆရှိတာနဲ့ပတ်သက်တာတွေရှေ့လို့ဆောင်ရွက်လုပ်ဆောင်လို့ကောင်းပါတယ်ခရီးသွားဆိုင်ရာကိစ္စတွေဆက်သွယ်မှုဆိုင်ရာလုပ်ငန်းတွေစေဝါဆိုင်ရာလုပ်ငန်းတွေကိုပိုင်းလုပ်ငန်းလုပ်ဆောင်လို့လည်းမိတ်ဆွေများကုန်စည်ပစ္စည်းတွေရောင်းနာဝယ်တာအလှကုန်အလှပရေးရာနဲ့ပတ်သက်တာတွေရှေ့လို့ဆောင်ရွက်လုပ်ဆောင်လို့ကောင်းသောကာလဖြစ်ပါတယ်ဘာသာစကားသင်တန်းနဲ့ပတ်သက်ပြီးသင်ယူတဲ့မိတ်ဆွေများအနေနဲ့နည်းနည်းလေးအဆမှခက်ခဲပေမဲ့တွားရမယ့်ကံမျိုးတိုးတက်တာမျိုးတွေကြုံရတတ်ပါတယ်။ဒါအပြင်ကွန်ပျူတာစာရေးကိရိယာအဆရှိတဲ့လုပ်ငန်းတွေအယောင်းဝယ်ဆိုင်ရာလုပ်ငန်းတွေအခြေတူဆောင်ရာလှုပ်ဆောင်တာမျိုးကိုပိုင်းဆိုင်ကိုပိုင်းလုပ်ငန်းအဆရှိတဲ့လုပ်ငန်းတွေလှုပ်ဆောင်တာမျိုးတွေဟာအားတာကောင်းမှုပြီးတိုးတက်နိုင်သောလဖြစ်ပါတယ်။အထူးသဖြင့်အများနဲ့ပတ်သက်ပြီးဆက်ဆက်ပြီးလှုပ်ဆောင်တဲ့အလုပ်တွေမှာပုံမှန်အားတာကောင်းမှုပြီးတော့ရှေ့ကိုရောက်တဲ့အတွက်တောက်ကြတာတို့မိတ်ဆွေများခြေတူဆောင်ရာလှုပ်ဆောင်ပါ Passport လုပ်ငန်း Visa လုပ်ငန်းနိုင်ငံခြားခရီးသွားပြည်ပလုပ်ငန်းတွေမထင်မှတ်ပဲတမှုထူးခြားစွာကောင်းမှုပြီးတော့ရရှိပါလိမ့်မယ်။ကိုယ်ကိုယ်တိုင်ပြောဆိုလှုပ်ဆောင်တာမျိုးကပို့ပြီးတင့်တော်ပါတယ်ခင်ဗျာ။ဒါအပြင်ဘာသာစကားလူမျိုးခြားနေခြားအကျိုးပေးရမျိုးအကူအညီကောင်းကောင်းရရှိတတ်ပါလိမ့်မယ်။အထူးသဖြင့်မိတ်ဆွေတို့ဒီလအတော်အတွင်းမှာဆိုရင်ယာလူလုပ်ငန်းကိုင်ကန်နဲ့ပတ်သက်ပြီးယာလူတိုးတာမျိုးယာလူတက်တာမျိုးတွေကြုံရတတ်ပါလေ။ငါကသာသမီမရရှိတဲ့မိတ်ဆွေများသာသမီရဖို့အတွက်အထောက်လန်းတွေအထောက်အပူတွေအထောက်အပံ့တွေရရှိတတ်တော့လာဖြစ်ပါလေ။ချွေးဝင်တတ်ပါလေ။လက်ဆောင်ပစ္စည်းတွေရရှိတတ်ပါလေ။လူငယ်တွေအရှိရင်မှာတော့အင်မတန်မြင့်တာရေးစမ်းအရှိရေးစမ်းကောင်းနေပါလေ။ဒါကြောင့်မိမိချက်တော့မြန်လို့တော့သူ့ကိုဖွင့်ပြောလိုက်ပါရရှိစေနိုင်ပါလေ။မျက်နှာပွင့်ပြီးတော့မိမိကို Prosport လောက်ကမျိုးတွေအကြီးစားစကားပြောတာမျိုးတွေတောင်ကြုံရနိုင်ပါလေ။အဲထို့သူပဲမိတ်ဆွေတို့တမိကြီးသားများအနေနဲ့ကတော့နှလားပေါင်းမှတရွတ်ဆိုတဲ့မိတ်ဆွေများဝါလဲဝင်တော့မြှူလို့ရပါတယ်စိတ်ဆက်ချင်းအိမ်တော်ပြုခြင်းလက်ထက်ချင်းမင်္ဂလာခပြုလုပ်လို့ကောင်းသောကာလဖြစ်ကြောင်းနဲ့အဲမင်္ဂလာရက်ဆရာရှင်လာရွှေလို့ရကြောင်းဆရာကထက်လောင်းအကြံပြုပြောကြလိုက်ပါတယ်ထို့သူမိတ်ဆွေများဒီလအတော်အတွင်းမှာဆိုလို့ရှိရင်တော့မိတ်ဆွေတို့အနေနဲ့ငွေကြေးနဲ့ပတ်သက်ရင်မိသားစုကိစ္စလေးတွေကြောင့်ငွေကြေးကုန်ကြမ်းများရတတ်ပါတယ်တောက်ကြတော့တမိများအိမ်တွေးကိစ္စမျိုးတွေကြောင့်လူမှုရေးကိစ္စမျိုးတွေကြောင့်မဖြစ်မနေကိုယ့်ကြောင့်မဟုတ်ပဲငွေကြေးနဲ့ပတ်သက်လို့ကုန်လာပြီဆိုရင်မိသားစုကြောင့်မိတ်ဆွေပေါင်းသင်းကြောင့်လူမှုရေးကိစ္စလေးတွေကြောင့်ငွေကြေးကုန်ကြမ်းများရတတ်ပါတယ်ဘီရင်ဒီလိုခေါ်တာလည်းတိတ်မကောင်းဒါမှခေါ်ပါမယ်ဘီရင်ဗေဒစံကြံအဆရှိတဲ့အရာတွေဘာသာရေးနဲ့ပတ်သက်တာတွေမှာအယုံကြည်အယမသိချပါနဲ့လူလိန်ခံရတာမျိုးအလိညာခံရတာမျိုးလေးတွေမိတ်ဆွေအရင်တွေကနောက်ကျောကိုဓာတ်နဲ့ထိုးတာမျိုးလေးတွေကြုံရတတ်တဲ့အတွက် view size ညီမေးဖို့လိုအပ်ပါတယ်အမွေကိစ္စတွေအမှုကိစ္စတွေမှာအတက်နိုင်ဆုံးမိသားစုနားလည်မှုလွဲတဲ့ကိစ္စတွေမှာအတက်နိုင်ဆုံးအများနဲ့ပတ်သက်တာတွေအဖွဲ့အစည်းအတင်းအဖွဲ့နဲ့ပတ်သက်တဲ့ဟာဒီကိစ္စတွေမှာကိုကတမှုထူးခြားစွာစေတနာလွန်ကဲပြီးမဖြေရှင်းပေးပါနဲ့ဒီလိုကိစ္စမျိုးလေးတွေမှာကိုနဲ့မဆိုင်တဲ့ကိစ္စမျိုးလေးတွေမှာကိုကစေတနာနဲ့ပြောပေမဲ့ဝေဒနာဖြစ်ရတာမျိုးလေးတွေကြုံရတတ်ပါတယ်တောက်ချာတသမီးတွေကဒီလာထဲမှာဘာကိုလှုပ်လို့လုပ်ငန်းပြိုင်အလုပ်ပြိုင်လေးတွေပေါ်တက်ကြောက်ထက်လောင်းပြောကြလို့ပါတယ်။ဒါကြောင့်ဘာကိုဖြစ်ဖြစ်အပြိုင်ဆိုင်အတိုက်ခိုက်ပြီးကိုကြော်လွားနိုင်တော့သူများဖြစ်အောင်ကြိုးစားဖို့လိုအပ်ပါတယ်။ဒါအပြင်ဒီလာအတော်အတွင်းမှာအထက်လူကြီးအကြီးကဲနဲ့ပတ်သက်ပြီးနားလည်မှုလွဲရာမျိုးလေးတွေဖြစ်ရတတ်ပါတယ်။ဒါကြောင့်မလို့တတိထားပါ။စက်ပစ္စည်းရင်စာချုပ်စာတမ်းကိစ္စလေးတွေမှာတော့ပြောဆိုဆောင်ရွက်တဲ့အခါမှာမိမိအနေနဲ့ဂျာစာပတိရက်တို့တနင်္ဂနွေရက်တို့မှာလှုပ်ဆောင်တဲ့အခါမှာတတိထားပြောဆိုလှုပ်ဆောင်တာမျိုးဂျာစာပတိတာသမီတနင်္ဂနွေတာသမီတွေကဒီလအတွင်းမှာဘာလို့လှုပ်လို့အတက်နိုင်ဆုံးဖို့ရက်နဲ့ထိုးနေသားတွေတွဲလှုပ်တဲ့အခါအားနေစေချောင်းထက်လောက်ပြောကြလိုက်ပါစီအမွေကိစ္စအမှုကိစ္စတွေဖြစ်နေတဲ့မိတ်ဆွေများကိုကိုယ်တိုင်ဦးစီးဦးဆောင်ဖြေရှင်းတာထက်တဦးတယောက်ရဲ့အကူအညီကိုရယူပြီးဆွမ်းဆောင်လိုက်ပါအိမ်တော်ရင်းနဲ့ပတ်သက်လာရင်ဒီလဟာတောက်ကြတာသမီတွေနားလည်မှုလွဲတာမျိုးအပေါင်းသင်းမိတ်ဆွေတွေကမဟုတ်မဟုတ်တဲ့မျိုးလေးဥပမာဘောဟဲနေ့ယောက်ျားကတော့ဖောက်ပြန်နေပြီဆိုတာမျိုးလေးတွေမဆတာနောက်တာကြည်စည်မှုလေးတွေကြောင့်အိမ်အောင်ဘက်အပေါ်မှာတန်ရရတွေများစွာဝင်ပြီးမျက်နှာရှင်းဆိုင်ကိုတယောက်နဲ့တယောက်တို့နဲ့တို့ပြဿနာအရှုပေါ်တက်တာကလွဲရင်နားလည်မှုရှိရှိဆစ်ဆက်တာကအကောင်းဆုံးဖြစ်ပါလိမ့်မယ်မိသားစုအတွင်းမှာအိမ်အတွင်းမှာနားလည်မှုလွဲတာမျိုးတွေးကွဲတာမျိုးဝါစီထင်းစည်းကိုပြကြတယ်လို့ပဲဟိုဒါမျိုးတွေဖြစ်လို့ရှိရင်အမြန်ဆုံးဖြစ်ချင်းညှိနှိုင်းဆောင်ရွက်လှုပ်ဆောင်လိုက်ပါဗဇက်ခဖရားလက်ကကာယဖြစ်တတ်ပါတယ်ဒါကြောင့်ဘာသာတရားကိုဗဇက်ခပဲပြောနေတာထက်လက်တွေ့ကြကြပုံမှုစူးစမ်းအားထုတ်ပေးပါမိတ်ဆွေရဲ့ကံဟာဘာသာတရားပေါ်မှာမိမိတို့ယုံကြည်တတ်ဝင်ရဘာသာတရားရဲ့အစုံအမလေးတွေကိုပြုမှုရွတ်ဆိုတော့တဲ့နေရင်ကိုမိတ်ဆွေရဲ့ကံကတိုးတက်ကောင်းမွန်နိုင်တော့လာဖြစ်ပါတယ်။ဒါအပြင်မိတ်ဆွေတို့ဒီလအတော်အတွင်းမှာတတိထားရမယ့်အချက်လေးတွေထပ်လောင်းပြောကြားပေးပါစီ။အလောင်းကစားနဲ့ပတ်သက်တာတွေလုံးဝညံ့နေတဲ့အတွက်တောက်ကြတာမိတ်ဆွေများအလောင်းကစားနဲ့ပတ်သက်ရင်ဟိုတကြုတ်တခဲတဲ့ကျွေတလဲကြက်ကုံဆိုတဲ့အတိုင်းဟိုလောဘကြီးတာမျိုးတွေအလွန်ကျူးကြီးတွေလောက်တာမျိုးတွေကိုတော့တတိထားဖို့လိုအပ်ကြောင်းထပ်လောင်းပြောကြားလိုပါတယ်။အပေါင်းသင်းမိတ်ဆွေဟောင်းနေအယူဆိုင်ပါမိတ်ဆွေအစ်တတွေကလည်းအတက်နိုင်ဆုံးတချို့ကိစ္စတွေမှာဖွင့်ပြောတိုင်ပင်တာမျိုးလေးတွေမိမိရဲ့အားနဲ့ချက်တွေကိုတိုင်ပင်ညှိနှိုင်းတာမျိုးတွေတောက်ကြတာသမီးတွေတတိကြဆင်နေမှာအားနေပါတယ်။အိုးအရှံမြေမြေယာနေရာထိုင်ခင်းနဲ့ပတ်သက်ပြီးအတိုက်အခိုက်လေးတွေများရတာမျိုးလေးတွေမကောင်းတဲ့အတိုက်အခိုက်လေးတွေနဲ့ပြုစားတိုက်ခိုက်တာမျိုးတွေကြုံရတတ်တဲ့အတွက်တောက်ကြတာသမီးမိတ်ဆွေများ
တိသားစင်နေမှာကိုအောင်နေလက်စရာလက်ကြဟောပေးနေတာเนาะတောက်ကြပဲရှိတယ်တနေ့နေမှာပြီးတယ်เนาะထို့တူမိတ်ဆွေတို့အနေနဲ့ဒီလအတော်အတွင်းမှာဆိုရင်အထက်လူကြီးအကြီးကဲနဲ့ပတ်သက်ရင်စကားပြောမလွဲပါစေနဲ့လူမျိုးရေးကိစ္စမျိုးတွေမှာအတက်နိုင်ဆုံးကိုနဲ့မဆိုင်တဲ့ကိစ္စတွေမှာဝင်ရောက်ကူညီတာမျိုးအများအဖွဲ့အစည်းနဲ့ပတ်သက်ပြီးဒေအားလောက်တာမျိုးတွေအတက်နိုင်ဆုံးစင်ကြင်တတိသားပေးဖို့လိုအကြောင်းဆရာကပြောကြားလိုပါတယ်ခင်ဗျာအထက်သဖြင့်ဒီလအတော်အတွင်းမှာဆိုရင်အပန်းရောင်မိုးပြရောင်တွေမိခိုးရောင်တွေကိုတတိထားဝစ်စင်ပါတနင်္ဂနွေသားသမီးကြာစာလေးသားသမီးတွေကိုမိတ်ဆွေတို့အနေနဲ့ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်ဒါအပြင်မိတ်ဆွေတို့ဒီလအတွင်းမှာအနောက်ဆွဆူရက်တွေကိုခရီးထွက်တာမျိုးတွေဟာအားနည်းစေပါတယ်မိတ်ဆွေတို့အနေနဲ့ဒီလ73ရက်55ရက်နေ့တွေကိုတော့အတက်နိုင်ဆုံးတတိထားဆင်ကျင်ဆောင်ရွက်လှုပ်ဆောင်ပေးဖို့လိုအကြောင်းထပ်လောင်းပြောကြားလိုက်ပါရစေအချိုးပေးအားသာကောင်းမွန်စေတဲ့အယောင်အနေနဲ့အချိုးပေးအားသာကောင်းမွန်စေတဲ့အယောင်ဟာအဝါရောင်အနီရောင်အသားရောင်တွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမွန်စေနိုင်ပါတယ်အချိုးပေးတဲ့နေသားအနေနဲ့ဆိုရင်ဗုဒ္ဓဖူးသားသမီးစနေသားသမီးတွေနဲ့ပေါင်းဆက်ဆက်တူလောက်တာမျိုးတွေဟာအာသာကောင်းမွန်စေနိုင်ပါတယ်။ထို့တူပဲဒီလအပင်မှာတောင်ဆွဆွရက်ဟာမိတ်ဆွေတို့ရဲ့ကံကိုအာသာကောင်းမွန်စေပြီးတော့အရှိဆွဆွရက်ဟာမိတ်ဆွေတို့စမ်းပြရာရက်ဖြစ်ပါတယ်ခင်ဗျာ။ထို့အပြင်မိတ်ဆွေတို့အနေနဲ့ဒီလအတော်အတွင်းမှာအရာရာအဆင်မပြေအခက်အခဲလေးတွေကြုံလာတာမျိုးတွေရှိတဲ့အခါမှာရွှေဝယ်လိုက်တာမျိုးဟာကံကိုတက်စေတာမျိုးရွှေနဲ့ပတ်သက်ပြီးတော့ရည်ကြီးတဲ့ကိစ္စတွေကြိုးဆူဆောင်ရွက်တဲ့အခါမှာလက်ကောက်တို့လက်စွပ်တို့ရွှေနဲ့ပတ်သက်ပြီးဆောင်သွားတာမျိုးတို့မဟုတ်အတူပဲရှိဆရာရဲ့အစ်စ်မရှိဘူးလို့လာပြောမှဆရာကြုံမြင်နေတယ်။ဒါဆိုတော့အတူလေးကိုလည်းအစ်စ်လို့သဘောထားပြီးချွေလေးဆောင်သွားတယ်ဆိုတော့အတိတ်ငမိတ်လေးနဲ့လှုပ်ဆောင်ပေးလိုက်လို့ရှိရင်အောင်မြင်သွားမယ်သဘော။ချွေနဲ့ပုံနဲ့တသားလေးရှိနေတဲ့သဘောလေးဆောင်နေပါလေ။ဒါကြောင့်ဒီလဟာချွေအင်မတန်အားသာပြီးချွေဝယ်ချွေဝင်လို့ကောင်းတယ်အခုတော့ချွေစည်းတွေပိတ်သွားပြီ။ဒါဆိုတော့ပြန်ကြအောင်မှမပူနဲ့နော်။ပြန်ကြအောင်မှအသေးကြတယ်။ဆနေရက်လောက်ကြော်ရတယ်အသေးကြတယ်ကြာနိုင်တယ်။ဟုတ်ပြီ။ဆိုတော့အာစတိတဲ့ကစပီးလာဆရာရုပ်ရှင်ဆိုင်ဆက်ကြည့်နေပါလားဆိုအမ်ခမရတော့ပြောကောင်းနေတော့ဆရာထပ်ပို့ပြီးတော့ဟုတ်ပြီဆိုတော့အချိုးပေးအားသာစီတဲ့ကဏန်းအဖျားအနေနဲ့ဆိုရင်တော့မိတ်ဆွေတို့တောက်ကြတာသမီးများဒီလအတွင်းမှာအချိုးပေးတဲ့ကဏန်းဟာ၄ကဏန်း၇ကဏန်း၈ကဏန်းဟာမိတ်ဆွေတို့ရဲ့ကံကိုအားသာပြီးအချိုးပေးအောင်မြင်စေနိုင်ပါတယ်အဋိဌံပြုလို့တဲ့ဆရာရဲ့မိတ်ဆွေမိဘများဒီလအတွင်းမှာတောက်ကြတာသမီးများအဋိဌံပြုလို့တပါဆိုရင်၂၄ပဋ္ဌာန်းကို၇ရက်တိတိအဋိဌံပြုပါကမိတ်ဆွေတို့ရဲ့အခက်အခဲဆိုတာဘာလဲမရလောက်အောင်ကံတရားဟာတိုးတက်ကောင်းမွန်လာပါလိမ့်မယ်အဆက်ဆက်အရာအစဉ်ပြေစင်ရရတရားမပြောမီဆရာငနာပေးတယ်မေးချင်ရင်09392936 WhatsApp Telegram မှာဖြစ်စီ Viber မှာဖြစ်စီဆက်သွယ်မေးမြန်းနိုင်ပါတယ်ခင်ဗျထို့အတူမိတ်ဆွေတို့အနေနဲ့ဒီရက်လအတွင်းမှာတောက်ကြတောက်မီမိတ်ဆွေများအားလုံးအဆက်ဆက်ရရငွေကြီးကြီးကအဆက်ဆက်ရရကောင်းမွန်ပြီးတော့အဆက်ဆက်ရရအောင်မြင်စင်ပြေစေရမိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေရောင်းထွက်စီပြီးအယောင်တွက်စီရအလုံးငါအထပ်ပါရေးရလေးကိုဆရာပြန်ပြောပေးပါမယ်ဆရာတို့ငွေဖလားလေးတစ်လုံးထဲမှာစံက6ကုတ်ကုတ်ထဲပါငွေဖလားတစ်လုံးထဲမှာစံက6ကုတ်ကုတ်ထဲပါတို့မဟုတ်ရင်6ဘူးကုတ်ထဲပါကုတ်ထဲပြီးတဲ့အခါကျလို့ရှိရင်9000တန်လေးတစ်ရွက်ကိုကတော့လို့ပို့ပါမားရောင်တန်လေးတို့ရောကိုကတော့လို့ထိုးပါထိုးပြီးတဲ့အခါမှာအဲ့ဒီမားရောင်တန်ရဲ့ဘေးနားဆန်ထဲမှာပဲအမွှေးလိုက်နေတစ်တိုင်းထုံးပြီးတော့မိတ်ဆွေတို့ရဲ့အမြင့်တနေရာမှာဖြစ်စေဈေးဆိုင်လုပ်ငန်းအိမ်အပေါက်တင့်တော်တဲ့နေရာလေးမှာလက်လာပါပွင့်စီတဲ့ဆိုပဲယူရချက်နဲ့ဖခင်အကြောင်းဆောင်ပေါ်မဟုတ်ဘူးနော်ယူရချက်နဲ့လှုပ်လိုက်ပါမိမိတို့ရဲ့ပိတ်နေတဲ့လက်တွေအတိုက်ခိုက်တွေအပြိုင်ဆိုင်တွေအားလုံးပြင်းရှင်းပြီးတဲ့အခါအဆက်ဆက်ရရအဆင်ပြေအောင်မြင်တိုးတက်လာပါလိမ့်မယ်ခင်ဗျာဒါကြောင့်တောက်ကြတာသမီးတွေအားလုံးအဆက်ဆက်ရရဘေးပညာတွေဝေးကွာကြပါစေကြောင်းဆရာကမေတ္တာပို့ဆုတောင်းပြီးတောက်ကြတာသမီးတွေအားလုံးအောင်မြင်မှုတွေအလီလီပိုင်ဆိုင်လို့ယရနာစိန်ကြောက်ဒီတော့တိုင်းကစားနိုင်ကြပါစီခင်ဗျာစနေသားသမီးမိတ်ဆွေများအားလုံးအဆက်ဆက်ရရဘေးပညာတွေဝေးကွာလို့အောင်မြင်မှုအပေါင်းတရဖို့စောင့်ကြပါစီကြောင့်ဆရာကဒီကနေ့ဥစွာမြေတားကိုဆူတောင်းပေးလိုက်ပါတယ်အခုစနေသားသမီးတွေအတွက်2024ခုနှစ်ဇွန်လ6လပိုင်းအတွင်းမှာဖြစ်ပေါ်လာမယ့်ချောင်းရံဆောင်ရံနဲ့ကျွန်တော်ဟောစတန်းကိုဆရာကရွတ်ပတ်ဟောကြားပေးမှာဖြစ်ပါတယ်ခင်ဗျာစနေလေးဟောတယ်ဆရာတနင်္လာတောက်ကြပြီးသွားပြီအခုက3မြောက်စနေပါဆရာအခုတစ်ခေါက်တော့အလှည့်ကြလေးနဲ့ကလေးဆွဲပြီးဟောပြီးတာဖြစ်တဲ့အတွက်အခုတစ်ခါအလှည့်ကြလာတာကစနေဖြစ်ပါတယ်ခင်ဗျာအချမ်းနေတာဒီမှာပြီးသေးဘူးနော်ကဲစနေသားသမီးမိတ်ဆွေများမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာလက်ရှိမှာစိတ်ပန်းလူပန်းစိတ်မောလူမောဖြစ်နေတတ်တယ်ဆရာမှန်လို့လည်းမချဲပြီးသားကြပါဘူးခင်ဗျာနော်ရှဲပေါ်ရင်ဆရာလိုရုပ်ရှောတော့မှာဆရာနေနေပါဆရာတော့ပဲပြီးမှာစနေသားသမီးမိတ်ဆွေတွေကလက်ရှိမှာအရာရာကိုစိတ်မောလူမောစိတ်ပန်းလူပန်းကိုမပါရင်မပြီးအရာရာမှာဟိုနေရာလဲကိုပါရဒီနေရာလဲကိုပါရကိုပါကြီးဖြစ်နေတာကိုမပါရင်မပြီးတဲ့ကိစ္စမျိုးလေးတွေကြောင့်တော့လက်ရှိမှာစိတ်ပန်းလူပန်းအလုပ်ကလည်းစိတ်ပင်ပန်းရအရှိရစိတ်ပင်ပန်းရအိမ်ဆောင်ရစိတ်ပင်ပန်းရမိသားစုကစိတ်ပင်ပန်းရနေတော့အရာရာကိုကိုယ်တိုင်ဦးစီးဦးဆောင်ကမှတော်ကကြရလေလားဖြစ်နေတတ်ပါတယ်ထို့တူပဲမိတ်ဆွေတို့အနေနဲ့ဒီလအတော်အတွင်းမှာကျန်းမာရေးနဲ့ပတ်သက်လာလို့ရှိရင်အထူးသဖြင့်ခေါင်းမူတာမျိုးလေးတွေအတွေးလွန်တာမျိုးလေးတွေဥကောင်းနဲ့ sorry အတွေးလွန်တာမျိုးလေးတွေမူးဝေတာမျိုးလေးတွေတွေးတိုးတွေးတတ်တာမျိုးလေးတွေအနေငယ်ဖြစ်ပေါ်တတ်တော့လာဖြစ်တဲ့အတွက်တော့ဇနီးသားသမီးမိတ်ဆွေတွေကဒီလအတွင်းမှာအတွေးတွေကိုလျှော့ပေးပါအဲဟိုစွန့်လာလို့ပေါ့ဟိုအရာရာကိုဆုံးဖြတ်တဲ့အခါမှာစက်ခဲမှာစက်ကနေပေါ်လာရင်တက်ကနေလာဆုံးဖြတ်လိုက်အာသာကောင်းမှုပြီးတော့တိုးတက်နိုင်တယ်တို့ရပြင်တွေးနေရင်ကိုတတိကြပါငွေကြီးနဲ့ပတ်သက်လာလို့ရှိရင်ငွေကြီးဟာဒီလအတွင်းမှာငွေကြီးကန်နဲ့ပတ်သက်ရင်မိသားစုကြောင့်ကိုကြောင့်မဟုတ်ပဲမိသားစုကြောင့်အလုပ်ကြောင့်အရှိရေးကြောင့်ငွေကြီးအကုန်ကြလေးတွေအများကြီးတက်ပါတယ်ငွေကြီးနဲ့ပတ်သက်ရင်ဒီလဟာစနေသားသမီးမိတ်ဆွေများငွေကြီးဟာကိုကြောင့်မဟုတ်ပဲတပားသူကြောင့်ငွေကုန်ကြီးကြအများကြီးတက်ပါတယ်ငွေကြီးနဲ့ပတ်သက်ရင်ငွေမမြဲတော့လားငွေကိုနဲ့မတည့်တော့လားဖြစ်တတ်တဲ့အတွက်ဝင်ငွေဟာဖွင့်ငွေနဲ့တိုက်ရိုက်အရှုံးကြနေတဲ့ကဲ့သို့အိတ်ပေါက်နဲ့ဖားကောက်ဖြစ်နေတဲ့ကဲ့သို့ဖြစ်ရတတ်တဲ့အတွက်
ကိုယ့်လက်ထဲမှာငွေရှိရင်ကိုကုန်စရာအပေါက်လမ်းတွေဘယ်ကနေဘယ်ကပေါ်လာမှန်းမသိတာမျိုးတွေဖြစ်ရတတ်တဲ့အတွက်ငွေကြီးနဲ့ပတ်သက်ရင်စနေသားသမီးမိတ်ဆွေတွေဟာဒီလအတွင်းမှာဆိုရင်ငွေကြီးနဲ့ပတ်သက်လို့မိမိလက်ထဲမှာထားတာထက်တခုခုကိုယင်းနီးလောက်ဆောင်တာမျိုးကပုံမှုပြီးတော့အကျိုးပေးကောင်းမှုပြီးကိုယ့်လက်ထဲမှာထားရင်ကိုအနည်းဆုံးတခုခုခံရတာမျိုးကြပြောက်တာမျိုးတွေတောင်ကျုံ့တတ်တဲ့အတွက်ငွေနဲ့ပတ်သက်လို့မမြဲဘူးပေါ့တို့ရတွင်ပုံနေလို့ရှိရင်လည်းဆရာစီလာအထားထူရပါတယ်အဲဆိုတော့ကောင်းပြီစနေသားသမီးမိတ်ဆွေတွေငွေကြီးနဲ့ပတ်သက်ရင်အဲ့ဒါလေးတွေယူဆိုင်ပါအတွေးလွန်နေပါတယ်အတွေးနည်းနည်းချော်ပြီးပါအားနည်းစီပါတယ်ငွေကြီးနဲ့ပတ်သက်ရင်အထူးသဖြင့်မိသားစုကိစ္စလေးတွေကြောင့်ငွေကြီးမှာဘာသာရေးကိစ္စလေးတွေလူမှုရေးကိစ္စလေးတွေမဖြစ်မနေတုံ့ဆွဲရတဲ့မိသားစုအိမ်တွေပဋိဘောဂပစ္စည်းမျိုးလေးတွေနဲ့ပတ်သက်လို့ငွေကြီးကုန်ကြများရတာမျိုးတွေကြုံရတတ်ပါတယ်။ဒီလအတွင်းမှာမိတ်ဆွေများဆက်တူလုပ်ငန်းများတတိထားစီချင်ပါငွေကြီးနဲ့ပတ်သက်ရင်ငွေရှိတာငားတာအစုချေရငွေကြီးနဲ့ပတ်သက်တာတွေအားလုံးကိုဒီလအတွင်းမှာဖြစ်နိုင်ရင်မဆက်ပြန်မလုဆောင်လေးကောင်းနေပါပဲ။လက်လွန်ထားတဲ့ငွေကြီးတွေနဲ့ပတ်သက်ပြီးတော့ပြန်လှည့်ပြီးတော့တောင်းတဲ့ခါတော့ကိုယ်ကိုယ်တိုင်တောင်းတာထက်တဦးတယောက်ရဲ့အကူအညီကိုရယူပြီးတောင်းလာမှပုံမှန်ရရှိပါလိမ့်မယ်။မိသားစုညီအစ်ကိုမောင်နှမတွေကြောင့်ဆွေမျိုးသားချင်းတွေကြောင့်ငွေကြီးအကုန်ကြများရတတဲ့အတွက်တော့တိကျစင်ပြပြီးဖို့လိုအပ်ပါတယ်ထို့သူမိတ်ဆွေတို့ဒီလအတွင်းမှာအလုတ်ချနေသူတွေအလုတ်တွေရရှိနိုင်ပါတယ်အလုတ်တွေရရှိနိုင်တဲ့မိတ်ဆွေများအလုတ်ချနေသူများလက်ရှိမိမိရှိနေတဲ့အလုတ်ထက်မိမိရဲ့အခြားတဏီဟာတည်သားမှာအလုတ်လေးတွေရှိနေပါတယ် online social media နဲ့ပတ်သက်ပြီးရောင်းနာဝယ်ရာတွေအကျိုးပေးပါတယ်အထက်အလိုက်ထိထိဖနက်လောက်ဆောင်တဲ့မိတ်ဆွေများအကျိုးပေးပါတယ်လက်ရှိလုပ်နေတဲ့အလုတ်မှာယာတူးတိုးတာမျိုးယာတူးတက်တာမျိုးတွေကြုံရတတ်ပါတယ်အခွင့်အလမ်းကောင်းတွေပေါ်လာတတ်ပါတယ်အခွင့်အရေးကိုလည်းလက်တွေ့ကြကြအသုံးချပါကံတရားရဲ့အထောက်ပံ့တွေရရှိတတ်ပါတယ်ဘာသာတရားလုပ်နေကံတက်နေဆိုတော့လာဖြစ်တဲ့အတွက်တော့ဘလောက်ပဲစိတ်ပြင်းမှန်းမှန်းဘုရားတရားကိုတော့မမေ့ဖို့နဲ့လောက်ဆောင်ပေးဖို့လိုအပ်ပါတယ်အိုးအေးရှမ်းကြီးဝယ်တာမျိုးတွေရောင်းတာမျိုးတွေအကျိုးပေးပါတယ်ဆောက်တာမျိုးတွေအကျိုးပေးပါတယ်ထို့တော့အရာရာကိုအခွင့်အလမ်းကောင်းတွေလုပ်ပိုင်ခွင့်တွေရရှိလာတတ်ပါတယ်အကျိုးပေးအားတာပြီးတော့ဘာကိုဖြစ်ဖြစ်ကို့မှာအခွင့်အရေးရလာရင်ဒီလားဟာရှေ့တိုးဆောင်ရွက်အားတာကောင်းမှုဈေးပါတယ်ခင်ဗျာဟုတ်အဆုတ်ရှယ်ယာဆိုတာအတ္တစာတော့ပြောတာနော်အတ္တစာတော့လုံနေစားကြာတော့ကောင်းအောင်လုပ်ပါခင်ဗျာနော်ကျေးဇူးတင်ပါတယ်ထို့အပြင်အထက်လူကြီးအကြီးအကဲတွေရဲ့အကူအညီမဆမ်းမှုကိုရရှိတတ်ပါတယ်ရွှေဝင်တာမျိုးတွေရွှေဝယ်တာမျိုးတွေအကျိုးပေးပါတယ်အိုးအိမ်ရှမ်းမြေမြေရအစာဦးနဲ့ပတ်သက်လို့ဝယ်တာမျိုးတွေအကျိုးပေးပါတယ်ဒါကပြင်မိတ်ဆွေတို့အနေနဲ့ခရီးသွားဆိုင်ရာကိစ္စလေးတွေအပြောအဆုံနဲ့ပတ်သက်တာတွေအရာရာလုပ်ငန်းနဲ့ပတ်သက်ပြီးကိုကိုယ်တိုင်ဦးစီးဦးဆောင်ရှာပြတာမျိုးတွေဟာတကယ်ကိုအားသာကောင်းမှုပြီးတော့အကျိုးပေးပါတယ်ခင်ဗျာအယောင်ဝယ်ကိစ္စတွေအလှပရေးရာတွေအလှကုန်တွေဘာသာစကားသင်တန်းနဲ့ပတ်သက်တာတွေအကျိုးပေးပါတယ်ပညာရေးနဲ့ပတ်သက်ရင်တော့အစမှာတော့စိတ်မောလူမောစိတ်ပန်းလူပန်းဖြစ်ရတတ်တယ်တို့ရတွင်ညံ့နိုင်စရာတော့ဘာမှစိုးစိုးဝါမတွေ့ပေမဲ့အစမှာခက်ခဲတာမျိုးစိတ်မပါတာမျိုးစိတ်မပြောတာမျိုးတွေဖြစ်ရတတ်ပါတယ်လူငယ်တွေအရှိရေးမှာတော့အားနည်းစီရာမျိုးနားလည်မှုတွေတာမျိုးတွေကြုံရတတ်တဲ့အတွက်အရှိရေးနဲ့ပတ်သက်ရင်စနေသားသမီးမိတ်ဆွေများဒီကာလအတွင်းမှာတော့တတိယဆင်ရပြပါမိမိနေနဲ့မိမိချစ်တော်မြတ်လို့တော်သူ့ကိုယ်တော်ဖွင့်ပြောတာမျိုးအဖြစ်ပြတာမျိုးတွေဆိုရင်တော့မအရွေးချက်မှတ်တတ်တဲ့အတွက်အချိန်ဆွဲထားတာအကောင်းဆုံးဖြစ်ပါလိမ့်မယ်။တမီးသားများအနေနဲ့ကတော့မိမိရဲ့ချစ်သူကြီးစားအဖူးစာဘတ်အတူမဟုတ်မိမိချစ်သူရဲ့အစင်မပြေမှုကြောင့်ကိုယ်ပါလိုက်ပြီးမပြောမရှင်ဖြစ်ရတာမျိုးဖြစ်စေအရှိရေးနဲ့ပတ်သက်လို့ငွေကုန်ကြေးကြများရတာမျိုးဖြစ်စေအပြောအဆိုနဲ့ပတ်သက်လို့အပြိုင်မှုလေးတွေကြောင့်တုံးနဲ့တူတယောက်နဲ့တယောက်စိတ်ဆိုးစိတ်ကောက်တာမျိုးအဆက်အသွယ်ပြတ်တာမျိုးတွေကြုံရတတ်တဲ့အတွက်တော့တတိယဆရာလေးတွေဖြစ်ပါလိမ့်ခင်ဗျာနော်အရင်ဘက်ကဆရာပြောတာကြီးအကုန်မှန်ပါလေဆရာလေးကျေးဇူးပါလေမိုးဆက်လိုင်းကျေးဇူးတင်ပါလေနော်ထို့တူမိတ်ဆွေများအိမ်တော်ကြီးနဲ့ပတ်သက်ရင်တော့ဒီလဟာစနေတွေအတွက်နော်အရှိအမညံ့နေတာလားလူငယ်တွေအိမ်တော်ကြီးနဲ့ပတ်သက်ရင်တော့အားသာကောင်းမှုပါလေခင်ဗျအိမ်တော်ကြီးနဲ့ပတ်သက်ရင်ငကူကပျောက်နေသူတွေဆက်သွယ်မရသူတွေတောင်ပြန်လဲပျောက်တော့သူချာလင်းတွေ့ဆိုတဲ့အတိုင်းနဲ့အိမ်တော်ကြီးနဲ့ပတ်သက်လို့တူနဲ့တူတယောက်နဲ့တယောက်နားလည်မှုရှိရှိနဲ့ချစ်ဆက်ပြီးအိမ်တော်ဘက်ရဲ့အကူအညီတွေကြောင့်ငွေကြေးတွေအလုံးရင်းဝင်လာတာမျိုးဒါသမီးတွေအကူအညီတွေနဲ့ပတ်သက်ပြီးတော့ရရှိလာတာမျိုးတွေအားလုံးအားသာကောင်းမှုစီကအတိအကျပဲဖြစ်တယ်နိုင်ငံရခိုင်သွားနဲ့ပတ်သက်တာတွေရှေ့တိုးဆောင်ရလုံဆောင်မှုကောင်းပါလေရှေ့တိုးဆောင်ရလည်းကောင်းတယ်ပတ်စပို့လုပ်ငန်းဗီဇာလုပ်ငန်းတွေနဲ့ပတ်သက်ရင်လည်းအားသာကောင်းမှုပြီးတော့အကျိုးပေးပါတယ်ခရီးသွားတာမျိုးတွေမထင်မဖဲကြုံရတတ်တယ်ပြည်ပခရီးသွားတာမျိုးတွေမထင်မဖဲနဲ့အခွင့်အလမ်းကောင်းတွေတမဟုတ်ချင်းပေါ်လာတာမျိုးတွေကြုံရတတ်တယ်အရာရာကိုရဲရဲပြောရဲရဲလှုပ်ပါအခွင့်အရေးပေးလာရင်အဲ့ဒီအခွင့်အရေးကိုရှေ့တိုးဆောင်ရပြီးလက်တွေ့ချာမတုံမနည်းပဲဆောင်ရွက်တာမျိုးတွေဟာအားသာကောင်းမှုပြီးတော့တိုးတက်နိုင်ပါတယ်ခင်ဗျအထက်လူကြီးလူကောင်းတွေရဲ့အကူအညီတွေရရှိတတ်ကြောင်းဆရာကထားလို့ပြောကြလိုပါတယ်ထို့တူပဲမိတ်ဆွေတို့အနေနဲ့လက်ဆောင်ပစ္စည်းတွေရရှိတတ်တာမျိုးတွေကြုံရတတ်ပါတယ်။တမီးကြီးသားများအနေနဲ့ကတော့အိမ်အောင်ပြုစစ်ဆက်လက်ထပ်မင်္ဂလာပြုလုပ်လို့ကောင်းသောကာလဖြစ်ပါတယ်။အရှိမညံ့တော့ညလေ။နှစ်လွားပေါင်းမှတက်ရွက်ဆိုတဲ့အတိုင်းပဲနော်။ဟိုနှစ်လွားပေါင်းပြီးတက်အိမ်ထောက်ပြုလုပ်ဆောင်ရရင်ကောင်းပါလေ။နောက်လာဆိုလည်းဝါဝင်တော့မယ်ဆိုတော့ယူရကြနော်။ကောင်းပြီ။ဆိုတော့ထို့ပြင်မဲ့မိတ်ဆွေတို့ဆက်ပစ္စည်းနဲ့ပတ်သက်တာတွေဝင်လာတတ်ပါတယ်။ဟိုစိန်ချွေငွေကြောင်းရရနာဦးအိမ်ရှာမြေဗရာများစိန်ကြောက်အစရှိတာတွေဝင်လာတတ်ပါတယ်။သာသမီလိုချင်သူတွေသာသမီရရှိတတ်ပါတယ်။ထို့တူပဲမိတ်ဆွေတို့ဒီလအတော်အတွင်းမှာဟိုထို့တူပဲမိတ်ဆွေတို့ဒီလအတော်အတွင်းမှာဆိုလို့ရှိရင်တော့ဟိုဖြစ်ကြနေနဲ့အယောင်ဝယ်ကိစ္စတွေအလှပရေးရာကိစ္စတွေရှေ့တိုးဆောင်ရလှုပ်ဆောင်မှာလုံနေကြအလုပ်ကိုပုံမှုတိုးချဲ့လှုပ်ဆောင်တာကအကျိုးပေးအားတာကောင်းမှုပြီးတော့တိုးတက်စေနိုင်ပါတယ်အဖွဲ့အစည်းအသင်းခွင်နဲ့ပတ်သက်တာဒီကိုနဲ့မဆိုင်တဲ့ကိစ္စတွေသူတစ်ပါးရဲ့အရှိရေးအိမ်ကောင်ကြီးနဲ့ပတ်သက်ပြီးပြေလဲအောင်ဆွမ်းဆောင်တာမျိုးလေးတွေအားနည်းစေတဲ့အတွက်အောင်တွယ်တော်လှုပ်တာတော့မကောင်းဘူးပေါ့နော်ဒါလေးတွေကိုတတိထားပါပြီးတဲ့အခါညီကောင်မောင်နှမတွေကြောင့်စိတ်ညစ်ရတာမျိုးတွေဖြစ်ရတတ်ပါတယ်အရာရာကိုဒေါသနဲ့ဆုံးဖြတ်ရင်အမားလေးတွေပါတတ်တာမျိုးလေးတွေအထင်အမြင်လွဲမှားတာမျိုးလေးတွေကြုံရတတ်ကြောင်းထပ်လောင်းပြောကြားလိုပါတယ်စနေသားသမီးမိတ်ဆွေများဒီလအတွင်းမှာတီကန်ဆန်းလို့ကောင်းပါတယ်ထို့ပြင်မဲ့ယာတုလုပ်ငန်းကိုင်းနဲ့ပတ်တန်ယာတုတိုးတာမျိုးယာတုတက်တာမျိုးလေးတွေကြုံရတတ်ပါတယ်အကျိုးပေးတဲ့လုပ်ငန်းများအနေနဲ့ကိုပိုင်လုပ်ငန်းလုပ်ဆောင်တဲ့မိတ်ဆွေများအကျိုးပေးပါတယ်ရှေ့တိုးဆောင်ရလုပ်ဆောင်ပါတန်တဲ့အလှပရေးရာအလှကုန်ရေးရာတွေအနုပညာလုပ်ငန်းတွေပကြီးဘခုဘေးရင်ဘေးရာစံကြံတရုပ်ဆောင်အစိုးကအရေးတိနဲ့ပတ်သက်တာတွေအကျိုးပေးအားတာကောင်းမှုပြီးတော့တိုးတက်နိုင်ပါတယ်ကိုပိုင်အိမ်ကိုပိုင်ဝိုင်းဝယ်တာမျိုးတွေမြေယာထိုင်ခြင်းတွေရောင်းတာမျိုးတွေကိုကိုယ်တိုင်ဦးစီးဦးဆောင်လုပ်ဆောင်လို့ကောင်းတော့လားဖြစ်ပါတယ်တို့ရတဲ့မိသားစုနဲ့ပတ်သက်ပြီးတော့
ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့ညီကောင်မောင်နှမနဲ့ပတ်သက်ပြီးတော့ငွေကြေးလေးတွေမှာအကုန်ကြအများရတာမျိုးလေးတွေဖြစ်ရတာမျိုးစိတ်ပန်းလူပန်းဖြစ်ရတတ်ပါတယ်လူမှုရေးကိစ္စတွေမဟုတ်မဟုတ်တပုတ်လီလွင်ပြောခံရတာမျိုးမိမိရဲ့ပါဝင်ခြင်းမိမိရဲ့မိတ်ဆွေအဟောင်းတွေကကိုယ့်ကိုမလို့လားပဲနဲ့တပုတ်လီလွင်ပြောခံရတာမျိုးတွေမှာစနေတာသမီးတွေကြုံရတတ်တဲ့အတွက်မိမိရဲ့အားနည်းချက်တွေအားသာချက်တွေကပြောတာကောင်းပြီမယ်အားနည်းချက်တွေကိုမပြောနေကောင်းနေပါပဲ don't care အမှားတော့မယ်ပါဝင်ခြင်းကိုပြူဆိုင်မနေနဲ့ကိုလို့ဆရာရှိတာဟုတ်လားချစ်လို့ဆောင်ရလို့ဆောင်ပါအတွေးနည်းနည်းချော်ပြီးလို့လိုအပ်ပါတယ်ငွေကြေးနဲ့ပတ်သက်ပြီးတော့ဆက်တူလောက်တာမျိုးလေးတွေအားနည်းစီပါတယ်စားတောက်ကုန်လုပ်ငန်းလေးတွေတတိယဆင်ကျင်ပေးပါစားတောက်ကုန်ဟာလားစားတောက်ကုန်လုပ်ငန်းလေးတွေတတိယလောက်ဆောင်ပေးပါသူများကြွေးတာကန်းတာစားတာလေးတောက်တာလေးတွေမှာတတိယဆင်ကျင်ပေးဖို့လိုအပ်ပါတယ်ငွေကြေးနဲ့ပတ်သက်ပြီးတော့တတိယဆင်ကျင်ရမယ့်အချက်လေးတွေကတော့အဲဆွမ်းလာလို့ပေါ့စာချုပ်စာတမ်းကိစ္စလေးနဲ့လောက်ဆောင်ပေးပါစာချုပ်မဲ့တာမျိုးနှုတ်ခတိပေးတာမျိုးတွေစိတ်ထဲမှာဒေါသကိုရှည်တမ်းတင်ပြီးတော့လောက်ဆောင်တာမျိုးလေးတွေအားနည်းစီကြောင်းဆရာကထားလောင်းပြောကြားလိုပါတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးဝေးကွာနေသူတွေအဆက်အသွယ်ရရှိနိုင်ပါတယ်ငကောကအဆင်မပြေသူတွေတော့အဆင်ပြေအောင်ကြိုးစားတက်မအောင်ကြိုးစားဆွမ်းဆောင်နိုင်တော့ကာလာဖြစ်ကြောင်းဆရာကပြောကြားလိုတယ်မဟုတ်ဘူးမမိတာမဟုတ်ဘူးเนาะဆရာဒီမှာမဲနိုင်ပြီးတော့နေတာတစ်ခုချင်းဒီခေါ်ပေးနေလို့ပါနော်ဟုတ်ပြီဒီလားအပြင်မှာဒိဋ္ဌာဆင်ကျင်ရမယ့်အရာဟာတော့အခြေစွစွရက်ကအားနည်းစေပါတယ်တို့အပြင်မိတ်ဆွေတို့အနေနဲ့အပြာရောက်ခဲရောက်ခရမ်းရောင်တွေကိုဒိဋ္ဌာဝိစဉ်ဆောင်ရွက်ပေးပါအင်္ဂါသာသမီတနင်္လာသာသမီတွေနဲ့တွဲဖက်လောက်တာမျိုးလေးတွေအားနည်းစေပါတယ်တို့တူမိတ်ဆွေတို့ဒီလားတော့အပြင်မှာအချိုးပေးအားသာစေတာကတော့မိတ်ဆွေတို့အနေနဲ့အချိုးပေးအားမသာခင်ဒီလားရဲ့20ကနေပြီးတော့28ရက်နေအတွင်းမှာအရာရာကိုတော့အရေးကြီးတဲ့ကိစ္စတွေဆုံးဖြတ်ဆောင်ရွက်တာတွေမလုပ်ပါနဲ့ဆိုတာကိုဆရာကတတိပေးလိုပါတယ်တို့အပြင်မိတ်ဆွေတို့ဒီလားအပြင်မှာအချိုးပေးတဲ့နေသားအနေနဲ့ကတော့တနင်္လာသာသမီဘုရားဘုရားသမီးရဲ့နဲ့ကွဲပတ်လောက်တာအချိုးပေးအားသာကောင်းမှာပါလေမိမိအနေနဲ့အချိန်မြောက်အရာဟာကိုယ့်ရဲ့ဟုတ်လားဟိုလက်နေအရာဖြစ်ပြီးတော့စန်းတရာအရာကတော့မြောက်ဆူဆူအရာဖြစ်ပါတယ်ဒါအပြင်မိတ်ဆွေတို့အနေနဲ့ဒီကအတော်အတွင်းမှာစနာလို့ပေါ့အယောင်အနေနဲ့ဆိုရင်အဖြူယောင်လေးတွေဝတ်တာမျိုးလေးတွေအဝါယောင်ဝတ်တာမျိုးလေးတွေလောက်ဆောင်ပေးပါထို့တူမိတ်ဆွေတို့ဒီကအတော်အတွင်းမှာအဆက်ဆက်အရာရာနော်ဟိုကံကောင်းစေရန်အတွက်အရေးကြီးတဲ့ကိစ္စတွေကိုပြောဆိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြာရင်အဲဖျားမှာအမွေးနဲ့လာလေးဆွဖျန်းသွားတာမျိုးเนาะတို့မဟုတ်လို့ရှိရင်ငါကိုကိုလည်းအိမ်ရဲ့အပေါက်ဝါလေးမှာတကားဝါလေးမှာအမှုအိမ်ဆောင်နှက်ကိုမြစ်တာလေးပို့ပြီးအမွေးနဲ့လာလေးဆွဖျန်းပြီးတော့အရေးကြီးတဲ့ကိစ္စတွေကိုပြောဆိုဆောင်ရွက်ရင်စနေသားသမီးမိတ်ဆွေများအားသာကောင်းမွန်စေနိုင်ပါတယ်အချိုးပေးတဲ့ကဏ္ဍအဖျားလေးအနေနဲ့တစ်ကဏ္ဍ၄ကဏ္ဍ6ကဏ္ဍ7ကဏ္ဍဖြစ်ပါတယ်အချိုးပေးအားသာစေပြီးအဆက်ဆက်ရရာအဆင်ပြေစေရန်ပြုလုပ်ရမယ့်ရည်ရည်အနေနဲ့ပြောမိကျောင်းရောင်းဝင်ပါတယ်ဆရာကဏ္ဍပေးနေမြင်ရင်ခွန်ကို3ညာ2ကို3ညာ4တက်လျှောက် WhatsApp Telegram မှာဖြစ်စီ Viber မှာဖြစ်စီမိများနိုင်ပါတယ်စနေသားသမီးမိတ်ဆွေများဒီလအပြင်မှာအဆက်ဆက်ရရာအဆင်ပြေအောင်မြင်စေပြီးတိုးတက်စေရန်အတွက်ပြုလုပ်ရမယ်ရေရာအနေနဲ့မိတ်ဆွေတို့အနေနဲ့အဆက်ဆက်ရရာအဆင်ပြေအောင်မြင်တိုးတက်စေရန်ပြုလုပ်ရမယ်ရေရာအနေနဲ့ဆရာပြောပါမယ်အဲ့ဒါကပါလဲဆိုတော့ဆွမ်းနာဆရာဖော်ပြပြီးရေရာပါပဲဆရာတို့ငွေဖလားထဲမှာစံ6ကုတ်မရတော့ပါဘူးစံ9ကုတ်ကုတ်ထည့်ပေးရပါမယ်တော့မဟုတ်ရင်စံ9ဘူးထည့်ပေးပါနော်ငွေဟိုကျွေးငွေဖလားထဲမှာစံ9ဘူးတော့မဟုတ်ရင်9ကုတ်ကုတ်ပြီးထည့်ပေးပါထည့်ပေးပြီးတဲ့အခါကျလို့ရှိရင်မိတ်ဆွေများအနေနဲ့မိတ်ဆွေတို့ရဲ့နော်အဲ့ဒီငွေဖလားထဲမှာထည့်ထားတဲ့ဆွမ်းနာလို့ပေါ့ဟိုစံ9ကုတ်တော့မဟုတ်9ဘူးလေးကိုအဲ့ဒီပေါ်မှာကျန်တော့1000တန်လေးတရွက်ကိုတော့မဟုတ်ရင်1ပေါ့နော်1 1000တန်တော့မဟုတ်ရင်1ဒေါ်လာတော့မဟုတ်ရင်100တန်ပေါ့1000တန်လေးတရွက်ကိုဆရာတို့ကတော့လို့ထိုးပြီးတဲ့အခါကျတော့ရှင်ဘေးနားမှာအမွေးတိုင်း2တိုင်ထွင်းဖို့လိုအပ်ပါတယ်ဆရာပြန်ပြောပြပါမယ်အဲတန်ငွေဖလားပေါ့ငွေဖလားတစ်ခွက်တစ်ချက်တည်းခွက်ထဲမှာစံ9ဘူးတော့မဟုတ်ခွက်နဲ့ကုတ်ထည့်ပါကုတ်ထည့်ပြီးတဲ့အခါကျတော့ရှင်အဲ့ဒီမှာ1000တန်လေးတရွက်ကိုကတော့လို့ထိုးပါဘေးနားမှာဟိုဘက်ဒီဘက်ဟိုဘက်ဒီဘက်ကိုအမွေးတိုင်း2တိုင်ထွင်းပြီးတော့အမျက်တနေရာတော့မဟုတ်မိတ်ဆွေတို့ရဲ့ဈေးဆိုင်လေးမှာတော့မဟုတ်မိတ်ဆွေရဲ့အိမ်ဈေးဆိုင်လေးမှာဆနာတော့ထွင်းပြီးတဲ့အခါစူတောင်းမှာဖခင်ကြောင့်ဆောင်မလို့ဆရာမလို့တော့ဒါဆိုရင်မိတ်ဆွေတို့ရဲ့ရောင်းကုန်ဝယ်ပုံတွေတိုးတက်ပြီးငွေကြေးကအားသာပြီးကောင်းမှုပြီးတော့တိုးတက်လာပါလိမ့်မယ်ဆရာရဲ့ဓမ္မမိတ်ဆွေများအထိတ်ချံဝင်ကျင်တပဆိုရင်တော့ကိုနှဝင်မိုးလဲမှာတည်မယ်ဆိုတဲ့အတိုင်းကိုနှဝင်ပတိစိတ်တာမျိုးကိုနှဝင်အထိတ်ချံဝင်တာမျိုးတွေရရှိပါလိမ့်မယ်ငွေဖလားမရရင်ရောငွေဖလားမရဝယ်ပေါ့ဗျာနော်ဆိုတော့ကောင်းပါပြီအဆက်ဆက်ရရအရှင်ပြအောင်မြင်တိုးတက်ကြပါစီကြောင်းနဲ့စနေသားမိတ်ဆွေများ၆လပိုင်းအတွင်းမှာဘေးပညာတွေဝေးကွာလို့ဒုပိတ်တန္တရကတန္တရယောဂကန္တရကတိသုံးပါးကနေကင်းဝေးပြီးစိတ်ပန်းလူပန်းတွေဟာပကတိအေးချမ်းမှုတွေရရှိပြီးစိတ်မောလူမောတွေမရှိပဲယတနာစိန်ကြောက်ဇေတောက်တိုင်းကစားနိုင်ကြပါသည်ပြန်ဆွန့်စရာမလိုပါဘူးဗျာတလာလုံးလှုပ်ထားလို့ရပါတယ်ခင်ဗျာယေရှုတင်ပါတယ်ကဲဒါကတော့စနေတွေအတွက်ပြီးပါပြီခင်ဗျာငွေဖလားမရှိဘူးလားငွေဖလားမရှိရင်ဆရာပြောမယ်အဲချက်လို့ဟိုစတိပကံခွက်လေးလည်းရတယ်စတိပကံခွက်ငွေဖလားမရှိဘူးဆိုရင်အကျွေးပကံပြားရတယ်လေငွေကျွေးကကကကငါရတယ်လေငွေနဲ့ကျွေးနဲ့တနည်းလားနဲ့ကကကကငါကျွေးပကံပြားကျွေးပကံလုံးလေးတွေပေါ့နော်ကျွေးပကံလုံးလေးတွေလည်းလုပ်ရပါတယ်ကျေးဇူးတင်ပါလိုင်းမိတယ်ကြီးနေရပါပဲဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခင်ဗျာကဲဒါကတော့ဇန်နေတွေအတွက်ဖြစ်ပါတယ်